ဘုရားတရားတန်ခါရဲ့နာမည်တော်မှာတို့ဟာယုံကြည်စွာရှိခေါ်တော်ကောင်းမှုကံစည်နာကြောင့်ဒီယံအနေနှောင့်ရှက်ဖြစ်စီပြိပင်ဟန္တာမှသမျှအနာယောဂမှသမျှလုံးဝကင်းရှင်းရကုန်သည်ဖြစ်၍မိမိတို့အလိုရှိရာတောင်းတသောလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးများရရှိစီကြောင်းအလုကောင်းများကိုကိုယ်စိတ်နှဖျားချမ်းသာချမ်းသာစွာဖြင့်ကိုယ်စီကိုယ်ငှအားထုတ်နိုင်ကြသည်ဖြစ်စီပေးတော်ဆုနှင့်ပြည့်စုံပါရှင်ဖေယတဲ့ဒီကုံတော့မှနေငါးပါးဒီလာမြမလိုပဲလူစောက်တည်လိုက်ကြရအောင်ဖျားကိုလေဖျားခစိတ်ဝေဆွေအမြဲစည်းကမ်းမီဖျားစည်းကမ်းမီတရားကိုလေဖျားကိုလေစိတ်ဝေဆွေအမြဲစည်းကမ်းမီဖျားစည်းကမ်းမီတန်ခါကိုလေစိတ်ဝေဆွေအမြဲစည်းကမ်းမီသူအသက်လေမတက်ဖေအမြဲရှောင်ကြည်မီသူဥစ္စာလေမခူပေအမြဲရှောင်ကြည်မီကာမဂုဏ်လေမမှားပေအမြဲရှောင်ကြည်မီလေညာ၏လေလေညာ၏လေမပြောပေမပြောပေအမြဲရှောင်ကြည်မီအမြဲရှောင်ကြည်မီသိရှက်လေသိရလေမတော့ဖေမတော့ဖေအမြဲရှောင်ကြည်မီအမြဲရှောင်ကြည်မီဣတရဏိနာသဟာပင်စသီလံဓာတုကံကတဝါအပ္ပမာဒီနာတံပါတိထာအာမဖန်တိဝါရှင်ဖေယအစီအစဉ်ရာဆရာတော်ထံသီလခံယူစောင့်တည်ကြပြီးနောက်တရားဒေသနာတော်များကိုနာကြားကြရာဖြစ်ပါသည်တို့ဖြစ်ပါ၍ကျေးဇူးတော်ရှင်ဆရာတော်ဖျားတပည့်တော်များအားတနာချင်းမြောက်သောအဖြစ်တရားဒေသနာတော်များဟောကြားချင်းမြင့်ပေးတော်မူပါရန်တရားနာပရိသတ်များကိုစာခြေတော်ဥခိုက်ရိုသေစွာလျှောက်ထားအပ်ပါသည်ဖျားတရားနာပိသံများနဲ့တကွာစေကြဝလာအနန္တမှာရှိကြတဲ့လူနဲ့ပြမသတ္တဝါအလုံးကုရောစိတ်ပါကျမ်းချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2019ခုနှစ်မေလ17ရက်ရှမ်းပြည်နယ်တောင်ကြီးမြို့လွတ်လပ်ရေးကြောက်တိုင်အားကစားရုံဓမ္မသဘင်မန္တမှာဆင်ကျင်းပါတဲ့ရှမ်းပြည်နယ်အစိုးရဖွဲ့ကကြီးမှုကျင်းပါတဲ့နေပြီးတော့ထာဝရညီငယ်အစီအတော်မှာတည်ထားနေပြီးတော့ထာဝရညီငယ်အစီအတော်မှာကင်းဝတ်ဆံပေတော်မူမဲ့ဗုဒ္ဓရုပ်ပါတော်နှစ်စုနဲ့ထာဝရညီငယ်အစီအတော်မှာတင်လှူပူဇော်မဲ့ရွှေထီတော်ငှက်မြန်းတော်နဲ့ရဏစိန်မှုတော်တို့ကိုတောင်ကြီးမြို့သို့ပြန်ဆောင်ပူဇော်ခြင်းအထိအမှန်ဓမ္မဒါနတရားအလှူအမတ္တဒါနအမြဲနိဗ္ဗာန်အလှူထာဝရညီငယ်ဤဓမ္မသဘင်မှာမေတ္တာလွှမ်းမငြင်းချမ်းပဲလို့မြည်ပေးထားတဲ့တရားတော်နဲ့ဓမ္မဒါနတရားလူပေးလူမှာဖြစ်ပါတယ်တရားလူရှင်နေနဲ့တရားလူမပေးလူခင်တရားလူခံပုဂ္ဂိုလ်များအနေနဲ့တရားလူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှင်းဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လေးချီတားပြီးတော့လိုက်ဆိုကြပါအရဟံဂုဏ်ရည်အိဗေ၃မျိုး၁မျိုးကိုတစ်ခေါက်စီတည်မိပါမယ်။ဥစဉ်တစ်ခေါက်တိုင်းပြီးပြီးတိုင်း၃ခေါက်ညီညီညာညာပေါ်များကြပါမယ်။အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်괴ရာရနိုင်ပင်မကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားyou
အရဟံပုဇော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရားရုခလိုက်မြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပေါများပူဇော်ပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေခြားထားပြီးတော့မျိုးလုံးလေးတွေမိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုဂ္ဂိုလ်လေးပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုံနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီဒီနေ့ဟောမယ့်တရားကောင်းစဉ်ကပါတယ်လေမေတ္တာလွှမ်းမငြိမ်းချမ်းပင်မေတ္တာဆိုတာသူတစ်ပါးရဲ့ကောင်းကျိုးကိုလိုလားတဲ့သဘောပါပဲကိုကြောင့်သူတစ်ပါးစိတ်မစင်ရဲစီခြင်းတဲ့သဘောသူတစ်ပါးဆူကျိုးမဖြစ်စီခြင်းတဲ့သဘောကိုကြောင့်သူတစ်ပါးစိတ်ချမ်းသာစီခြင်းတဲ့သဘောကောင်းကျိုးဖြစ်စီခြင်းတဲ့သဘောကိုမေတ္တာလို့ခေါ်ပါတယ်မေတ္တာကလည်းပဲပူမေတ္တာနဲ့ပေးမေတ္တာရဲ့လို့နှစ်မျိုးရှိပါတယ်ကျမ်းမာချမ်းသာပါစေလို့မေတ္တာပို့တာကပူမေတ္တာကျမ်းမာချမ်းသာအောင်တကယ်လက်တွေ့ကူညီဆောင်ရှောက်တာကပီးမေတ္တာပူမေတ္တာရောပီးမေတ္တာရောမေတ္တာတဲ့နှစ်မျိုးလုံးလွှမ်းမသာလျင်လူဖွဲ့စည်းငြိမ်းချမ်းနိုင်ပါれလောကီငြိမ်းချမ်းနိုင်ပါれမေတ္တာတဲ့ပို့လှုပ်ဖို့လဲလိုအပ်သလိုမေတ္တာတဲ့တည်ပေးဖို့လဲလိုတယ်ကိုလှုပ်သည်များကိုပြောသည်များကိုကြံစီသည်များကိုသူတို့ဘာရဲ့အကောင်းကျိုးကိုလိုလားတဲ့မေတ္တာတဲ့နဲ့လှုပ်ဆောင်ဖို့လဲပဲလိုအပ်ပါれမြတ်စွာဘုရားဖျားရှင်မင်းဤမဟာဗောဓိမင်းအောင်ယရဏပလင်တော်ပေါ်မှာမြတ်စွာဘုရားတရင်တော်မူနေတဲ့အချိန်ဝင်လေထွက်လီရှုမှတ်ပြီးတော့အာနာပါနကမ္မထာလီစီးနှံပြီးတော့မြတ်စွာဘုရားတရားနှလုံးသွင်းတော်မူနေတဲ့အချိန်ဝတ္တဝရီနဗီကနေမနက်နတ်စစ်တီပေါင်း900နဲ့ရောက်လာပြီးတော့နတ်စစ်တီပေါင်းမိုက်ကထောင်နေ900ဖြစ်သွားနတ်စစ်တီညခဏဒီမိုက်ကိုဒီဘက်ကပဲအတန်းထွက်နတ်စစ်တီတန်ပေါင်းများစွာနဲ့မြတ်စွာဘုရားရှင်ကိုလာရပြီးတော့တိုက်ခိုက်ပါတယ်မနက်ကိုယ်တိုင်ကလည်းပဲဂိရိမေခလာဆင်ကြီးကိုစီးပြီးတော့လေယုံမောင်းတထောင်ဖန်ဆင်းလေယုံတစ်ခုတစ်ခုမှလည်းလက်နဲ့တစ်မျိုးစီတစ်မျိုးစီတက်ဆင်တစ်မျိုးစီတစ်မျိုးစီကင်ဆောင်ထားတယ်နတ်စစ်တီတန်ပေါင်းများစွာကလည်းပဲတရားတရားကိုလက်နဲ့တစ်မျိုးစီတစ်မျိုးစီမတူရတဲ့လက်နဲ့တွေကင်ဆောင်ထားပြီးတော့မြတ်စွာဘုရားရှင်ကိုလာပြီးတော့လာရပြီးတော့တိုက်ခိုက်ပါတယ်ဒါပေမဲ့မအောင်မြင်ပါဘူးအဲ့ဒီခါမှာမန္တကလက်နဲ့ကြီးကိုမျိုးနဲ့တက်ခိုက်ပါတယ်ပထမဆုံးလေးမျိုးမွန်တိုင်းကြီးတွေတိုက်တယ်ပြီးတော့မိုးကြီးကြီးတွေရွာချတယ်စသည်အားဖြင့်ပေါ့အကြီးကျယ်လေးပြောမယ်ဆိုရင်လေးမွန်တိုင်းမိုးကြီးချံကြောက်ခဲမိုးဓာလှမ်းမိုးမိဘူးမိုးပြာဘူးမိုးသဲဘူးမိုးရှင်ဘူးမိုးအမောင်တိုက်ဆိုတဲ့လက်နဲ့ကြီးကိုမျိုးနဲ့တိုက်ခိုက်တယ်ဒါပေမဲ့မအောင်မြင်ဘူးနောက်ဆုံးကျတော့နောက်ဆုံးလက်နဲ့ကြီးထုတ်သုံးတဲ့အနေနဲ့ဆယ်လနဲ့နဲ့ပြပါတယ်ဆယ်လနဲ့ရဲ့တကူအစွန်တတိကတော့မြို့မတော်ထိတ်ကိုပြစ်လိုက်ရင်မြို့မတော်ကြီးနှစ်ချမ်းကွဲပြီးတော့ခုနှစ်စိတ်ခုနှစ်ဖြာအစိမ့်စိမ့်မှောင်မှောင်ပြူကွဲသွားနိုင်တယ်။ကောင်းကင်ဘောပြစ်လိုက်လို့ရှိရင်ဆယ်နှစ်နှစ်တန်းတိုင်းမိုးခေါင်နိုင်တယ်။မြေကြီးဘောပြစ်လို့ရှိရင်လည်းပဲဆယ်နှစ်နှစ်လုံးလုံးမြေပြင်တပင်ပတောင်မှမပေါင်းနိုင်တော့ဘူး။သမုဒ္ဒရာရဲ့ပြစ်လိုက်လို့ရှိရင်လည်းသမုဒ္ဒရာကြီးချက်ချင်းခန်းချောက်သွားနိုင်လောက်အောင်ကိုအစွန်တတိချက်မြက်ပါတယ်အဲ့ဒီလက်နဲ့နဲ့ပြစ်လိုက်တော့လည်းပဲမြတ်စွာဘုရားရှိတော်မောင်းမှာခြေထုတ်ကျုံဝင်လေးပဲဖြစ်သွားပါတယ်လက်နဲ့နဲ့တက်ခဲလို့မောင်းမြင်တဲ့အခါမှာသိတဲ့ထာသင်ထိုင်နေတဲ့ပလင်ဟာကျွန်ုပ်ပိုင်းတဲ့ပလင်ဒီပလင်ကနေအခုချက်ချင်းဆင်းပါဆိုပြီးတော့မောင်းထုတ်ပါတယ်အဲ့ဒီအခါမှာမြတ်စွာဘုရားကဒီပလင်သင်ပိုင်းနေဆိုကြောင့်ဘာနဲ့တက်တည်ထောက်ထားရှိပါသလဲလို့မေးတဲ့အခါမှာတက်တည်ထောက်ထားရှိတယ်ဆိုပြီးတော့သူနဲ့တူပါလာတဲ့နတ်စစ်တီတန်ပေါင်းများစွာကိုဒီပလင်ငါးပိုင်းနေဆိုတာဟုတ်တယ်မလားနဲ့မေးတော့ပါလာတဲ့နတ်စစ်တီတွေကလည်းပဲမဟုတ်မှန်တိတိကြီးနဲ့ပဲကောင်းဆောင်ကြီးပိုင်တာမှန်ပါတယ်ဆိုပြီးတော့ဝိုင်းပြီးတော့ထောက်ခံကြတယ်မြတ်စွာဘုရားရှင်ကငါမှတော့ဒီပလင်ကိုငါပိုင်ကြောင်းတက်တည်ပြစီရတက်ရှိဖို့ကိုဘေးပတ်ဝန်းကျင်မှာတူတူတရားမှမရှိဘူးအတိတ်ဘဝကောင်းများစွာကတတဝဝိနည်းရဲ့အကျိုးစီးပွားအတွက်ဒ
ဒီပလင်ကိုပိုင်ဆိုင်ဖို့အတွက်ဖြည့်ကျင့်စည်းဝေးခဲ့တဲ့ကုသိုလ်ပါရမီတွေကိုမဟာပြည်မြေကြီးပေါ်မှာရက်တည်ပြီးတော့ပဲဖြည့်ကျင့်စည်းဝေးခဲ့ရတယ်။ဒီပလင်ရရရကြောင်းကုသိုလ်ကောင်းမှုတွေကိုဖြည့်ကျင့်စဉ်တုန်းကအသက်ရက်တည်ခဲ့တဲ့ဒီမဟာပြည်မြေကြီးကပဲဒီပလင်ဟာအကျွန်ုပ်ပိုင်ဆိုင်ကြောင်းအကောင်းဆုံးသက်သေဖြစ်ပါတယ်ဆိုပြီးတော့သင်္ကန်းအတွင်းထဲမှာထည့်ထားတဲ့ညာဘက်လက်တော်ကိုသင်္ကန်းအပြင်ဘက်ကိုထုတ်ပြီးတော့ပလင်ရဲ့အပြင်ဘက်ကညီကြီးကိုလက်ညှိုးလေးနဲ့ညွန်ပြလိုက်တယ်အဲ့ဒီအချိန်မှာပဲမဟာပြည်မြေကြီးကဒီပလင်ကိုအရှင်မြတ်ပိုင်ဆိုင်ဖို့အတွက်ပါရမီတော်တွေဖြည့်ခဲ့တာအကျွန်ုပ်ဘုံမှာရက်တည်ပြီးတော့ပါရမီတော်တွေဖြည့်ခဲ့တာကိုကျွန်ုပ်သိပါတယ်ဆိုတာကိုသက်သေပြုတဲ့အနေနဲ့သိပါတယ်ဆိုလို့မပြောတော့လေပြောတကယ်သူဖြစ်ပြီးတော့မဟာပြည်မြေကြီးကအိုးထင်းဆက်လို့တွတ်တွတ်လဲတွတ်တွတ်ခေါင်လဲသွားပါတယ်အသက်နဲ့ကြီးတွေလည်းမြည်ဟီပါတယ်မဟာပြည်မြေကြီးကအသက်နဲ့ကြီးတွေမြည်တဲ့တွေ့ကောင်းကင်ကလည်းအသက်နဲ့ကြီးတွေမြည်ဟိမောနာတောင်နေမြို့မတော်ဝန်းရံထားတဲ့တောင်စင်ခုနှစ်ထပ်ဟိမန္တဆက်ကြဝလာတိုက်ကြီးတရိုက်လုံးအသက်နဲ့ကြီးတွေမြည်ဟီသွားတယ်။ကောင်းကင်ဘုံကလေးပဲခုနမန္တပြက်လိုက်တဲ့မြည်ဟီမိုးတွေတဲ့အစာပေါင်းများစွာတာတဲ့မြည်ဟီမိုးတွေကဲ့သို့သောမိုးကျဆက်တွေအဆက်မပြတ်ပြစ်ချပါတယ်။အဲ့ဒီကြတော့မှမန္တကကြောက်ရွံ့ထိတ်လန့်ပြီးတော့ဝတ္တဝတိနတ်ပြည်ကိုထွက်ပြေးသွားတယ်။နတ်စီတီတွေအားလုံးကလည်းပဲထွက်ပြေးသွားကြပါတယ်။ဓမ္မနဲ့ကိုမြတ်စွာဘုရားအောင်မြင်တော်မူခိုင်းရဲ့အနှစ်ချုပ်ပါပဲအဲ့တော့အောင်ကြီးရှိပါနဲ့ပတ်သက်လို့တရားနာပိသံမှာလည်းခလေးဝကလေးကကြားဘူးကြမယ်ထင်ပါတယ်အကြောင်းအရာမကြားဘူးတောင်အောင်ကြီးရှိပါတခြင်းတော့ကြားဘူးကြမှာပေါ့အောင်ကြီးရှိပါတခြင်းမှာအောင်ကြီးတစ်ပါးစုံနိုင်စုံနိုင်မေတ္တာတတ်တဲ့ဘုရားမြတ်စွာဆောင်းနှင်းကအောင်ကြီးပထမပါဒုတိယကျတော့တတိယစသည်အားဖြင့်ရှစ်ခုပေါ့လीအဲ့တော့မေတ္တာတတ်တဲ့ဘုရားမြတ်စွာဆောင်နှင်းကအောင်ကြီးပထမပါနော်တော်တော်များများနားထဲမှာကြားကြတာကအောင်ကြီးနဲ့အောင်ကြီးပထမပါလို့ကြားကြတာများတယ်အောင်ကြီးနဲ့အောင်ကြီးပထမပါလို့ကြားတော့ကလေးဘွားတော်ကနောက်ကြတာရှိတယ်ပေါ့ရက်ထဲမှာလीရက်ထဲမှာဆိုတော့ကျောင်းမှာပေါ့နော်ကျောင်းမှာတကယ်ချင်းနေနောက်လीရှိကြမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာအောင်မင်းကအောင်ဝင်းရောက်ခမပါနောက်ကြတာလीဘောင်းဆိုတော့လူကြီးနားထဲမှာထင်နေတာကမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာအောင်ကြီးနဲ့အောင်ကြီးပထမပါလို့ဒီလိုပဲကြားလိုက်မိကြတာဦးတကယ်တည်းညတော့မဟုတ်ဘူးเนาะဆောင်းနှင်းခဲ့အောင်ကျင်းပထမပါပထမအောင်ကျင်းကိုဆောင်းနှင်းလာခဲ့ပါတယ်ဆောင်းယူလာခဲ့ပါတယ်လို့ပြောတာပါအဲ့တော့မြတ်စွာအောင်ကျင်းတစ်ပါးဆုံးနိုင်ဆုံးနဲ့မေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာကြီးကြီးပဲပညာတတ်တဲ့ဗုဒ္ဓမြတ်စွာလိုလည်းမပါဘူးသမာဓိတတ်တဲ့ဗုဒ္ဓမြတ်စွာလိုလည်းမပါဘူးကရုဏာတတ်တဲ့ဗုဒ္ဓမြတ်စွာလိုလည်းမပါဘူးခန္တီတတ်တဲ့ဗုဒ္ဓမြတ်စွာလိုလည်းမပါဘူးလုံးချလိုက်တာပေါ့เนาะအမှန်ကတော့အောင်ကျင်းတစ်ပါးချင်းတစ်ပါးချင်းမှသူ့တတ်တဲ့သူအောင်မြင်တာကြီးပဲဒါပေမဲ့လူတွေပဲအခြေခံအနည်းနဲ့ကတော့မေတ္တာဓာတ်တော့မှန်တာပေါ့ဒါပေမဲ့လို့မေတ္တာဓာတ်နဲ့ဘုရားမြတ်စွာလို့ပြောလိုက်တော့သက်ဆိုင်ရာသက်ဆိုင်ရာကိုယ့်ကိုဆန့်ကျင်တိုက်ခိုက်လာတဲ့သူတွေကိုကျမ်းမာချမ်းသာပါစီလို့မေတ္တာလေးပို့ပြီးတော့အောင်မြင်သွားတယ်လို့ထင်ကြတာများတယ်မေတ္တာဆိုတဲ့စကားလုံးလေးကိုပြောလိုက်တဲ့နေ့တစ်ပိုင်းနဲ့ထဲလေးပဲတဏှာအလုံးကျမ်းမာချမ်းသာကြပါစီကိုယ်နဲ့ပတ်သက်တဲ့သူတွေအလုံးကျမ်းမာချမ်းသာကြပါစီမြို့သူမြို့သားအလုံးကျမ်းမာချမ်းသာကြပါစီစသည်အဖြစ်ပေါ့နော်မေတ္တာပို့တာကိုပဲမေတ္တာလို့ထင်နေကြတာပေါ့မေတ္တာဆိုတာပါဠိစကားလုံးပဲလीသူတို့ဘာရဲ့ကောင်းကျိုးကိုလွန်လာတဲ့သဘောလို့ရှင်းမှပြောခဲ့ပြီးသားအဲ့တော့မေတ္တာဓာတ်နဲ့ဘုရားမြတ်စွာဆိုတော့မြတ်စွာဘုရားကမေတ္တာဓာတ်နဲ့အောင်မြင်ခဲ့တာတော့မှန်ပါတယ်ဒါပေမဲ့ကျမ်းမာချမ်းသာပါစီလို့မေတ္တာပို့တဲ့ပို့မေတ္တာတစ်ခုလေး ਨੇ အောင်မြင်ခဲ့တာမဟုတ်ပါဘူးပို့မေတ္တာတက်တက်နဲ့အောင်မြင်ခဲ့တာမဟုတ်ပါဘူးပို့မေတ္တာကတော့ပါပါတယ်အောင်ကြီးရှိပါလို့မှာပထမဆုံးအခြေခံအနေနဲ့ကတော့မေတ္တာပို့တာပါပဲဒါပေမဲ့တစ်ချိန်လုံးမအောင်မချင်းမေတ္တာပို့နေတာမဟုတ်ပါဘူးအဆက်မပြတ်မေတ္တာပို့နေလို့အောင်သွားခဲ့တာလည်းမဟုတ်ပါဘူးခုနမနက်ကိုအောင်မြင်တော်မူခံလေးပဲကြည့်ပေါ့ပထမမနက်နဲ့နတ်စီတီတွေရောက်လာတဲ့ခါမှာတော့ရှိပြီးနေတဲ့အတန်နဲ့ကြီးတွေမြည်ဟီးသွားတဲ့အတွက်နမနဲ့နဲ့စိတ်တွေရောက်လာတယ်ဆိုတာသိတယ်သိတဲ့အချိန်မှာတော့မနဲ့နဲ့တော့နဲ့စိတ်တွေအားလုံးကျမ်းမာချမ်းသာကြပါစီလို့မေတ္တာဓာတ်တွေပို့လွှတ်ပါတယ်အနန္တရောက်လာပြီးတော့လက်နဲ့တွေနဲ့ပြစ်ခတ်တော့မယ်ဆိုတဲ့အချိန်ကျတော့မေတ္တာဓာတ်တွေဟိုကျမ်းမာချမ်းသာပါစီနဲ့မေတ္တာတွေဆက်မပို့တော့ပါဘူးမနဲ့မိကြီးကိုယ်တိုင်ကလည်းပဲလက်ယုံပေါင်းတစ်ထောင်နဲ့လက်နဲ့ပေါင်းတစ်ထောင်ကန်ဆောင်ပြီးတော့ပြစ်လွှတ်တော့မယ်နဲ့စိတ်တွေတန်ပေါင်းများစွာကလည်းလက်နဲ့တစ်မျိုးစီကန်ဆောင်ပြီးတော့ပြစ်လွှတ်ကြတော့မယ်သူတို့ပြစ်လွှတ်လိုက်တဲ့လက်နဲ့တွေကိုဘာနဲ့ခုခံကာကွယ်ရမလဲလို့မြတ်စွာဘုရားအလောင်းတော်ဆင်ញင်စဉ်းစားလိုက်တဲ့အခါမှာကျမ်းမာချမ်းသာပါစေနဲ့မေတ္တာတက်ပို့နေယုံနေတော့သူတို့ပို့ထုတ်လိုက်တဲ့လက်နဲ့တွေရဲ့အန္တရာယ်ကိုဘလို့နီးနဲ့မှမကာကွယ်နိုင်ဘူးဆိုတာသိပါတယ်သိတဲ့တော့ကြောင့်ဘာလဲနဲ့နဲ့ခုခံကာကွယ်မှရမလဲဆင်ញင်စဉ်းစားလိုက်တော့အတိတ်ဘဝပေါင်းများစွာကတတဝဝိနည်းရည်ရဲ့ကျူးစီဝါအတွက်
တနည်းပြောမယ်ဆိုတော့ဒီယရဏပလင်ကိုရရှိဖို့အတွက်ဗောဓိပင်ကိုဗောဓိပင်အောက်ကအပ္ပရာဇိတပလင်တော်ကိုရရှိဖို့အတွက်ဖြည့်ကျင့်စည်းဝေးခဲ့တဲ့ကုသိုလ်ပါရမီတော်တွေကိုဆင်ခြင်စင်စားခြင်းအားဖြင့်သာလင်ဒီလက်နဲ့တွေကိုခုခံကာကွယ်နိုင်နေတတိယမဆွေတော့ပါရမီလက်နဲ့နဲ့ခုခံကာကွယ်မှသာမနဲ့နဲ့နတ်စတိတွေပြည့်တဲ့လက်နဲ့တွေကိုခုခံကာကွယ်နိုင်မယ်လွန်မြောက်နိုင်မယ်ဆိုတာပြီးပါတယ်အဲ့ဒီတော့ကြောင့်မလို့မေတ္တာပို့တဲ့အလုပ်ကိုချက်ချင်းရပ်လိုက်ပြီးတော့အတိတ်ဘဝကောင်းများစွာကဖြည့်ကျင့်စည်းဝေးခဲ့တဲ့ကုသိုလ်ပါရမီတွေကိုပဲတစ်ခုပြီးတစ်ခုစဉ်းစားပါတယ်စဉ်းစားလိုက်တဲ့အခါကျတော့ပါရမီကဘယ်နှပါးရှိတာလဲတော့10ပါးနော်10ပါးတော့မမီးတော့ပါဘူးဒါနသီလနိက္ခမပညာဝိရိယခန္တီသစ္စာဒိဋ္ဌိမေတ္တာဥပေက္ခာဒီပါရမီ10ပါးကိုတစ်ပါးပြီးတစ်ပါးစဉ်းစားတာပါရမီတစ်ပါးတစ်ပါးမှလည်းပဲဖြည့်ကျင့်စည်းဝေးခဲ့တဲ့ကုသိုလ်တွေကများလွန်အကြီးတော့စဉ်းစားလို့ကိုမကုန်နိုင်တော့ဘူးဒါနပါရမီတစ်ခုတည်းမှာကိုပဲမိဘုံကြီးတွေခုံဆင်းပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုလှူတဲ့ယုံမင်းဘဝတုန်းကပြုခဲ့တဲ့ဒါနပါရမီတွေဘုဒ္ဓံတရားမြင့်ဘွားကသာရသမီးတော်ဇနီးချင်းရလှူဒန်းခဲ့တဲ့ကုဒါနပါရမီစသည်အားဖြင့်ပေါ့ဒါနပါရမီဆိုတဲ့ပါရမီတစ်မျိုးတည်းမှာကိုပဲစင်ကျင်စရာစဉ်းစားစရာကုသိုလ်တွေကမရှိမတတ်နိုင်အောင်အများကြီးရှိတယ်ဒါပေမဲ့ဒါနတစ်ခုတည်းစဉ်းစားနေတာမဟုတ်ပါဘူးပါရမီ10ပါးလုံးအပြည့်အဝလှန်စဉ်းစားတာစဉ်းစားလိုက်တဲ့အခါကျတော့သီလဒါနပါရမီလေးစဉ်းစားမယ်လို့စိတ်ကလေးညွှန်လိုက်တာနဲ့ပြုခဲ့တဲ့ဒါနကုသိုလ်တွေကကျွန်တော်စဉ်းစားပါကျွန်မစဉ်းစားပါနဲ့သူစဉ်းစားပါကိုစဉ်းစားပါနဲ့အလူရဲ့မြတ်စွာဘုရားရှင်စိတ်တော်အစဉ်ဉာဏ်တော်အစဉ်မှာတိုးဝှေ့ပြီးတော့နေကြတယ်။နိခမပါရမီလေးစဉ်းစားလိုက်မယ်ဆိုတဲ့ဒီပိုင်းနဲ့ထဲဟိုဘွားကတောထွက်ခဲ့တဲ့ကုသိုလ်လေးကလည်းသူစဉ်းစားပါဒီဘွားမှာတောထွက်ခဲ့တဲ့ကုသိုလ်လေးကလည်းသူစဉ်းစားပါစသည်အားဖြင့်ပေါ့ပညာပါရမီလို့စိတ်ကလေးညွှတ်လိုက်တဲ့ဒီပိုင်းနဲ့မဟောတာဘွားကလည်းသူစဉ်းစားပါတခြားတခြားသောဘွားတွေကလည်းသူစဉ်းစားပါနဲ့စဉ်းစားလို့ကိုမကုန်နိုင်တော့အောင်ကုသိုလ်ပါရမီကအင်မတန်များတယ်ဘုရားဖြစ်ခံပြီးဆိုတော့ဉာဏ်တော်တွေကလည်းတွက်လက်ချက်မြက်နေတဲ့အတွက်ကြောင့်ရာထောင်တောင်းပင်းချီတဲ့အသင်္ချေနနာသောကုသိုလ်ပါရမီတစ်ခုပြီးတစ်ခုဉာဏ်တော်အစင်မှာပေါ်လာတယ်ပေါ်လာတဲ့မှာကုသိုလ်တွေကိုတစ်ခုပြီးတစ်ခုတွက်တွက်လက်လက်ဉာဏ်ဉာဏ်ဆန်းဆန်းလေးနဲ့လည်းဆင်ញင်သုံးသပ်ပါတယ်ဉာဏ်ဉာဏ်ဆန်းဆန်းတာကိုပဲမကုံနိုင်တော့တန်းနဲ့ချီပြီးတော့ကုသိုလ်ပါရမီတွေကပေါ်လာတာလေအဲ့ဒီအချိန်မှာငိုတော့ငါအတိုင်းဝင်လေထွက်လေသာရှုမှတ်နေမယ်ဆိုရင်ဝင်လေထွက်လေရှုမှတ်တဲ့ကုသိုလ်ပဲရမှာပဲမနနဲ့နတ်စည်တီကြီးကြမ်းမှချမ်းသာပါစေမေတ္တာပို့နေရင်လည်းပဲမေတ္တာပို့တဲ့ကုသိုလ်တစ်မျိုးပဲရမှာပဲခုကြတော့ပါရမီ10ပါးလုံးကိုစဉ်းစားတယ်တစ်ပါးတစ်ပါးမှလည်းရာထောင်တောင်းသိမ့်ချီပြီးတော့မရင်မတက်နေတဲ့ကုသိုလ်တွေကိုစဉ်းစားတယ်ဆိုတော့အချိန်ချင်းအတူတူတောင်းမှအာယုန်ချင်းကမတူတော့ဘူးအာယုန်တွေကအများကြီးဖြစ်သွားတာပေါ့နော်စိတ်တစ်ခုကအာယုန်တစ်ခုတည်းဆိုပေမဲ့လို့လည်းဒါအပြည့်အမှားသဘောရအတိအကျနေနဲ့သာပြောတာဒီအချိန်ချင်းအတူတူပေါ့နော်10မိနစ်ဝင်လေထွက်လေရှုမှတ်လို့ရှုမှတ်လို့ရှိရင်အာယုံကဝင်လေထွက်လေအာယုံပဲရှိတာလေတမနစ်ကုသိုလ်ပါရမီတွေကိုစဉ်ချင်းစဉ်းစားလိုက်တယ်ဆိုရင်ဝင်လေထွက်လေအာယုံတစ်ခုတည်းပဲဟုတ်ပါတော့မလဲဖြည့်ကျင့်စည်းဝေးခဲ့တဲ့ကုသိုလ်ပါရမီမျိုးစုံအင်းနဲ့အားနဲ့ဒုနဲ့တဲ့နဲ့ပြုခဲ့တဲ့ကုသိုလ်တွေအရေးတော်အချင်းအသေးမှကုသိုလ်ပဲဖြစ်ခြင်းလည်းဖြစ်မယ်ကြီးမားတဲ့ကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့လို့ကုသိုလ်ပါရမီတိုင်းကတော့အရေးကြီးပြေဝနေတဲ့ကုသိုလ်တွေကြီးပဲဖြစ်နေတဲ့တော့ကြောင့်မြတ်စွာဘုရားရှင်စိတ်တော်အစင်မှလည်းပဲအင်မတမအင်အားကြီးမားတဲ့ကုသိုလ်ဓာတ်တွေဖြစ်နေတယ်ပါရမီဓာတ်တွေဖြစ်နေပါတယ်သူတော်ကောင်းဓာတ်တွေဖြစ်နေတယ်မေတ္တာလုံးဝပို့နေတာမဟုတ်ပါဘူးကိုပြုခဲ့တဲ့ကုသိုလ်တွေပဲစဉ်းစားနေတာအဲ့ဒီကုသိုလ်တွေကိုကိုပြုခဲ့တဲ့ကုသိုလ်တွေကိုစဉ်းစားနေတာကိုကအဲ့ဒါမှအရည်သွေးထက်မြက်တဲ့ဆွမ်းအာရီတစ်ခုဖြစ်သွားတယ်လက်နဲ့ကြီးတစ်ခုဖြစ်သွားတယ်ဟိုကပြည့်လှလိုက်တဲ့မှာလက်နဲ့ဒီအားလုံးဟာမြတ်စွာဘုရားရှိတော်မောင်းမှာပန်ကုံပောင်းမွင့်ကလေးတွေနန္ဒမုံနန္ဒကလေးတွေပဲဖြစ်သွားကြပါတယ်မေတ္တာပို့နေလို့လက်နဲ့ဒီမြတ်စွာဘုရားရှင်ကိုမထီတာမဟုတ်ပါဘူးအတိတ်ကကိုပြုခဲ့တဲ့ကုသိုလ်တွေကိုထိုင်စင်းစားနေလို့လက်နဲ့ဒီကမထီတာပါကုသိုလ်ပါရမီရဲ့ဆွမ်းအာတတိကြောင့်ကိုပဲလက်နဲ့ဒီဟာမြတ်စွာဘုရားရှင်စီကိုမကြောက်ရောက်လာတာဖြစ်ပါတယ်ဒါလေးကြည့်ပြီးတော့ညီညာရေးသင်္ကန်းစာယူမယ်ဆိုရင်ဒါညီညာရေးဓမ္မသဘင်ဆိုတဲ့အတွက်ကြောင့်ပေါ့နော်ညီညာရေးသင်္ကန်းစာယူမယ်တနည်းပြတော့ပို့မေတ္တာနဲ့ပေးမေတ္တာမှမေတ္တာပို့ရဲဆိုတော့ထွေထူးရှင်းပြစရာမလိုတတဝါအလုံးချုပ်ပြီးတော့ပို့ခြင်းပို့မယ်တူဦးတရားကိုပဲတည်တဲ့ယေရှုပြီးပို့ခြင်းလည်းပို့မယ်တစုတစ်ခွဲကိုပဲတရားယေရှုပြီးပို့ခြင်းပို့မယ်ခုမန္တန်နဲ့နတ်စီတီတန်ပေါင်းများစွာဆိုတော့မန္တန်နဲ့တကွာနတ်စီတီတွေအားလုံးကြမ်းမှချမ်းသာကြပါစေဒါဒါဆိုတော့တူဦးတရားချက်မဟုတ်တော့ဘူးပေါ့နော်အစုဖွဲ့လိုက်ကြည့်ကိုပို့တာဖြစ်သွားပြီအဲ့တော့မေတ္တာပို့တဲ့နည်းကတော့အထူးထူးရှင်းအကျေချိပြီးတော့မပြောတော့ဘူးမေတ္တာပေးတယ်ဆိုတာသူတော်ဘာရဲ့လောချက်ကိုဖြည့်ဆည်းပေးတာဖြစ်တဲ့အတွက်ကြောင့်မေတ္တာပေးဖို့ပေးနေကြတော့တစ်ခုနဲ့တစ်ခုတယောက်နဲ့တယောက်တနည်းနဲ့တနည်းလုံးဝမတူတော့ဘူးမေတ္တာပေးတယ်ဆိုလို့စားစရာဝတ်စရာရုပ်ဝတ္ထုပစ္စည်းတွေကိုပေးတယ်လို့ကြီးပဲမထင်နိုင်တဲ့ဟုတ်
ခုဒီမှာမန္တနဲ့နသိတိတွေလက်နဲ့တည်းနဲ့ပြစ်ခတ်ကြတယ်မြတ်စွာဘုရားကကုသပါရမီကိုပဲစဉ်းစားနေတယ်အဲ့ဒါကူကမေတ္တာပေးတာပဲကုသပါရမီကိုထိုင်စဉ်းစားနေလိုက်တော့မန္တနဲ့နသိတိတွေပြစ်တလွတ်လိုက်တဲ့လက်နဲ့တည်းကမြတ်စွာဘုရားကိုတတ်ဖြတ်နိုင်စွာမရှိတော့ဘူးဒီတော့မန္တနဲ့နသိတိတွေမြတ်စွာဘုရားကိုတတ်ဖြတ်တဲ့အကုသို့မဖြစ်တော့ဘူးပေါ့နောက်ဆုံးကြတော့ထွက်ပြေးသွားကြတဲ့အတွက်ကြောင့်ရှေ့ဆက်ပြီးတိုက်ခိုက်ရင်ဖြစ်ပေါ်လာမယ့်အကုသို့တွေလည်းလုံးဝမဖြစ်တော့ဘူးပြီးတော့မန္တနဲ့နသိတိတွေကိုအောင်မြင်လိုက်တဲ့အတွက်ကြောင့်ကိုပဲအဲ့ဒီနေ့မှာဖခင်အဖြစ်ကိုရောက်ပြီးတော့ကိုယ်ကိုယ်တိုင်လည်းတန်မြတ်ဝိဆင်းကလွတ်မြောက်သွားတယ်တတ္တဝါပေါင်းအသင်္ချေအနန္တမရင်မရွဲ့နိုင်အောင်များပြားတဲ့တတ္တဝါတွေကိုလည်းပဲတန်မြတ်ဝိဆင်းကလွတ်မြောက်အောင်ကယ်တင်နိုင်တယ်ထာဝရဉာဏ်ကြီးအစ်စ်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုပေးနိုင်တယ်ဒုလောကလုံးငြိမ်းချမ်းသွားကြတာပေါ့မန္တနဲ့နသိတိတွေကိုအောင်မြင်လိုက်တာကိုကဒုလောကလုံးကိုငြိမ်းချမ်းအောင်ဆန်းဆောင်လိုက်တာပဲ။ဘာနဲ့ဆန်းဆောင်လိုက်တာလဲဆိုရင်ကုသုကရေကုသပါရမီကိုစင်စင်စဉ်းစားခြင်းအပြင်ဆန်းဆောင်လိုက်တာအဲ့ဒါကမေတ္တာပေးတာပဲမန္တနဲ့နသိတိတို့ကလည်းမကောက်ဘူးအတ္တဝါအတင်ချေနန္ဒကိုပေးလိုက်တာပဲကိုကအနိုင်ယူခြင်းလို့ဆန့်ကျင်တိုက်ခိုက်တဲ့သူတွေကိုကိုကအနိုင်ယူနှောင့်ပို့လိုက်တာဟာတကယ်တော့ကိုကဆန့်ကျင်တိုက်ခိုက်တဲ့သူတွေကိုအနိုင်ယူလိုက်တာမဟုတ်ဘူးတောင်းပို့လိုက်တာမဟုတ်ဘူးတစ်ဖက်သက်အနိုင်ကျင့်လိုက်တာလည်းမဟုတ်ဘူးသူတို့တွေလည်းဘာမှဆူဆူဖြစ်သွားတာမဟုတ်ဘူးလေမန္တနဲ့နသိတိတွေသူတို့လာခဲ့တဲ့ဝတ္တဝတိနဲ့ပြီးထွက်ပြေးသွားလို့သူတို့တွေဘာမှထူးပြီးတော့ဆူဆူဖြစ်သွားတာလည်းမဟုတ်ပါဘူးအခုတို့မဖြစ်တဲ့အတွက်ပို့တောင်းအကျိုးရှိသွားသည်ပြီးတော့တတ္တဝါပေါင်းများစွာလည်းပဲဖျားဖြစ်ခြင်းမြတ်စွာဘုရားရှင်ရဲ့ဖျားဖြစ်ခြင်းကြောင့်တတ္တဝါပေါင်းများစွာလည်းပဲကောင်းကျိုးချမ်းသာတွေရကြတယ်အဲ့ဒါကမေတ္တာပေးတာပဲကိုကြုံတွေ့နေတဲ့ဘေးရန်အန္တရာယ်ကနေလွတ်မြောက်အောင်ဆန်းဆောင်နိုင်ခြင်းကလည်းပဲဘေးရန်အန္တရာယ်လွတ်မြောက်ပြီးတော့အသက်ရှင်ရည်တည်နေမှကောင်းကျိုးရွှေဆောင်တတ္တဝါအများရဲ့ကောင်းကျိုးကိုရွှေဆောင်နိုင်မှာဖြစ်တဲ့အတွက်ကြောင့်ဘေးရန်အန္တရာယ်ကလွတ်မြောက်အောင်လှူဆောင်လိုက်တာကတတ္တဝါအများရဲ့အကျိုးစီးပွားကိုရွှေဆောင်တာပဲပေးမှာကြောက်လို့မဟုတ်ပါဘူးအသက်ဆက်ရှင်ခြင်းလို့မဟုတ်ပါဘူးတတ္တဝါအများရဲ့အကျိုးစီးပွားကိုရွှေဆောင်ဖို့အတွက်ပဲဒါကြောင့်မလို့ဘင်းရန်ကလွတ်မြောက်အောင်လှုပ်တိုင်းလေးပဲကိုယ့်အသက်ဒီမှာကြောက်လို့ကုကူချူတဲ့လှုပ်တယ်လို့မထင်လိုက်နဲ့မြတ်စွာဘုရားမန္တနဲ့နသိတိတွေရဲ့ဘင်းရန်အနေကနေလွတ်မြောက်အောင်ဆန်းဆောင်လိုက်တာဟာတတ္တဝါအသင်ချေရဲ့ကောင်းကျိုးဒီနေ့ဒီချိန်ဒီဥစ္စာတို့အပောင်းဝင်ခုတရားနာပိသများအပောင်းဝင်ရှိရှိတည်းများတတ္တဝါဝိနည်းရတွေရဲ့အကျူစီဝါအတွက်မန္တနဲ့နသိတိတွေကိုအနိုင်ယူလိုက်အောင်မြင်ခဲ့တာဖြစ်ပါတယ်အောင်မြင်အောင်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဒါလေးကြည့်ပြီးတော့သင်္ကန်းစာယူမယ်ဆိုရင်ကုသိုလ်ပါရမီတွေကိုဖြည့်ကျင့်စည်းဖူးနေခြင်းဟာဉာဏ်ဉာဏ်ရည်ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်။လူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်။ကုသိုလ်ပါရမီဖြည့်ကျင့်တယ်ဆိုလို့လည်းပဲတမင်တိသာအချိန်ပေးပြီးတော့လုံးမကုသိုလ်ပါရမီဖြည့်ကျင့်တယ်လို့လည်းမထင်နိုင်တဲ့အောင်နော်။ပါရမီဖြည့်တယ်ပါရမီဖြည့်တယ်လို့ပြောလိုက်ခုလိုတရားဟောတာတရားနာတာဘုန်းကြီးဆွမ်းကတ္တာတရားထိုင်တာပြိပဌာန်ရွတ်တာစသည်အားဖြင့်အဲ့လိုအများကကုသိုလ်လို့လို့သတ်မှတ်ထားတဲ့လူတွေကိုလှုပ်တာမှပါရမီဖြည့်တယ်လို့ထင်နေကြတယ်တကယ်တော့မဟုတ်ဘူးကိုပုံမှန်လုပ်နေတဲ့အတ္တမှန်ကြောင်းလို့ကိုအကျိုးအမြတ်ရဖို့ကိုပတ်ဆံရဖို့အတွက်လုပ်တဲ့စီဝါရှာတဲ့လို့အတ္တမှန်ကြောင်းနဲ့အလုပ်ပြီးပင်လျင်စွန့်ရည်ဆယ်မျိုးနဲ့ပြည့်စုံအောင်လုပ်နေရင်ပါရမီဖြည့်နေတာပဲဇီယောင်းတဲ့လို့ပဲဆိုကြပါစို့ဇီယောင်းတဲ့လို့ကိုမှန်မှန်ကန်ကန်ထမ်းထမ်းမှမှကလေးလုပ်နေတဲ့ဆိုရင်ကိုပဲပါရမီဖြည့်နေတာပဲဇီယောင်းတဲ့ဆိုတာကိုပတ်ဆံရဖို့လုပ်တာပဲနော်ကိုအကျိုးတွေလို့လို့ကုသိုလ်မရဘူးပါရမီမဖြစ်ဘူးလို့မထင်လိုက်ပါနဲ့လူတွေထင်တာကကုသိုလ်ဆိုရင်အလကားပေးမှကုသိုလ်လို့ထင်ကြတာလေသူများကအလကားပေးလိုက်မှဈေးရောက်နေဆိုရင်လည်းပဲအပူလေးပေးလိုက်မှအစ်စ်ကလေးပေးလိုက်မှဈေးလျှော့ယူလိုက်မှပဲကုသိုလ်လို့ထင်တတ်ကြတာစစ်လုံးဝမပေးပေမဲ့ဈေးလည်းပဲတရားမှမလျှော့ပေးမယ်လို့ကိုယ့်ရဲ့ဈေးရောက်တဲ့အလုပ်ကိုမှန်မှန်ကန်ကန်ဖြတ်ဖြတ်မှတ်မှတ်လုပ်တယ်ကိုယ့်ရဲ့အလုံးနဲ့ပတ်သက်နေတဲ့ဝေသူတွေအပေါ်မှာမေတ္တာစည်တနာလေးထားပြီးတော့ကိုယ့်ရဲ့ဇီယောင်းတဲ့အလုပ်ကိုအည်သူရဲ့အကောင်းဆုံးဖြစ်အောင်လုပ်နေတယ်ဆိုရင်ဇီယောင်းနေတာကပါရမီဖြည့်နေတာပဲအခြေခံကြဆုံးကတော့သီလပါရမီပေါ့ရိုးရိုးဖြည့်မှန်လို့တည်းဆိုတော့မလိမ်မှုမခိုးတော့ဘူးလीအလိုဆုံးပြောရင်အလေးခိုးတဲ့ကိစ္စပေါ့ဒါအလေးခိုးတယ်ဆိုရင်ဒါသီလပြတ်သွားတဲ့အကုသိုလ်ပဲလीအလေးမခိုးဘူးဆိုတော့သီလလုံးကျုံတယ်သီလကုသိုလ်ရသွားတာပေါ့စီရောက်နေလို့လုပ်တယ်ဆိုရင်စီရောက်နေလို့မဟုတ်ပါဘူးဘယ်တမုံကြောင့်အလုပ်မဆိုပါပဲအည်သေးလေးမျိုးနဲ့ပြည့်စုံအောင်လုပ်ရတယ်အမျိုးအစားလည်းအည်သေးကောင်းရတယ်အယောနောအတုပါတွေမပါစေရဘူးပစ္စည်းစစ်မှန်ရတယ်အတိုင်းတားလည်းအည်သေးကောင်းရတယ်အလေးခိုးတာတွေဝေလျှော့တာတွေလုံးဝမရှိစေရဘူးအလေးချိန်ပြည့်ရမယ်ပေါ့အကျိုးမြတ်ကလည်းရည်သွေးကောင်းအောင်ပဲတင်တဲ့တင်တဲ့အမျက်ဆွန်းပဲတင်ရမယ်တင်တဲ့တင်တဲ့အမျက်ဆွန်းထက်ပူပြီးတော့မတင်ရဘူးအမျက်ကြီးမစားရဘူးအဆက်ဆံကလည်းရည်သွေးကောင်းအောင်ပဲဝေသူတိုင်းရဲ့ပုံမှာရည်ကြီးကြီးချူတာတာနေနေတည်းပြပြငါငါတုံ့ရှင်ရှင်ဆက်ဆံရမယ်
မျိုးသားရဲ့အတိုင်းအတာရဲ့အကျိုးအမြတ်ရဲ့အဆက်ဆံရဲ့အရင်သေးလေးမျိုးကောင်းအောင်ဇင်းရောင်းနေတယ်ဆိုရင်အချိန်ကအကြဆုံးအောက်ထစ်ဆုံးအနေနဲ့တရားပေါက်ရမယ်ပါရမီကတော့သီလပါရမီပဲမခိုးမလိမ်မှုဆိုမှတော့သီလပါရမီဖြစ်နေပြီပေါ့ဓမ္မဇီဝကြကြသံမွေးတယ်လို့လည်းလူတိုင်းပြောကြတာပဲလीရိုးရိုးဖြန်းဖြန်းမှန်မှန်ကန်ကန်လေးနဲ့လုံနေတဲ့ဆွေကူပဲတစ်ဖက်သားကိုဝဲသူပေါ်မှာဝန်ဆောင်မှုကောင်းကောင်းပေးနေတာမလို့အရှိသေးကောင်းကောင်းပေးနေတာမလို့ဒါနပါရမီလေးပဲဖြစ်သွားတယ်ဒါနဆိုတာကပေးတယ်လို့အဓိပ္ပာယ်ရတာပေါ့အလကားပေးမှမဟုတ်ဘူးနော်အရှိသေးကောင်းကောင်းပေးတယ်ဝန်ဆောင်မှုကောင်းကောင်းပေးတယ်ဆိုရင်လေဒါဒါနကုသိုလ်ပဲနိခမပါရမီဆိုတာကတော့ကိုယ့်ရဲ့ကိုယ်ကျိုးပဲမကြည့်ဘူးဒီကူကောင်းမဆံဘူးအတ္တမကြည့်ဘူးအတ္တကြည့်တဲ့စိတ်ဒီကူကောင်းဆံတဲ့စိတ်ကိုယ်ကျိုးမြတ်ရရင်ပြီးရောဆိုတဲ့စိတ်ကနေလွမြောက်အောင်ရုံထွက်နိုင်တာကနိခမပါရမီတော်ကြီးမြဲမြဲတဲ့ထွက်မှနိခမပါရမီမဟုတ်ဘူးနော်ဒီကူကောင်းဆံတဲ့စိတ်ကနေကိုယ်ကျိုးတသက်ကိုပဲကြည့်တဲ့စိတ်ကနေရုံထွက်နိုင်ရင်လည်းပဲနိခမပါရမီပဲဒါနသီလနိခမပညာပညာဆိုတာကတော့ကိုယ့်ရဲ့ရံကုန်ပစ္စည်းကိုယ့်ရဲ့အလုပ်ကိုအရည်သွေးကောင်းဆုံးဖြစ်အောင်ဇီးရောင်းတာပဲပြောမယ်ဆိုရင်လည်းကိုယ့်ရဲ့ရောင်းကုန်ပစ္စည်းလေးကိုအရည်သွေးကောင်းတဲ့ကောင်းအောင်ဇီးသက်သက်သာသာနဲ့အရည်သွေးပို့ပြီးတော့ကောင်းအောင်အမြဲတမ်းတည်ထွင်ကြဆပြီးတော့ပြုပြင်နေတယ်။စားသုံးသူတွေပို့ပြီးတော့အကျိုးရှိအောင်အနာရောဂါတွေကင်းရှင်းအောင်ကျန်းမာအောင်စသည်အားဖြင့်ကောင်းတဲ့ကောင်းအောင်တည်ထွင်ကြဆပြီးတော့ပြုပြင်နေတာဟာပညာပါရမီပဲ။ဈေးကွက်အနေထားတည်တာတွေရောပေါ့နော်။အဲ့ဒါတွေအကုန်လုံးဟာပညာပါရမီပါပဲ။ဘယ်ကုန်ပစ္စည်းပဲနေရာမှာရောင်းရမယ်ဘယ်ချိန်မှာဘယ်လိုထုတ်ရောင်းရမယ်စသည်သိတာတွေရောပေါ့ဒါနသီလနိခမပညာဝရိယဆိုတာကတော့ကိုယ့်ရဲ့ဇီးအောင်တဲ့အလုပ်ကိုစိတ်ဝင်စားနဲ့စိတ်ပါလက်ပါကြိုးစားအားထုတ်တယ်ဆိုရင်ဝရိယပါရမီသူ့ချိန်နဲ့သူဆိုင်လေးဖွင့်လို့သူ့ချိန်နဲ့သူပိတ်လို့စသည်အားဖြင့်ပေါ့အချိုးမပြေတဲ့ဝဲသူတွေနဲ့တွေ့တဲ့အခါကျတော့လေရစ်တဲ့သူတွေညစ်တဲ့သူတွေတကယ်လည်းမဝယ်ပဲနဲ့ဟိုမိတီမိနောက်ဆုံးကျတော့ဒီတိုင်းမထွက်သွားတဲ့လူနဲ့တွေ့ရဆိုရင်စိတ်တူတာပေါ့စိတ်တူကျင်တာပေါ့နော်အဲ့လိုစိတ်တူတဲ့စိတ်တူတဲ့အစဉ်ဒီမရောက်စင်းနေပေါ့နော်စိတ်တူကျင်နေဒါပေမဲ့စိတ်တူစရာဖြစ်ဖြစ်နေကြုံတဲ့အခါမှာစိတ်မတူဒေါသမထွက်ဖဲနဲ့သီးခံနိုင်ရတော့ခန္ဒီပါရမီစည်းစိမ်နဲ့ထိုင်နေမှာတော့ညောင်းနာညာရာကြိုက်တာခေတာတွေရှိမယ်ပူတာအေးတာတွေရှိမယ်အဲ့ဒါတွေကိုသီးခံနိုင်ကြတော့ခန္ဒီပါရမီဒါဈေးရောက်လို့ရှိရင်အထင်ရှားဆုံးကတော့သီလပါရမီနဲ့ခန္ဒီပါရမီပေါ့ကျန်တာတွေလည်းခုပြောကြတယ်ဖြစ်တော့ဖြစ်နေတာပဲသိမသိတာလို့သာနော်တစ္ဆာပါရမီနေနဲ့ကတော့မှန်မှန်ကန်ကန်ပြောဆိုတာဆိုတော့ခုနအမျိုးအကြီးသေးလေးမျိုးတည်းမှာအမျိုးသားအနေနဲ့ပြောမယ်ဆိုရင်ဘဲစီစစ်စစ်လို့ပြောရင်တကယ်ပဲဘဲစီစစ်စစ်ဖြစ်ရမယ်ဘဲစီစစ်စစ်လို့ပြောပြီးတော့စောင်းစီတွေရောထားတယ်ဆိုရင်လိန်တဲ့အကုသို့ရောခိုးတဲ့အကုသို့ရောနှစ်မျိုးလုံးဖြစ်တာပေါ့တကယ်ကိုပဲဘဲစီစစ်စစ်ပဲစောင်းစီတို့ဟင်းရွက်စီတို့စသည်အားဖြင့်တခြားဘာစီမှရောမထားဘဲနဲ့ဘဲစီစစ်စစ်သေချာပေါက်ရှင်းနေလို့မလို့ဘဲစီစစ်စစ်ပါအာမခံပါတယ်လို့ပြောတယ်ဆိုရင်တော့တကယ်ဘဲစီဖြစ်နေလို့ဘဲစီစစ်စစ်ပါလို့ပြောတာဖြစ်တဲ့အတွက်မှန်သောစကားကိုဆိုတာမို့လို့သစ္စာပါရမီပြောထားပါလိမ့်နဲ့ဘဲစီစစ်စစ်ပါလို့ပြောရင်တော့သစ္စာပါရမီမဖြစ်တော့ဘူးပေါ့ပြီးလိုက်ပြတဲ့လိန်နဲ့ခိုးတဲ့အကုသို့ဖြစ်သွားတာပေါ့ဆရာပေါ်မျက်ပေါက်ပြီးတော့သိရင်သိပါစေမယိုးမဖြောင်းတဲ့နီးနဲ့ရတဲ့ပတ်စံနဲ့တော့ဘရောမှထမဲမစားဘူးလို့သုံးဖြတ်ချက်ချထားပြီးတော့သုံးဖြတ်ချက်ချထားတဲ့အတိုင်းပဲကိုယ့်ရဲ့ဇီးရောင်းတဲ့အလုပ်ကိုမှန်မှန်ကန်ကန်ဖြန့်ဖြန့်မမတ်ရိုးရိုးသားသားပဲလုပ်တဲ့ဆိုရင်ကိုယ့်ရဲ့သုံးဖြတ်ချက်ကိုအကောင့်ထဲပေါ်လာဖြစ်တဲ့အတွက်ကြောင့်အဋိဋ္ဌံပါရမီဖြစ်သွားတယ်အဋိဋ္ဌံပါရမီဖြည့်နေရာရောက်သွားတယ်ဝေသူပေါ်မှာကောင်းကျိုးလိုလာတဲ့စိတ်ကလေးထားတာကြတော့မေတ္တာပါရမီကျမ်းမာချမ်းသာပါစေမေတ္တာပုံမှန်မဟုတ်ပါဘူးစိတ်ထင်းကနေဝယ်သူရဲ့ကောင်းကျိုးကိုလွန်လာတဲ့တတ္တိလေးဖြစ်နေတာကိုကမေတ္တာပါရမီပဲဒီတဲ့ပို့ပြီးတော့ဖြစ်စီနေဆိုရင်လည်းပဲခုလိုဝယ်ယူအပ်ပြီးတာကျေးဇူးအများကြီးတင်ပါတယ်ကျမ်းမာချမ်းသာပါစေနဲ့နှစ်ထွက်ပြီးတော့ပါမေတ္တာလေးပို့လိုက်တဲ့ဆိုရင်တော့အထူးအားကောင်းတဲ့မေတ္တာပါရမီပါဖြစ်သွားတာပေါ့စိတ်ထင်းကလည်းဝယ်သူရဲ့မျက်နှာလေးတွေမှန်ကြည့်ပြီးတော့အာရုံပြုပြီးတော့ကျမ်းမာချမ်းသာပါစေ50ချက်ကိုရောင်းနေရတဲ့အချိန်နေချင်းခါပေါ်မူတည်ပြီးတော့မေတ္တာတက်ကလေးတွေပို့လွှတ်မယ်ဆိုရင်မေတ္တာပါရမီဥပေက္ခပါရမီဆိုတာကတော့နည်းနည်းဝရတဲ့သူပေါ်ကြတော့တမျိုးဆက်ဆံနေအများကြီးဝရတဲ့သူပေါ်ကြတော့တမျိုးဆက်ဆံနေဆိုရင်ဒါဥပေက္ခပါရမီမရှိတာပေါ့အဝိဇ္ဇာနဲ့နောပါပါလေးလာတဲ့သူကြတော့တမျိုးဆက်ဆံနေဝက်ကောင်းစားလာဝစ်ဆင်လာတဲ့သူကြတော့တမျိုးဆက်ဆံနေဒါဆိုရင်ဒါကိုယ့်ရဲ့စိတ်နေစိတ်ထားကိုတသားနဲ့မထားနိုင်တာဖြစ်တဲ့အတွက်ကြောင့်ဥပေက္ခပါရမီမဖြစ်တော့ဘူးနည်းနည်းဝရတဲ့လူကိုပဲဖြစ်ဖြစ်များများဝရတဲ့လူကိုပဲဖြစ်ဖြစ်စိတ်နေစိတ်ထားတသားနဲ့ထားနိုင်တယ်
ဝေကောင်းဆလာဝေလာတဲ့သူပဲဖြစ်ဖြစ်ဝေဆန်နောနောဘာဘာဝေလာတဲ့သူပဲဖြစ်ဖြစ်ဆင်းရဲတဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်ဖြစ်အားလုံးရဲ့ဘောမှာစိတ်နေစိတ်ထားကိုဝေသူကိုဝေသူလူပဲသဘောထားလူကိုလူလူပဲသဘောထားပြီးတော့တသားတဲ့ဆက်ဆံနိုင်နေဆိုရင်တတိပြောမယ်ဆိုတော့ကိုယ်ဆိုင်လာဝေတဲ့လူနည်းနည်းပဲများများဝေဝေများများပဲဝေဝေအားလုံးဟာကျေးဇူးရှင်ကြီးကြီးပဲအဲ့တော့ဝေသူကိုဝေသူကျေးဇူးရှင်ကိုကျေးဇူးရှင်လူပဲသဘောထားနိုင်နေဆိုရင်ဥပေက္ခာပါရမီအဲ့တော့ဈေးရောက်တဲ့လူကိုလုံနေရင်းနဲ့ကိုပဲပါရမီ10ပါးဖြည့်ပြီးသားဖြစ်မနေဘူးလားဖြစ်နေတယ်နော်ဈေးရောက်တဲ့လူကိုကုသိုလ်လုပ်လို့ဘယ်သူမှမထင်ကြပါဘူးပါရမီဖြည့်တဲ့လူဆိုရင်ပိုတောင်းမထင်ကြဘူးအခုပြောခဲ့တာလေးကြည့်တဲ့တော့ပါရမီ10ပါးလုံးတောင်းဖြည့်ပြီးသားဖြစ်မနေဘူးလားဖြစ်နေရောင်းရုံနဲ့ဖြည့်တာတော့မဟုတ်ဘူးနော်မှန်မှန်ကန်ကန်ဖြန့်ပြောင်းမှမှန်ရိုးရိုးသားသားဖြူဖြူဆင်းဆင်းလေးနဲ့ဈေးရောက်မှဖြစ်တာပြီးတော့ခုနလိုမေတ္တာတို့ဘာတို့ညာတို့စိတ်နေစိတ်တာပိုင်းဆိုင်ရာပေါ့ပါရမီ10ပါးဆိုတာအလုတ်ဆယ်မျိုးလို့ပြောတာမဟုတ်ဘူးအလုတ်ဆိုတာကတော့လောကကြီးမှာလုတ်ဒီအသိဉာဏ်နဲ့မယုံမတတ်အောင်အများကြီးရှိတာပေါ့စီဝါရှာပတ်စံရှာတဲ့အလုတ်မှတောင်းမှခေါင်းစဉ်ကတာပတ်စံရှာတဲ့အလုတ်လို့ပြောတာဈေးရောက်တဲ့အလုတ်ရှိတယ်ဆေးဆံဝင်အလုတ်ရှိတယ်ကျောင်းဆရာအလုတ်ရှိတယ်အင်ဂျင်နီယာအလုတ်ရှိတယ်စသဖြင့်အလုတ်တွေအများကြီးပဲဈေးရောက်တဲ့အလုတ်ဆိုရင်ခေါင်းစဉ်တစ်ခုထဲမှာတောင်းမှကျက်သမကျက်သူနီရောင်းတဲ့လူရှိတယ်ငပိငချောက်ရောင်းတဲ့လူရှိတယ်အဝတ်ထည်ရောင်းတဲ့လူရှိတယ်စေရှူရတနာရောင်းတဲ့လူရှိတယ်စသည်အားဖြင့်အလုတ်တွေအများကြီးရှိတာပဲအလုတ်အမျိုးအစားကတော့ရည်တွက်လို့ကိုမကုန်နိုင်ဘူးဘယ်အလုတ်ကိုပဲလုတ်လို့ခုနပြောခဲ့တဲ့စိတ်မှဖြစ်မဲ့စိတ်မှရှိနေရမဲ့တတ္တိ10မျိုးစွန့်ရည်10မျိုးသာပြည့်စုံအောင်လုပ်နေရင်ပါရမီ10ပါးလုံးဖြည့်ပြီးသားဖြစ်သွားပါတယ်ဒါဆိုရင်အရေးချောင်းကြုံကမှဂါထာကောက်ယူရတာမျိုးမေတ္တာထားပို့ရတာမျိုးမဟုတ်တော့ဘဲနဲ့ကိုယ်ကသာအချိန်နဲ့မျှစက္ကန့်နဲ့မျှကိုယ်လုပ်တဲ့မျှအလုတ်တိုင်းအလုတ်တိုင်းကိုမြင့်မြတ်တဲ့စိတ်ထားနဲ့စွန့်ရည်10မျိုးပြည့်စုံအောင်ကုသိုလ်ပါရမီမြောက်အောင်လုပ်နေမယ်ဆိုရင်ကိုယ့်ရဲ့အလုတ်ကိုအာရုံစူးစိုက်ပြီးတော့စွန့်ရည်10မျိုးသာဖြစ်နေမယ်ဆိုရင်အဆိုးမှန်တယ်များလည်းကင်းရှင်းနိုင်ပါတယ်အကောင်းမှန်တယ်များလည်းပဲပြည့်စုံနိုင်ပါတယ်သူတို့တကတော့ဘေးရန်အနေတွေလည်းကင်းရှင်းနိုင်တယ်စီးပွားလက်လာပါတွေလည်းရှင်လန်းနိုင်တယ်သူတွေလည်းကင်းရှင်းနေတယ်အကောင်းတွေလည်းပြည့်စုံနိုင်တယ်ဆင်းရဲဒုက္ခတွေလည်းကင်းရှင်းနိုင်တယ်ဒုဝင်ဆန္ဒတွေပြေဝအကျဉ်းစီတွေအောင်မြင်ပြီးတော့လည်းကောင်းကျိုးချမ်းသာတွေပြည့်စုံနိုင်တယ်ဒါပေမဲ့လည်းအချိန်နေချင်းကပေါ်မူတည်ပြီးတော့မေတ္တာတက်ပို့ရမယ့်ကိစ္စကြတော့လည်းမေတ္တာပို့ရမှာပေါ့သစ္စာဆူရမယ့်ကိစ္စကြတော့လည်းသစ္စာဆူရမှာပေါ့အဲ့ဒါဒီကိုလည်းဒီပါရမီ7ပါးနဲ့ပါပြီးသားပဲနော်ပါရမီ7ပါးဖြည့်နေရင်အဆုံးမှန်တယ်ကင်းတယ်အကောင်းမှန်တယ်ပြည့်စုံတယ်လို့ပြောလိုက်တာကစီဝါရှာတဲ့လူကိုလုံနေသူကကျန်တဲ့မေတ္တာပို့တဲ့လူတွေသစ္စာဆူတဲ့လူတွေမလောက်ဘူးလို့မဆူတော့အဲ့ဒါဒီကိုကလည်းပါရမီလုပ်တယ်ပဲလေတဲ့အောင်အချိန်နေချင်းကနဲ့လိုက်လို့ညီထူတဲ့နီးပြွားကိုကျင့်သုံးထားရမယ်။ဘာပဲဖြစ်ဖြစ်အချိန်ကံကြဆုံးနေရတော့ဘယ်အချိန်မှမဆူဘယ်အလုပ်ကိုပဲလုပ်လို့ကုသိုလ်ပါရမီမြောက်အောင်လုပ်နေရမယ်။နောက်ဆုံးရည်ချိုတာလေးကစားရည်တဲ့မစင်ကြီးကြီးစွန့်တာကစားအဲ့ဒီအခိုက်အတန့်မှာကကုသိုလ်ပါရမီတွေဖြစ်နေရမှာပဲ။ဒါကတော့ဘာပဲလုပ်လို့တောင်းအောင်လို့ဆိုတဲ့တရားတွေမှာဟောပြီးသားဆိုတော့ဦးဇင်းတို့တရားတွေမပြောတော့ဘူး။အဲ့တော့မြတ်စွာဘုရားမန္တနဲ့နတ်စိတ်တိတန်ပေါင်းများစွာရဲ့လက်နဲ့တွေကိုခုခံကာကွယ်နိုင်ခဲ့တာဟာပါရမီလက်နဲ့ကြောင့်ဖြစ်ပါတယ်။ဒါကြောင့်အားလုံးလည်းပဲအောင်မြင်ခြင်းနဲ့ငြိမ်းချမ်းခြင်းနဲ့အဆက်ဆက်ရရအစဉ်ပြေခြင်းနဲ့ဆိုရင်ကိုယ်ပါအလုပ်ကိုပဲလုပ်လို့ပါရမီမြောက်အောင်လုပ်ပါ။စွန့်ရည်စင်မျိုးနဲ့ပြည့်စုံအောင်လုပ်ပါ။ဒါဟာကိုယ်နဲ့ဆက်ဆံနေတဲ့လူဖွဲ့စည်းကိုလည်းပဲမေတ္တာပေးခြင်းဖြစ်ပါတယ်။ငြိမ်းချမ်းရေးရဲ့အကြောင်းတရားလည်းပဲဖြစ်ပါတယ်။ပြီးတော့မန္တကမြတ်စွာဘုရားရှင်ရဲ့ပလင်ကိုသူ့ပိုင်ပါတယ်လို့ပြောတဲ့အချက်လက်ကလေးမြတ်စွာဘုရားရှင်ကမြတ်စွာဘုရားရှင်အလောင်းတော်ပေါ့နော်ဖခင်တော်မဖြစ်သေးဘူးမြတ်စွာဘုရားအလောင်းတော်ကဒီပလင်ဟာကျဉ်ုပ်သားလင်ပိုင်ဆိုင်ပါတယ်ဆိုတဲ့အကြောင်းပါရမီနဲ့သက်သေပြုတဲ့အချက်လက်လေးကိုကြည့်ပြီးတော့ငြိမ်းချမ်းရေးသင်ခန်းစာယူမယ်ဆိုရင်ကိုမပိုင်တဲ့နေရာကိုနဲ့မသက်ဆိုင်တဲ့နေရာကိုမနေသင့်တဲ့နေရာမှာမနေခြင်းဟာငြိမ်းချမ်းရေးရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်ကိုနေရာကိုနေရမယ်ကိုလို့ကိုလိုရမယ်လို့ဆိုတာပေါ့ကိုမနေသင့်တဲ့နေရာမှာကိုကနေတယ်ဆိုရင်အဲ့ဒီနေရာနဲ့သက်ဆိုင်တဲ့အလုပ်ကိုကိုကမကျွမ်းကျင်တဲ့အတွက်ကြောင့်မလုပ်သင့်မလုပ်ထိုက်တာလေးလွတ်ဖြစ်သွားကြသွားတတ်တယ်လုပ်သင့်လုပ်ထိုက်တာလုပ်ပြန်တော့လေပဲစံကြီးမိအောင်ဤသည်ပြီးအောင်ဘယ်ဆုံးတောင်းဆုံးကနေလူလူသည်မရှိအောင်လုံဆောင်နိုင်စွာမရှိတဲ့အတွက်ကြောင့်လူဖွဲ့စည်းမှာရသင်ရထက်တဲ့ကောင်းကျိုးချမ်းသာတွေပြည်ပြည်ဝဝမရတဲ့အတွက်မငြင်းချမ်းနိုင်တော့ဘူးဒါကြောင့်မလို့ကိုမပိုင်တဲ့နေရာကိုမနဲ့မသက်ဆိုင်တဲ့နေရာကိုမနေသင့်တဲ့နေရာမှာလုံးဝမနေခြင်းဟာလည်းပဲညီညာရရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်။နောက်တစ်ခုကတော့မြတ်စွာဘုရားကိုယ်တိုင်ဒီနေ့ဟာကျွန်ုပ်ပဲပိုင်ပါတယ်ဆိုတော့သတိပြခဲ့တာလေးကြည့်ပြီးတော့ကိုပိုင်တဲ့နေရာကိုနဲ့သက်ဆိုင်တဲ့နေရာကိုနေသင့်တဲ့နေရာမှာနေခြင်းဟာလည်းပဲမေတ္တာပေးခြင်းဖြစ်ပါတယ်ညီညာရရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်။
မနေ့နေ့စီတီတွေကဒီပလင်ပေါ်မှာမနေစီခြင်းလို့ဆိုရကင်းသူများစိတ်ချမ်းသာဟိုမေတ္တာဆိုတာကသူများကောင်းကျိုးလိုလာတဲ့သဘောသူများစိတ်ချမ်းသာလို့တဲ့သဘောလို့ပြောထားဘူးတော့ဩသူတို့စိတ်ချမ်းသာရင်ပြီးတာပါပဲဒီပလင်ဝန်ကနေငါဆင်းလိုက်ပါမယ်လို့ဆိုပြီးတော့ဆင်းသာသွားလို့တော့ဘယ်ဖျားဖြစ်ပါတော့မလဲအသင်ချေနန္ဒခင်းငါဝါလူသဲစုမကပွင့်တော်မူခဲ့တဲ့ဘုရားရှင်ဒီအားလုံးဟာဒီမဟာဗောဓိမံကဒီပလင်နေရာမှာပဲဘုရားဖြစ်ကြတာကြီးပဲတခြားနေရာမှာဘုရားတော်ဖြစ်တဲ့ဘုရားရဲ့လို့လောကကြီးမှာတစုမှမရှိပါဘူးနောက်ပွင့်မဲ့အရင်မတရားဘုရားနဲ့တကွာအသင်ချေနန္ဒသောဘုရားရှင်ဒီအားလုံးဟာလည်းပဲအခုဦးဇင်းတို့ရဲ့ဘုရားဘုရားမြတ်စွာဘုရားပွင့်တော်မူတဲ့နေရာမှာပဲဘုရားဖြစ်ကြမှာကြီးပဲဒီနေရာမှာနေမှဘုရားဖြစ်မဲ့ကိစ္စကိုဒီနေရာမှာမနေဘဲနဲ့သူမဆန္ဒလဲလျောပြီးတော့နေရာဖယ်ပြီးလိုက်မယ်ဆိုရင်ဘုရားလည်းမဖြစ်နိုင်တော့ဘူးဘုရားမဖြစ်ဘူးဆိုရင်တော့တတဝဝိနည်းရရဲ့အကျိုးစီးပွားကိုလည်းဘယ်လိုမှတည်ဖို့ရွတ်ဆောင်နိုင်စွမ်းရှိမှာမဟုတ်တော့ပါဘူးဒါကြောင့်မလို့ကိုယ်အကြီးချင်းနဲ့ထိုက်တန်တဲ့နေရာကိုယ်ပိုင်တဲ့နေရာကိုယ်နဲ့သက်ဆိုင်တဲ့နေရာကိုယ်မနေမဖြစ်နေကိုနေရမယ့်နေရာမှာနေခြင်းသည်ဖြစ်စေမနေခြင်းသည်ဖြစ်စေနေခြင်းဟာလည်းပဲငြိမ်းချမ်းရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်လူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်ဓမ္မနဲ့အောင်မြင်ကန်းကနေငြိမ်းချမ်းရေးသင်္ကန်းစာယူရမှာနော်မေတ္တာပေးခြင်းဆိုတဲ့ပေးမေတ္တာရဲ့အဓိပ္ပာယ်ကိုလည်းပေါ်ရမှာပေါ့မနက်ကိုအောင်မြင်တာပြီးတော့ဘာကိုအောင်မြင်တာတော့အောင်ကြီးရှိပါတော့သိကြရမလားမာရန်ရက်ခံအောင်ကြီးရှိပါကာရလေးလေတကယ်တော့ဗုဒ္ဓဘာသာဝင်နဲ့ရကိုရသင့်တယ်နော်မာရန်ရက်ခံကဇန်စောရန်ဇိဇမနင်စသစ္စကံနာဂံပကံစီနောစီနီဟောတုမီဇေယမင်္ဂလံဥစဉ်တော့ကြက်ထားလို့ရတော့မဟုတ်ပါဘူးခလေးဘွားကလေးကဇာတိကံဆရာတော်ဖရာဇာတိကံလို့ရှိရပါခံမှာပေါ့နော်ကျေးဇူးတော်ရှင်ဇာတိကံဆရာတော်ဖရာရဲ့ပေပဌံခွေဒီကိုအင်းဒီပဝဉ္ဇဉ်ကကက်ဆက်တင်တဲ့အခြေကြီးဖွင့်တာလည်းရှိတယ်။အလှူတန်းနေရှိရင်တန်ချက်ဆက်ကြီးနဲ့အခြေကြီးဖွင့်တာလည်းရှိတယ်။အဲဒီမှာဆရာတော်ဆရာကြီးကပဌံရွံ့ရုံနဲ့မကဘူးလေ။ဒီအောင်ကြီးရှိပါကားတာလေးကိုလည်းပဲအတန်ဒီအတန်ဒါလေးနဲ့ပါဠိရောအနဲ့ရောအနဲ့တောင်မှအခြေတော်ချဲ့ထွင်ပြီးတော့ဖွင့်ဆိုထားတဲ့အနဲ့ဒိဗ္ဗလေးနဲ့ပါရုပ်ဆိုတာကိုနေ့စဉ်နှီးပါလို့လူကြားနေတာဆိုတော့ဒီကားတာကတမင်ချက်ဆရာကိုမလို့ရနေတာပေါ့။အဲတော့တင်းတဲ့ပြည့်တယ်မဲ့ကြက်မယ်ဆိုဘာမှမခက်ပါဘူးနော်။အဲတော့မာရန်ရက်ခံရက်ခံဆိုတာရက်ခရက်ခဆိုတာမြန်မာလိုဆင်ပါတော့ရက်ခဆိုတာကဘလူဘလူဆိုတော့အောင်ကြီးရှစ်ပါးထဲမှာပါတယ်ဘလူကဘာဘလူလဲဟောအလာဘကတော့သိတယ်နော်အလာဘကဘလူကလည်းဒီတိုင်းမှာပဲသူ့ရဲ့ဘုံဘိမ့်မှန်မှာမြတ်စွာဘုရားကြွပြီးတော့သူရဲ့ယရနာပလင်ပေါ်မှာမြတ်စွာဘုရားရှင်ကတရင်သုံးနေတယ်။အဲ့ဒီချိန်မှာသူ့ရဲ့ချမ်းရံပိတဲ့ဘလူတွေကမြတ်စွာဘုရားရှင်ကိုခါစားတယ်။မြတ်စွာဘုရားရှင်ကတရားဓမ္မတွေဟောပြနေတယ်။အဲ့ဒါကိုတောင်ရင်တဲ့နတ်ပြည်မှာနတ်သမီးအစီဝေးတက်နေတဲ့အာလဘကနတ်ဘလူကြီးကတိသွားတဲ့အခါမှာအမျက်ဒေါသထွက်ပြီးတော့အစီဝေးမှာခွန့်တိုင်ပြီးတော့လူပြည်ကိုချက်ချင်းပဲဆင်းချလာပြီးတော့သူ့ရဲ့ပလင်ကနေမြတ်စွာဘုရားသူရဲ့ပလင်မှာမနေနိုင်အောင်ပေါ့လေလက်နဲ့ဒီခုနမန်နဲ့လို့ပါပဲလက်နဲ့ကြီးကိုမျိုးနဲ့လည်းတက်ခိုက်တယ်။ဘွဲပြူလက်နဲ့နဲ့လည်းတက်ခိုက်တယ်ခုနကတော့မန်နဲ့မှာတော့ဆက်လက်နဲ့ပေါ့ဒီအာလာဝကမှာကျတော့ဘွဲပြူလက်နဲ့ဘွဲပြူလက်နဲ့ဆိုတာအဝတ်လက်နဲ့ပါပဲအဲ့ဒီအဝတ်ပစိုးလက်နဲ့ရဲ့အစွမ်းတတိကလည်းခုနဆက်လက်နဲ့ရဲ့အစွမ်းတတိနဲ့အတူတူပဲမြတ်စွာဘုရားရှင်ရှိတော်မောင်းမှာခုနပြောတဲ့အတိုင်းပဲပန်းကုန်းပန်းမွန်လေးတွေနန္ဒမုံလေးတွေနန္ဒကလေးတွေဖြစ်သွားကြတယ်ဘွဲပြူလက်နဲ့ကလည်းပဲခြေသူပစိုးလေးပဲဖြစ်သွားတယ်အဲ့ဒီခါမှာမန္တလုခဲ့တဲ့နီလန်းအတိုင်းမှာပဲကျွန်ုပ်ပိုင်တဲ့ယရနာပလင်ကနေခုချက်ချင်းဆင်းမှာပြောတဲ့ခါမှာမြတ်စွာဘုရားရှင်ကဆင်းဆိုတော့လေဆင်းရတာပေါ့လေပြောပြီးတော့ပလင်ကနေဆင်းချသွားတယ်ယဟန်ကတော့မှာငါပြောတဲ့စကားတင်နားထောင်တာပဲစကားပဲနားထောင်တာလားစိတ်ဆိုးပြီးပဲတမင်အရွက်တိုက်တာလားမသိဘူးဆိုပြီးတော့စမ်းလိုက်ဦးမှာပဲဆိုတော့ယဟန်ကတော့မှာပလင်မော်ပြန်တက်တက်ဆိုတော့တက်ရတာပေါ့လေဆိုတော့မြတ်စွာဘုရားကလည်းပလင်မော်ပြန်တက်ပြန်ရောဒီချိန်မလို့တော့ဒီချိန်ဆန်းရုံနဲ့တိတ်မသေးကြသေးဘူးဆိုတော့နောက်တစ်ချိန်ယဟန်ကောရမပလင်မောကဆင်းမှာမြတ်စွာဘုရားရှင်ကဆင်းလိုက်ပြန်နဲ့တက်ဆုပ်တက်လိုက်ပြန်နဲ့သုံးချိန်မြောက်ဆင်းခိုင်းနဲ့ဆင်းနဲ့တက်ခိုင်းနဲ့ပြန်တက်ပြန်နဲ့သုံးချိန်တိုင်းတိုင်းပလင်မောကနေဆင်းလိုက်တက်လိုက်လုံးပါတယ်အာလဝကပြောတဲ့ဇကားကိုနားထောင်ပါတယ်လေးချိန်မြောက်ဆင်းခိုင်းမယ်ဆိုတဲ့ချိန်ကျတော့အာလဝကကစဉ်းစားနေတယ်ဒီတစ်ခါဆင်းလို့ကတော့ခြေတော်ကနေဇုံကင်ပြီးတော့ခြေတော်နှစ်ဖက်ကိုဇုံကင်ပြီးတော့မြစ်တစ်ဖက်ကန်းကိုလွှင့်ပြလိုက်မယ်အဲ့လိုစိတ်ထဲကနေကြံစည်စဉ်းစားထားတာပေါ့အဲ့ဒီမှာလေးချိန်မြောင်ယဟန်ကောရမကျွန်ုပ်ရဲ့ပလင်ကနေခုချင်းချင်းဆင်းပါလို့လည်းပြောလိုက်ရောမြတ်စွာဘုရားရှင်ကလုံးဝမဆင်းတော့ဘူးထိုင်ပြတိုင်းပဲထိုင်နေတယ်
ခုနသုံးကြိမ်တုန်းကတော့ဆင်းလိုက်တလိုက်လှုပ်ပြီးတော့ကျွန်တော်စကားနားထောင်ပြီးတော့ခုကြတော့ဘာဖြစ်လို့မဆင်းတာလဲမိတဲ့အခါမှာမြတ်စွာဘုရားရှင်ကအကျွန်ုပ်ဒီတစ်ခါဆင်းလို့ရှိရင်ခြေတော်ကိုဆုံးခိုင်းပြီးတော့သင်ကမြစ်တစ်ဖက်ကံကိုလှမ်းပြမယ်လို့ကြံစည်နေတယ်လေဒါကြောင့်မလို့မဆင်းတာပါရုပ်တည့်ဆိုတော့ကြောက်လို့မဆင်းဘူးလို့ထင်စရာကြီးပဲပေါ့နော်ကြောက်လို့မဆင်းတာတော့မဟုတ်ပါဘူးဆင်းခြင်းကြောင့်ဘာမှအကျိုးမရှိလို့မဆင်းတာပါမဆင်းမင်းနဲ့ဒီတိုင်းထိုင်းနေမှသာလျှင်အကျိုးရှိမှမို့လို့ထိုင်းနေတာပါအဲ့ဒီကြတော့အာလဘကရဲ့ဘလူကြီးကအော်ဒီယဟန်ဂေါရမဟာငါရဲ့စိတ်အကြံကိုသိတာပဲငါရဲ့စိတ်ထဲကနေပဲစဉ်းစားနေတာကိုသူသိတယ်တော်တော်ဉာဏ်ပညာကြီးမားတဲ့သူပဲဒီလိုဉာဏ်ပညာကြီးမားတဲ့သူနဲ့တွေ့တော့ငါသိကျင်တဲ့မိကုံးလေးတွေမေးဦးမှာပဲဆိုပြီးတော့သူ့ရဲ့မိဘနှဘာသင်ပေးခဲ့တဲ့အမေးရှိခုနဲ့အဖြေရှိခုမှာအဖြေရှိခုကိုမေးပြီးတော့အမေးရှိခုပဲသိတော့တဲ့အတွက်အဲ့ဒီမိကုံးရှိခုကိုမေးပါတယ်မြတ်စွာဘုရားရှင်ကလည်းပဲအာလဘကဘလူကြားထားခဲ့တဲ့ငငယ်တို့ကရထားခဲ့တဲ့အတိုင်းပဲတိတိကျကျဖြေဆိုပေးလိုက်ပါတယ်အဖြေကားတဲ့ရှိခုရဲ့ဆုံးမှာအာလဘကနဘလူသောတာပန်အရိယာကြီးဖြစ်သွားပါတယ်ဘလူးဆိုလို့လည်းပဲတိရစ္ဆာန်လိုမထင်နိုင်နဲ့ဘူးเนาะအဲ့တော့နဘလူးဆိုတော့ဒါသုတ္တမရဲ့နတ်မျိုးနွယ်ပါပဲနတ်သားပဲပေါ့အဲ့တော့သောတာပန်ဖြစ်တော်တဲ့အခါကျတော့ငကိုယ်တော့ကတော့ဒီအာလဘကနဘလူးကြီးကနေ့စဉ်နေ့စဉ်လူတစ်ယောက်နဲ့ထမင်းတူစားနေကြပေါ့เนาะတက်ရှိလူသားတယောက်ထမင်းအိုးလို့တူလာဖို့တယ်သူ့ရဲ့ညောင်မကြီးအောင်ရောက်တာနဲ့ဒါလူလည်းပဲတချို့ချို့ဝါစားပြလိုက်တယ်လीအဲ့ဒီနေ့မှလည်းပဲအလဝီဘင်းကြီးရဲ့သားတော်ကိုလာပြီးတော့ဆက်သားရမယ်နေဘလူးစာကျူးရမယ်နေပေါ့သောတာပန်ဖြစ်ပြီးမှဟိုဘသားတော်လေးလေးရောက်လာတာဆိုတော့သောတာပန်ဖြစ်သွားပြီဆိုတော့သူ့အသက်မတတ်တော့ဘူးလीအဲ့တော့သားတော်လေးကိုလည်းအသက်ချမ်းသာရပြီးလိုက်တဲ့နောက်နောက်လည်းပဲလူသားကိုမှသူ့တတ်ပြီးတော့မစားတော့ဘူးအဲ့တော့သူသောတာပန်ဖြစ်သွားတဲ့အတွက်ကြောင့်မြတ်စွာဘုရားအာလဘကကိုအောင်မြင်တော်မူလိုက်တဲ့အတွက်ကြောင့်လူပေါင်းများစွာငြိမ်းချမ်းသွားကြတယ်မြတ်စွာဘုရားရှင်ကအဲ့ဒီလိုအောင်မြင်တော်မူသွားပြီးတဲ့အခါကျတော့မှဆွမ်းခံဆက်ကြွတော့မြတ်စွာဘုရားရှင်ရဲ့တပည့်ကိုအာလဘကနဗလူကနောက်ကနေကိုင်ပြီးတော့ကြွားတယ်ကပိယအဖြစ်နဲ့ပေါ့တပိတ်ကိန်းနဲ့ကပိယအဖြစ်နဲ့ကြွားတဲ့အခါကျတော့အဲ့ဒီမှာလူတွေကအံ့ဩသွားတယ်ဒီလောက်တောင်ရိုင်းစိုင်းကျန်တဲ့နဗလူကြီးကိုဘလူနီနဲ့များကပိယဖြစ်အောင်လိမ်မရင်ကြီးတော်ဆုံးမလိုက်တာပါလိမ့်နဲ့ဆိုပြီးတော့မြတ်စွာဘုရားလည်းဆုံးခံကြွားပြီးရောအဲ့ဒါမေးကြတာပေါ့ဘုဟုသုတအဖြစ်နဲ့သိကျင်တဲ့အခါကျတော့မေးလည်းမေးရောမြတ်စွာဘုရားရှင်ကသစ္ပရမေယောထိုင်ပြီးတော့တရားဟောပြလိုက်တာတတဝါပေါင်း8400သောတပန်ဆိုင်တဲ့အရိယပုဂ္ဂိုလ်ကြီးဖြစ်သွားကြပါလိမ့်ညာအလဘကကိုအောင်မြင်ခဲ့တဲ့အကြောင်းလေးပြန်ပြောတာနဲ့ကိုအဲ့ဒီနေ့တည့်ရက်ထဲမှာနေ7400ကျွတ်တန်းဝင်ရတာနော်ထာဝရညီညာကြီးရရှိကြတာပေါ့ဒီနေ့ဒီချိန်ထိလည်းပဲအဲ့ဒီအလဘကသုတ်တန်းဆိုတာကဓမ္မဂရိကဆရာတော်တွေတော်တော်များများအားလုံးနှိပါလို့လို့ဟောတော်မူလေးရှိပါတယ်အဲ့ဒီတရားကြောင့်လည်းပဲဒါအဲ့ဒီတရားတော်နဲ့လည်းနိုင်ကျင့်သုံးခြင်းကြောင့်ပစ္စုပန်မှာလည်းညီညာကြရပါတယ်အဲ့ဒီသုတ်တန်းကြီးတိုင်းကျင့်သုံးခြင်းကြောင့်လည်းပဲတရားလူတွေမဲ့နေရပြီးတော့ညီညာကြရတာပါပဲအောင်ကြီးရှိပါလို့ပြောလိုက်တော့မြတ်စွာဘုရားကအောင်မြင်နေအောင်မြင်တဲ့ဆိုတော့ကိုကူဂျိုးတွေ့လို့အောင်မြင်တဲ့ထင်ပါဆိုတော့တကယ်တော့အောင်မြင်ချင်ပါလို့ပြောတာဟာတကယ်တော့ငြိမ်းငြိမ်းချင်ပါလို့ပြောတာ ਨੇ သဘောချင်းအတူတူပဲအဲ့တော့အာလဘကကိုအောင်မြင်တော်မူကန်းကနေငြိမ်းငြိမ်းသင်္ကန်းစာယူမယ်ဆိုရင်ဘယ်လိုယူမလဲခုနမန်နက်ကိုယူခဲ့တယ်လို့လीပလီမောကဆင်းဆိုတော့လည်းပဲမြတ်စွာဘုရားရှင်ကဆင်းလာပဲတက်ဆိုတော့လည်းတက်လိုက်တာပဲသုံးကြိမ်တက်နေအဲ့ဒါလေးကြည့်ပြီးတော့ပြောမယ်ဆိုရင်ဒါမေတ္တာပေးတယ်ဆိုတာကမေတ္တာတုထမတက်ကောဥစုစာသူဟုစုစာသူပဆောသတ္တမုရုအနာတိမာနီဆိုပြီးတော့ပါပြီးသားနော်အဲ့ဒီတက်ကောဥစုစာသူဟုစုစာကနေစပြီးတော့နတ်သာကုဒ္ဓမာစရိကင်းစီယေနဝိညုပရိဥပဝတိယုံထိအောင်အဆက်15ချက်ဟာပေးမေတ္တာရဲ့အည်သွေးကြီးပဲမေတ္တာတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒီလိုအည်သွေး15မျိုးနဲ့ပြည့်စုံရမယ်လို့မြတ်စွာဘုရားဟောထားတာ။အဲ့ဒီအည်သွေး15မျိုးနဲ့ပြည့်စုံတဲ့သူပို့တဲ့မေတ္တာကမှလည်းအစွမ်းတတိထင်မြင်တာပါ။မေတ္တာပို့တယ်ဆိုရင်ပို့တိုင်းလည်းအစွမ်းတတိထင်မြင်တယ်လည်းမထင်နိုင်ဘူးနော်။မေတ္တာပို့တယ်ဆိုကြတဲ့ကောကကိုယ်နှုံးသားထဲမှာမေတ္တာရှိမှပို့လို့ရမှာပေါ့။အဝေးမှာရှိတဲ့မိဘစီကိုငွေဘလောက်ပို့လိုက်ပါငွေတစ်သိန်းပို့လိုက်ပါငွေ10သိန်းပို့လိုက်ပါနဲ့ဆိုပြီးတော့ဘယ်ဘဏ်ကနေငွေလေးပို့လိုက်ပါနဲ့ဆိုတော့ပူခိုင်းတယ်။ဟိုမိဘစီမှာမပတ်ဆံတသိန်းသုံးဖို့ဆယ်သိန်းမရှိဘူးဆိုရင်ပို့လို့ရပါမလားမရဘူးတော့သူများကိုငွေပို့ခြင်းနဲ့ဆိုတော့ကို့မှာငွေရှိဖို့မလိုဘူးလားလိုတာပေါ့မေတ္တာပို့တယ်ဆိုလည်းပဲကို့ရဲ့မေတ္တာတွေကိုသူများစီပို့မှာဆိုတော့ကို့မှာမေတ္တာတွေရှိမှမေတ္တာပို့လို့ရမှာပေါ့မေတ္တာရှိတယ်မရှိဘူးဆိုတာကိုယ်နှလုံးသားထဲမှာမေတ္တာဓာတ်တွေတကယ်ရှိမရှိအဲ့ဒီတက်ကောဥစ္စာသူဥစ္စာဆိုတဲ့အချက်15ချက်နဲ့တိုင်းတာကြည့်လိုက်ရမယ်အဲ့ဒီ15ချက်မပြည့်စုံဘူးဆိုရင်ကို့နှလုံးသားထဲမှာမေတ္တာဓာတ်တွေအာနယ်နေသည်တွေပဲပြောရမှာပေါ့နော်လုံးဝမရှိဘူးလို့လည်းမပြောလို့ပါဘူးမေတ္တာတက်တည်းအာနယ်နေတယ်အာနယ်နေဆိုတော့ပို့လို့မရဘူးကိုယ်မှမပတ်စံတသိန်းမရှိတယ်ဟိုကတစ်ဖက်က10သိန်းပို့ပေးပါဆိုရင်ပို့လို့ရပါအောင်မလား
ီတသိန်းလေးကလည်းကိုပဲစားဘူးကိုစားဘူးလောက်ပဲရှိတယ်ဆိုတဲ့ခါကျတော့အပူအရှံမရှိတဲ့ခါကျတော့ဘလို့မှပို့လို့မရတော့အဲ့တော့မေတ္တာစကားတော့သူသူကိုယ်ကိုယ်နှလုံးသားမှာတော့ရှိလို့ရှိကြတာပါပဲဒါပေမဲ့သူများကိုပို့ရအောင်တချို့ကျတော့လည်းပူပူရှံရှံမရှိဘူးလေကိုတယောက်တည်းအတွက်ပဲမေတ္တာတက်ကရှိတယ်သူမလည်းကိုသားသမီးအတွက်လောက်ပဲမေတ္တာရှိတယ်ကိုမိဘအတွက်လောက်ပဲမေတ္တာရှိတယ်ကိုဆွေမျိုးအတွက်လောက်ပဲမေတ္တာကရှိတယ်ဆိုတော့တရားဝအနန္တစီမေတ္တာတွေပို့လို့ရပါအောင်မလားမရဘူးเนาะဒါကကိုသားသမီးပေါ့မေတ္တာထားလဲမေတ္တာတော့မေတ္တာပါပဲဒါမဲ့နေနေတာပေါ့အဲ့တော့အဲ့ဒီ15ချက်ထဲမှာမုဒုအနတ္တိမာနီဆိုတာပါတာပဲမုဒုဆိုတာနူးညံ့တယ်လို့အဓိပ္ပာယ်ရတယ်အဲ့တော့မြတ်စွာဘုရားရှင်ကဆင်းလိုက်တယ်လည်းလုပ်တယ်ဆိုတာစိတ်ထားနူးညံ့လို့ပေါ့အဲ့တော့နူးညံ့တယ်ဆိုတဲ့ဟာကနူးညံ့တယ်ဆိုတဲ့စကားလုံးနှလုံးထဲနဲ့ပြီးရမှာတော့မဟုတ်ဘူးเนาะမုဒုစိတ်ထားနူးညံ့တယ်စိတ်သဘောထားကောင်းတယ်သဘောထားကြည်တယ်သူတို့ဘာရဲ့ခံစားချက်ကိုနားလည်ပြီးနိုင်စွမ်းရှိတယ်သူတို့ဘာရဲ့လိုအပ်ချက်ကိုနားလည်ပြီးနိုင်စွမ်းရှိတယ်ကိုကျင်းစားတတ်တယ်သီးခံတတ်တယ်ခွန့်လွှတ်တတ်တယ်အဲ့ဒါကိုမုဒုလို့ခေါ်တာစိတ်ထားမနှူးညံ့ဘူးဆိုရင်သူတို့ဘာအပေါ်မှာလည်းဘလို့မှနားလည်မပြီးနိုင်ဘူးခွန့်မလွှတ်နိုင်ဘူးသီးမခံနိုင်ဘူးဒါပေမဲ့မေတ္တာရဲ့အယူသည်15မျိုးတွေမှာခန္တီဆက်စကလုံးကြီးအတုံးလိုက်တက်လိုက်တော့မပါဘူးနော်မပါပေမဲ့လို့မုဒုနှူးညံ့နေဆိုတဲ့အထဲမှာသီးခံခွန့်လွှတ်တယ်ဆိုတာကလည်းပါပြီးသားစိတ်ထန်နှူးညံ့ပြောပြောမှုမရှိဘူးဆိုရင်သူတော်ဘာအပေါ်မှာဘလို့နည်းနဲ့မှနားလည်ခွင့်လုပ်ပေးနိုင်စွမ်းမရှိတော့ဘူးအဲ့တော့မြတ်စွာဘုရားရှင်ဟာမုဒုစိတ်ထန်နှူးညံ့တဲ့သူတော်ဘာရဲ့ခံစားချက်ကိုနားလည်ပေးနိုင်တယ်အာလဝကရဲ့စိတ်ဆင်မှာဒေါသတွေကလွန်မှုနေတယ်ဒေါသမီးတွေတောက်လောင်နေတယ်အဲ့တော့ဒီဒေါသတွေကိုရှော့ချပေးဖို့လိုအပ်တယ်ကိုလိုချင်တာမရလို့ဆိုပြီးတော့ငိုပြီးတော့တောင်းချမ်းနေတဲ့ကလေးဆိုးလေးသားဆိုးလေးကိုလိမ်မအောင်ဆုံးမခြင်းနဲ့မိခင်ကောင်းတယောက်ဟာသားရဲ့လူကျင်နာလေးကိုဖြည့်ဆည်းပေးပြီးတော့သားအလူလိုက်သားအကြိုက်ဆောင်ပြီးတော့အငိုတိတ်သွားပြီဆိုတော့မှကိုပြောကျင်တဲ့စကားလေးပြောပြီးတော့လိမ္မာရင်ကြီးအောင်ဆုံးမတယ်အဲ့ဒီခါကျတော့သားဖြစ်တဲ့သူကသူ့လူကျင်နာလေးရတဲ့ခါကျတော့အမေပေါ်မှာစိတ်ထားနူးညံ့ပြေပန်းသွားပြီးတော့အမေပြောတဲ့စကားကိုလိုက်နာတယ်အဲ့ဒီလူပါပဲတလောကလုံးရဲ့အနိုင်မဲ့မိခင်ကြီးဖြစ်တဲ့မြတ်စွာဘုရားရှင်ကလည်းပဲအာလဝကဘလူနဗလူတီဟူသောသားငယ်လေးရဲ့စိတ်အစဉ်မှာဒေါသတက်တီလွှမ်းမိုးပြီးတော့ဒေါသတီဟူသောငိုခြင်းနဲ့ငိုနေတဲ့အာလဝကကိုဒေါသဆိုတဲ့အငိုတိတ်ပြီးတော့ကိုပြောတဲ့စကားကိုလက်ခံအောင်နားဝင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့သူဆင်းဆိုဆင်းသူတက်ဆိုတက်သူ့အလိုလိုက်သူ့အကြိုက်ဆောင်ခဲ့တာဖြစ်ပါတယ်ဒါဟာအာလဝကရဲ့စိတ်အစဉ်ကိုမျက်စစိတ်မှာဖြစ်နေတဲ့ခံစားချက်တွေကိုမျက်စောပြရှင်ကနားလည်ပေးနိုင်တာပါအဲ့လိုနားလည်ပေးနေတဲ့ဆိုတာမုဒုစိတ်ထားနူးညံ့တာပါပဲစိတ်ထားမနူးညံ့တဲ့သူကသူတစ်ပါးရဲ့ခံစားချက်ကိုဘယ်တော့မှနားလည်မပေးနိုင်ဘူးနော်ဒါကြောင့်မလို့ဒါလေးကြည့်ပြီးကောက်ချက်ဆွဲလိုက်မယ်ဆိုရင်စိတ်ထားနူးညံ့ခြင်းစိတ်သဘောထားကြီးခြင်းသူတို့ဘာရဲ့ခံစားချက်ကိုနားလည်ပြီးနိုင်ခြင်းသူတို့ဘာရဲ့လိုအပ်ချက်ကိုနားလည်ပြီးနိုင်ခြင်းကိုကျင်းစားတတ်ခြင်းသီးခံတတ်ခြင်းခွန့်လွှတ်တတ်ခြင်းဟာညီညာရေးခြင်းရဲ့အကြောင်းတရားဖြစ်ပါတယ်သူတို့ဘာကိုလူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်ဒီလိုဆင်းလိုက်တယ်လို့လုပ်တဲ့ကိစ္စရမှာပဲမြတ်စွာဘုရားရှင်ရဲ့မာနကင်းစင်တဲ့သဘောလေးတွေ့ရတယ်မုဒုနောက်ကအနတ္တိမာနီဆိုတာမာနကင်းတာနော်မြတ်စွာဘုရားရှင်ကတော့လောကလုံးမှာအမျက်ဆုံးပုဂ္ဂိုလ်ပဲရုပ်ဆင်းအားဖြင့်ပဲကြီးကြီးအီရှင်အားဖြင့်ပဲကြီးကြီးတလောကလုံးရဲ့နံပါတ်1ဖြစ်တဲ့ငါလိုပုဂ္ဂိုလ်ကသူဆင်းခင်းနဲ့ဘာလို့ဆင်းရမှာလဲသူတက်ခိုင်းနိုင်ဘာလို့တက်ရမှာလဲဆိုတဲ့မာမာနတွေသာရှိနေမယ်ဆိုရင်ဆင်းလိုက်တက်လိုက်လုဖြစ်ပါမလားမလုဖြစ်တော့ဘူးเนาะအဲ့တော့မာမာနကင်းစင်တဲ့အတွက်ကြောင့်သာဆင်းလိုက်တက်လိုက်လုဖြစ်တာဒါလေးကြည့်ပြီးတော့အနာတ္တိမာနီမာမာနကင်းစင်ခြင်းကိုကိုကိုပဲအထင်မကြီးခြင်းသူတစ်ပါးကိုအထင်မသေးခြင်းသူတစ်ပါးကိုမနှိမ့်ချခြင်းနှိမ့်ချခြင်းနှိမ့်ချကိုကသာလျှင်နှိမ့်ချတတ်ခြင်းဟာသူတို့ဘာကိုမေတ္တာပေးခြင်းဖြစ်ပါတယ်ညီညာရေးရှာခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မာမာနတွေထောင်လွှားပြီးတော့ငါတိငါတက်ငါသာမြတ်ငါလုတာမအမှန်ငါပြောတာမအမှန်ဆိုတဲ့မာနတရားတွေသာလွှမ်းမိုးနေမယ်ဆိုရင်တော့ဘရောမှညီညာရေးမရနိုင်ပါဘူးမာမာနတွေကိုရှော့ချကြမှသာလျှင်ညီညာရေးရနိုင်ပါတယ်ညီညာရေးလို့ပြောလိုက်လို့လည်းနိုင်ငံရေးနဲ့ဆိုင်တဲ့ညီညာရေးလို့ကြည့်ပဲမထင်နိုင်တယ်ဘူးနော်ညီညာရေးဆိုတာလူနှစ်ယောက်မိတ်ဆွေဖြစ်နေပေါင်းသင်းဆက်ဆံရတယ်ဆိုရင်အဲ့ဒီလူနှစ်ယောက်ဟာလူဖွဲ့စည်းတစ်ခုပဲမိသားစုတစ်ခုဆိုရတဲ့လူဖွဲ့စည်းတစ်ခုပဲရက်ွက်ကြီးရွာတစ်ခုမြို့နယ်တစ်ခုပြည်နယ်တစ်ခုနိုင်ငံတစ်ခုကမ္ဘာတစ်ခုစသည်အားဖြင့်ကိုတယောက်တူတယောက်တည်းမဟုတ်တဲ့ဖွဲ့စည်းမှန်သမျှဟာလူနှစ်ယောက်ကစပြီးတော့အားလုံးဟာလူဖွဲ့စည်းကြီးပါပဲအဲ့ဒါလူနှစ်ယောက်ပေါင်းသင်းဆက်ဆံတဲ့တယောက်ကိုတယောက်မာနကြီးနေမယ်ဖွဲ့စည်းတစ်ခုမှာလူများနဲ့ဆက်ဆံတဲ့တယောက်ပေါ်တယောက်မာမာနာတွေနဲ့ဆက်ဆံနေရမယ်ဆိုရင်ဘယ်တော့မှအဲ့ဒီလူဖွဲ့စည်းဟာမငြိမ်းချမ်းနိုင်တော့ဘူးဒါကြောင့်မာနကင်းစင်ခြင်းဟာလည်းမေတ္တာပေးခြင်းနဲ့ဖြစ်တယ်ငြိမ်းချမ်းရခြင်းရဲ့အကြောင်းတရားလည်းဖြစ်ပါတယ်မုဒုနာတိမာနီသူ့ရဲ့ရှင်နာလေးမှာသူ့ဝဆောပါသေးတယ်နော်သူ့ဝဆောဆက်တာမုဒုနာတိမာနီနာလာ
အလာဝကနဗရီကိုယ်တိုင်ကလည်းပြောတယ်သူဆင်းဆိုဆင်းသူတက်ဆိုတက်တော့ဩယဟန်ဂေါတမဟာသူ့ဝဆောပြောရဆိုတာတော်တော်လွယ်သားပဲလို့ပြောခဲ့ဘူးတယ်လीအဲ့ဒါလေးကြည့်ပြီးတော့ပြောမယ်ဆိုရင်ပြောစကားဆိုစကားလွယ်လွယ်ကူကူနားထောင်လို့လဲဆင်းလိုက်တက်လိုက်လုခဲ့တာပေါ့အဲ့ဒါလေးကြည့်ပြီးတော့သူ့ဝဆောပြောရဆိုတာလွယ်ကူခြင်းဆုံးမရလွယ်ကူခြင်းသူတို့ဘရဲ့ဝေဖန်မှုကိုလက်ခံတက်ခြင်းသူတို့ဘရဲ့အကြံဉာဏ်ပေးခြင်းကိုလက်ခံတက်ခြင်းဟာဉာဏ်ဉာဏ်ရခြင်းအကြောင်းတရားဖြစ်ပါれမေတ္တာပေးခြင်းဖြစ်ပါれသူဝဆောဆသမုဒ္ဒနာတိမန်ကြီးအတွန်းလိုက်ကလေးပဲပေါ့ဒါကဆင်းလိုက်တဲ့လက်လှုပ်တဲ့ကိစ္စလေးကိုကြည့်ပြီးတော့ပြောတာနော်ဒါရှေ့ပိုင်းမှာသာဆင်းလိုက်တဲ့လက်လှုပ်တာနောက်ပိုင်း၄ချိန်မှကျတော့ဆင်းသေးရဲ့လားမဆင်းတော့ခုနကတော့မနဲ့တုန်းကဆိုတော့စကြတဲ့ကွာမဆင်းတာနော်ပုံစံချင်းကအတူတူပဲကြုံတွေ့ရတဲ့ဖြစ်ဖြစ်ချင်းပြဿနာချင်းအခြေအနေချင်းကအတူတူပါပဲမနဲ့ကလည်းပြင်ပွားဆင်းခိုင်းတာပဲအာလဝကကလည်းပြင်ပွားကဆင်းခိုင်းတာပဲမနဲ့တုန်းကတော့တစ်ချက်ကလေးတောင်မှမဆင်းပါဘူးမဆင်းတဲ့အပြင်ဒီပြင်ငါပဲပိုင်နေဆိုတဲ့အကြောင်းကိုအခိုင်အမာတောင်သက်သေပြုလိုက်သေးတယ်အတ္တကြီးပြီးတော့လူရှင်လို့ပြောတာမဟုတ်ပါဘူးဒါပိုင်လို့ပိုင်နေပြောတာပိုင်နေလို့ပိုင်ပြောတိုင်းလဲလောဘလို့ပြောလို့ပဲဖြစ်ပါမလဲအခုနန္ဒဟိုအာလဝကနဗလူကြတော့ဆင်းဆိုဆင်းတက်ဆိုတက်သုံးညင်လောက်လိုက်သေးတယ်လေလေးချိန်မြောက်ကြမှာသာမဆင်းတော့တာမဆင်းတာလည်းပိုင်တယ်လို့မပြောပါဘူးသူပိုင်တဲ့ပင်လည်းဟိုမျက်စောပြပိုင်တဲ့ပင်လည်းမဟုတ်ဘူးလေဒါပေမဲ့လေးချိန်မြောက်ကြတော့မဆင်းတော့ဆင်းရင်ကြောင့်ဘာမှအကျိုးမရှိဘူးဆိုတာကိုသိလို့ဒီတိုင်းပဲဆက်ထိုင်ရင်းနဲ့ဆက်ပြီးတော့တရားစကားပြောလိုက်လို့ရှိရင်သောတာပန်အာလဝကသောတာပန်ဖြစ်သွားမယ်ဆိုတာသိလို့ပေါ့မေတ္တာတို့တွေကမေတ္တာတုတ်ထဲမှာလေးပဲနောက်နာလေးမှာတန်တိန်တရီယောစာမေတ္တာတို့ရကြတယ်မလားတန်တိန်တရီယောစာပြီးတော့ဘာရောနိဘကောစာနိဘကောစာဆိုတာဘာရောနိဘကောကဘာဖြစ်တယ်ဟောမသိတော့ဘူးဗောနော်အဲ့တော့မေတ္တာတုတ်ရွတ်တာမဆွမ်းမှုမဆွမ်းမှုဆိုတာအတိပဲမသိပဲရွတ်တော့ဘယ်ဆွမ်းမှာတော့မလဲအဲ့တော့ပင်းရင်ရွတ်တဲ့အခါမှာဘုန်းကြီးတွေပြင်ပြီးပြီးရွတ်ကြတယ်ယဟန်တန်ဃာတွေဆရာတော်တန်ဃာတော်တွေရွတ်တယ်ကြတော့ဆွမ်းပြီးတော့လူရွတ်တော့ဘာလို့သိမဆွမ်းတယ်လဲဆိုရင်အတိပဲသိတာနဲ့မသိတာကွာသွားတာပဲယဟန်တန်ဃာတွေကြတော့စကရကမေတ္တာတုတ်ကတကယ်စတာကကရဏီယစတာပေါ့နော်ဘုရားဟောပါဠိကတော့ကရဏီယမထကုသလီနာကရဏီယဆိုတဲ့စကားလုံးနဲ့ရွတ်လိုက်တာနဲ့လုံသင်လုံထိုက်တယ်လုတ်တင်လုတ်ထိုက်တဲ့အလုပ်ကိုမလုပ်မဖြစ်လုပ်ကိုလုပ်ရမယ်ဆိုတဲ့အထိပ္ပယ်လေးတန်းသိသွားတာလေတက်ကောဆိုတာနဲ့ဆွမ်းဆောင်နိုင်ရမယ်ဤချင်းရှိရမယ်ကိုယ့်ရဲ့ဤချင်းကိုမြင့်တင်နိုင်ရမယ်စသည်အားဖြင့်တစ်လုံးချင်းတစ်လုံးချင်းပေါ်မှာဒါစူးစိုက်တဲ့စူးစိုက်ပြီးတော့ရွတ်ဆိုရဲဆိုရင်ပေါ့နော်တခြားအထိပ္ပယ်လေးကိုတည်တည်လေးနဲ့အာရုံစူးစိုက်ပြီးတော့ရွတ်ဆိုရဲဆိုရင်တစ်လုံးချင်းတစ်လုံးချင်းအထိပ္ပယ်လေးတည်နေတဲ့ခါကျတော့ကိုယ်စိတ်မှာဖြစ်နေတဲ့မေတ္တာဓာတ်တွေစိတ်အရည်သွေးတွေကုသိုလ်အရည်သွေးတွေကဘလို့နည်းနဲ့မှမတူနိုင်တော့ဘူးအရဟံဂုဏ်တော်ပွားတွေပဲထားပါတော့အရဟံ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 နဲ့ပါဠိတသက်ပဲယူနေတဲ့သူတည်းအရဟံကိရိတာကင်းစင်တော်မူသောမြတ်စွာဘုရားလောဘဒေါသအစရှိတဲ့စိတ်အငြိကြီးတွေကင်းစင်တော်မူသောမြတ်စွာဘုရားလို့အထိပ္ပယ်လေးနဲ့ပါတွဲယူတဲ့သူနဲ့ဘလို့မှကုသိုလ်စိတ်အကြီးသေးခြင်းမတူနိုင်ပါဘူးအရဟံအရဟံအရဟံဆိုတစ်လုံးချအရဟံဆိုတစ်လုံးချအရဟံလို့ပါဠိတသက်ပဲယူပြီးတော့ပရိတစ်လုံးချလို့10မိနစ်မှပရိ7ပဲပြီးတယ်ပဲဆိုကြပါစို့အရဟံကိရိတာကင်းစင်တော်မူသောမြတ်စွာဘုရားဒါဒီစကလုံးကြီးပဲထပ်တယ်လေရွတ်တယ်ပဲထောင်းအောင်တော့တကယ်တော့ဒေါဘရဒကင်းစင်နာဒီဘာဒီကုမအမြင်ပြုအောင်မှာပေါ့အဲ့တော့ကိလေသာကင်းစင်တော်မူတဲ့မြတ်စွာဘုရားဆိုရင်စကလုံးက7လုံးရှိတယ်ဟိုမှာအရဟံက3လုံးပဲရှိတာဆိုတော့လေးစားတောင်ပို့သွားပြီပို့သွားပြီဆိုတော့10မိနစ်မှာပရိသေဝပြီးတဲ့လူတွေဆိုင်ရင်ကိလေသာအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားလိုအပြည့်စုံရွတ်တဲ့သူကနှစ်ပတ်ပဲပြီးမှာပေါ့အဲ့တော့အရဟံလို့ပါဠိသက်သက်ပဲ7မိနစ်တွင်မှာပရိသေဝပြီးတဲ့သူထက်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားလိုမြမလိုပါတွဲယူလိုက်လို့10မိနစ်အတွင်းမှာပရိနှစ်ပတ်ပဲပြီးတဲ့သူကကုသိုလ်လည်းပူရပါတယ်အကျိုးပြီးလည်းပူပြီးတော့ထက်သန်ပါတယ်ဘာလို့လဲဆိုတော့စိတ်ရဲ့အည်သူချင်းလုံးဝကွာခြားသွားလို့ပါဟိုကတော့ပါဠိသက်သက်ပဲယူနေတာဆိုတော့တစ်ချက်တစ်ချက်ကလေးကြူကြကြူကြအနားယူတဲ့သဘောလေးအတိပဲစဉ်းစားတဲ့အခိုက်အတန့်တော့သိချင်းသိမှာပေါ့ဒါပေမဲ့တစ်လျှောက်လုံးကြီးတော့သိမနေဘူးအဓိပ္ပာယ်နဲ့ပါတွဲပေါ်တဲ့လူကြတော့တစ်ချောင်းလုံးကိုအဓိပ္ပာယ်သိနေတာလေအဲ့တော့အဓိပ္ပာယ်သိလို့အဓိပ္ပာယ်မသိဘဲနဲ့ဖြစ်နေတဲ့ကုသိုလ်ဓာတ်နဲ့အဓိပ္ပာယ်သိပြီးဖြစ်နေတဲ့ကုသိုလ်ဓာတ်အဓိပ္ပာယ်မသိဘဲနဲ့ဖြစ်နေတဲ့ကုသိုလ်စိတ်အည်သွေးနဲ့အဓိပ္ပာယ်သိပြီးတော့ဖြစ်နေတဲ့ကုသိုလ်စိတ်အည်သွေးအဓိပ္ပာယ်မသိဘဲနဲ့ဖြစ်တဲ့ဂုဏ်တော်ပွားခြင်းဖြစ်တဲ့ပီတိအည်သွေးနဲ့အဓိပ္ပာယ်သိပြီးတော့ဖြစ်တဲ့ဂုဏ်တော်ပွားခြင်းဖြစ်တဲ့ပီတိအည်သွေးခြင်းလုံးဝကိုမတူပါဘူးအထိပ္ပယ်တိတော့ဘုရားပေါ်မှာကြီးညိုတဲ့စိတ်တွေလည်းပုံဖြစ်တယ်ရွရတဲ့ပုံမှာလည်းပဲပီတိတွေပုံဖြစ်တယ်လीအကျိုးပေးတယ်ဆိုတာကအခောက်ရည်တွေကအကျိုးပေးတာမှမဟုတ်တာကိုယ်စိတ်မှာဖြစ်သွားတဲ့ကုသိုလ်ချက်တွေကုသိုလ်ပီတိတွေကသာလျှင်အကျိုးပေးတာဖြစ်ပါတယ်
ဒါကြောင့်မလို့ခုနကနိဗ္ဗာန်ဘာလဲမသိဘူးဆိုလို့စကားစာပြီးပြောဖြစ်သွားတာပါနော်အဲ့တော့မေတ္တာတုပ်လီတုပ်ကတော့ဘုရားဘာသာဝင်တိုင်းလည်းမရမဖြစ်ရကိုရတဲ့နဲ့နေ့စဉ်လည်းအနည်းဆုံးတစ်ခါတော့ကတော့မရမဖြစ်ရုပ်ကိုရွတ်တင်တာပါပဲအထိပ္ပယ်လေးသိပြီးတော့ရွတ်တင်ပါတယ်အဲ့တော့တန်တိန်တရိယောစာနိဗ္ဗာန်စာတန်တိန်တရိယောဆိုတာကအိန္ဒြေညင်သက်တဲ့စိတ်သက်ခိုင်မာတယ်လို့ဆိုလိုတယ်နိဗ္ဗာန်ဆိုတာကရင့်ကျက်တဲ့ဉာဏ်ပညာရှိတယ်ပညာကြီးမားတယ်အမျိုးအမြင်ကြီးမားတယ်စင်ကြီးတို့တရားပြဝရဲရှေ့ကိုကျူတင်ပြီးတော့မျောမြင်နိုင်စွမ်းရှိတယ်စသည်အားဖြင့်ပေါ့လူရင်းကတော့ဉာဏ်ပညာကြီးမားတာပေါ့အဲ့တော့ဖြစ်ပေါ်လာတဲ့ကြုံတွေ့လာတဲ့အခက်အခဲတွေပြဿနာရက်တွေကိုကင်တွေ့ဖြစ်ရှင်းတဲ့နေရာမှာတခါတည်းကကြတော့မုဒ္ဒုအနတ္တိမာနီယနူးညံ့ပြုတ်ပြောင်းတဲ့နိဗ္ဗာန်နဲ့ကျင့်သုံးပြီးတော့ဖြစ်ရှင်းရတာရှိပါတယ်တခါတည်းကကြတော့လည်းပဲတန်တိတရိယောစာနိဗ္ဗောစာအရာတိကျပြတ်သားတဲ့နိဗ္ဗာန်ကိုကျင့်သုံးပြီးတော့ဖြည့်ရှင်းရတာရှိပါတယ်အခု၄ချိန်မြောက်ပလင်ဘောကဆင်းခဲတဲ့ကိစ္စရမှာကတော့တန်တိန်တရိယောစိတ်ဓာတ်ခိုင်မာခြင်းနိဗ္ဗာန်ဉာဏ်ပညာကြီးမားခြင်းဆိုတဲ့တိကျပြတ်သားခြင်းနဲ့ပဲပြဿနာကိုဖြည့်ရှင်းလိုက်ပါတယ်မေးလာတဲ့မေးခွန်းတွေလည်းစိတ်ပြီးတော့ဉာဏ်ပညာကြီးမားလို့သာဖြည့်ဆိုနိုင်ခဲ့တာပေါ့နော်ဒါကြောင့်မလို့ဒီနေရာမှာလည်းအဖြစ်ပြက်ကလေးဝေကြည့်ပြီးကောက်ချက်ချမယ်ဆိုရင်လည်းနူးညံ့ပြောပြောင်းတဲ့နိဗ္ဗာန်ကိုကျင့်သုံးပြီးတော့ဖြည့်ရှင်းတဲ့ကိစ္စမှာနှူးညံ့ပြောပြောင်းတဲ့နိဗ္ဗာန်ကိုကျင့်သုံးခြင်းတိကျပြသတဲ့နိဗ္ဗာန်ကိုကျင့်သုံးပြီးတော့ဖြည့်ရှင်းရမယ့်ကိစ္စရပ်တွေမှာတိကျပြသတဲ့နိဗ္ဗာန်ကိုကျင့်သုံးခြင်းဟာဉာဏ်ဉာဏ်ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်ဉာဏ်ပညာကြီးမားလို့လည်းမိတဲ့မိကုန်းတွေအကုန်လုံးဖြည့်ဆွနိုင်ခဲ့တာပါပဲအဲ့တော့ဆင်းလိုက်တဲ့လိုက်လူယုံလေးနဲ့လည်းပဲအလောကကိုအောင်မြင်ခဲ့တာမဟုတ်ပါဘူးမိတဲ့မိကုန်းတွေဖြည့်ဆွနိုင်လို့သာအောင်မြင်သွားခဲ့တာဖြစ်ပါတယ်တဆင်းချင်းတဆင်းချင်းပေါ့နော်တစ်ခုတည်းနဲ့ပြဒနာမိတဲ့ဖြစ်တဲ့ဆင်းလည်းချက်ချင်းတန်းရောက်လာတာတော့မဟုတ်ဘူးလေခုနလိုဆင်းနေတယ်လေလှူတာ ड़ी မဆင်းမနေတာ ड़ी မင်းအကြံငါတိတယ်ဆိုတာ ड़ी ပြောတာ ड़ी ဒါတွေကနေတဆင်းချင်းတဆင်းချင်းပြူးယူသွားတာလေတည်သွားတာပေါ့တဆင်းချင်းခေါ်သွားတာပေါ့အဲ့တော့နောက်ဆုံးဆင်းကတော့မိတဲ့မိခွန်းတွေကိုဖြည့်နိုင်လို့အောင်မြင်သွားတာပါဒါကြောင့်မိတဲ့မြမိခွန်းတွေကိုတိတိကျကျမှန်မှန်ကန်ကန်ဖြည့်ဆွနိုင်ခြင်းဟာဉာဏ်ဉာဏ်ရခြင်းအကြောင်းတရားဖြစ်ပါတယ်ပို့ပြီးတော့တိတိကျကျပြောရမယ်ဆိုရင်တော့ဖြည့်တင်ဖြည့်ထိုက်တဲ့မိခွန်းတွေကိုဖြည့်တင်ဖြည့်ထိုက်တဲ့အချိန်မှာဖြည့်တင်ဖြည့်ထိုက်တဲ့ဘောင်အတွင်းကနေတိတိကျကျမှန်မှန်ကန်ကန်တက်ပြတ်သားသားဖြည့်ဆူနိုင်ခြင်းဟာဉာဏ်ဉာဏ်ရခြင်းအကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်ဖြည့်တင်ဖြည့်ထိုက်ဆိုတဲ့စကားလုံးတွေကပါပြီးသားနော်မဖြည့်တင်မဖြည့်ထိုက်တဲ့မိခွန်းတော့ဖြည့်စရာမလိုဘူးပေါ့မိခွန်းမှန်သမျှလို့ခုနကရှိရပထမပြောမိသွားတာနော်ပြန်လည်ရုပ်သိမ်းလိုက်ပါတယ်မေကုံမှန်သမျှတော့ဖြည့်စရာမလိုပါဘူးဖြည့်တဲ့ဖြည့်ထိုက်တဲ့မေကုံကိုသာဖြည့်ရမှာပါတခါတည်းမှာမေကုံနေပြရတယ်ဟိုလူဒီလူသိချင်လို့မဖြည့်ဘူးဆိုလို့ရှင်ဟာမိတာလည်းမဖြည့်ဘူးပွင့်လင်းမြင်သာမှုမရှိဘူးဘာညာနဲ့ဖြည့်ပြတ်တက်ကြတာရှိတယ်ဖြည့်တဲ့ဖြည့်ထိုက်တဲ့မေကုံမှာမေကုံမှသာဖြည့်ရမှာပေါ့မဖြည့်တဲ့မဖြည့်တဲ့မေကုံဖြည့်ချင်းမတန်သေးတဲ့မေကုံအကောင့်ထဲမပေါ်သေးဘဲနဲ့ကျွတ်တင်ပြင်ဆင်ကျွတ်တင်လှုပ်ဆောင်နေတဲ့ကိစ္စရမျိုးတွေမှာအချိန်မတန်သေးရင်တော့ဖွင့်ချစရာမလိုဖော်ထုတ်စရာမလိုဘူးအဲ့ဒီခါမျိုးမှာတော့မေးတိုင်းဖြေစရာမလိုပါဘူးမဖြေလို့ဆိုပြီးတော့ပြောချင်ရင်ပြောဂရုစိုက်စရာမလိုပါဘူးမဖြေသင့်လို့မဖြေတာပဲလေဒါပဲမဲ့လို့ဖြေသင့်ဖြေထိုက်တယ်ဆိုတော့လည်းဖြေရမှာပေါ့ဒါအချိန်ပြဏနာပါညာဆိုတာကခုနတရားနဲ့တရားမေးဆွေးချင်းချင်းလည်းယုတ်တရားအံ့ဩအောင်လုပ်တဲ့ကိစ္စရမျိုးတွေရှိတယ်လေအဲ့လိုယုတ်တရားအံ့ဩအောင်လုပ်တဲ့ကိစ္စရမျိုးတွေမှာကြိုသိအောင်သွားပြောလိုက်လို့တော့ဘယ်အရသာရှိပါရောမလဲအဲ့တော့သူ့အချိန်နဲ့သူကွတီအံ့ဩအောင်လောက်ရတာမျိုးရှိတယ်လीဒါဆိုလည်းပဲဒါသူများကဘာစီစဉ်ရှိလဲသူ့အတွက်ဘလို့လောက်ဖို့စီစဉ်ရှိတယ်လဲစသည်မင်းရင်ဒါအချိန်တိုင်းသိရပါလိမ့်မယ်လို့ပဲဖြေရမှာပဲလीတွားပြီးဖြေလိုက်လို့တော့ပော့သွားမှာပေါ့ဒါကြောင့်မလို့မေခွန်းတိုင်းကတော့ဖြေစရာမလိုပါဘူးဖြေတဲ့ဖြေတိုင်းမှသာဖြေရမှာပါဖြေတဲ့ဖြေထိုက်ပါလည်းနဲ့မဖြေဘူးဆိုရင်တော့လည်းပဲအဲ့ဒီမဖြေခြင်းရဲ့နောက်ွယ်မှာမယုံသားမှုတစ်ခုခုတော့ရှိမှာပေါ့ကိုယ်ကပြစ်တစ်ခုခုကျွလွန်ထားတာရှိချင်းရှိမယ်အဲ့ဒီမေးတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ကိုကျူစီဝါရှာထားတာရှိရင်လည်းရှိမယ်စသည်အားဖြင့်ပေါ့နော်ဓမ္မမဟုတ်တစုံတယောက်ကိုတစုံတစ်ခုကိုကြောက်ရွံ့နေတဲ့အကြောင်းတရားရင်လည်းရှိမယ်အကြောင်းတမျိုးမျိုးတော့ရှိမှာပဲအဲ့လိုဖြည့်တင်ဖြည့်ထိုက်တဲ့အချိန်ရောက်နေပါလျက်နဲ့ဖြည့်တင်ဖြည့်ထိုက်တဲ့မေးခွန်းကိုလုံးဝမဖြည့်ဆိုဘဲနဲ့ရှောင်လွှဲသွားမယ်ဆိုရင်တော့မေးတဲ့သူတွေကလည်းမကြည်မနဲ့ဒီဖြည့်ပြဒနာတွေတဲ့နဲ့အပြန်လန်ပြဒနာတွေဖြစ်ကြမယ်ဆေးရဆိုးကြပြစ်တင်ညာဆွဆွဲကြပေါ့လေအဲ့ဒီလိုနဲ့မငြင်းမချမ်းနေဖြစ်ကြမှာပေါ့ဒါကြောင့်ဖြည့်တင်ဖြည့်ထိုက်တာဆိုရင်တော့လေဖြည့်ကိုဖြည့်ရမှာပဲเนาะဖြည့်တင်ဖြည့်ထိုက်တဲ့မိကုံးကိုအချိန်မီဖြည့်ဆွနိုင်မို့လဲကိုယ့်ဘက်ကယူသားမှုအပြည့်အဝရှိနေရမယ်မှန်ကန်မှုအပြည့်အဝရှိနေရမယ်အဲ့တော့မြတ်စွာဘုရားအာလောကကိုအောင်မြင်သွားတယ်ဆိုတာနောက်ဆုံးတကယ်အောင်မြင်သွားတာကတော့မိကုံးကိုဖြည့်ဆွနိုင်လို့အောင်မြင်သွားတာဖြစ်ပါတယ်ကိုယ့်ကိုမေးလာတဲ့မိကုံးကိုတိတိကျကျမှန်မှန်ကန်ကန်ဖြည့်ဆွနိုင်တာကလည်း
မိဂုံပြီးတဲ့သူကိုမေတ္တာပေးတာပဲနော်အသိဉာဏ်ပညာပြီးတယ်ဆိုတာကိုလည်းတကယ်တော့မေတ္တာပေးတာပဲနောက်ကမှရှိတာကမေတ္တာတက်ပေါ့ဒါကြောင့်မလို့သင်ထဲမှာမေတ္တာတက်တဲ့ဗုဒ္ဓမြတ်စွာဘုရားကအတွင်းထဲကသူတစ်ပါးကိုသိစေခြင်းနဲ့သူမေးတဲ့မေသူအဖြေမေးနေတဲ့မိဂုံကိုသိစေခြင်းနဲ့မေတ္တာတက်ကလေးရှိလို့သားလျင်မိဂုံကိုဖြေတဲ့အလုပ်ကိုလုပ်ဆက်သွားတာပေါ့ဒါပေမဲ့တကယ်ဖြေတဲ့အခါကျတော့ပညာရှိမှဖြေလို့ရတာလေဒါကြောင့်မေတ္တာပေးခြင်းပေးမယ်လို့သူတစ်ပါးကိုအကောင်းကျိုးဆောင်ခြင်းပေးမယ်လို့ဘယ်လိုနည်းနဲ့ကောင်းကျိုးရဆောင်အောင်မလဲဆိုတာကိုမသိဘူးကောင်းကျိုးဖြစ်အောင်လှုပ်ဆောင်ပါမယ်ထိထိရရကောင်းကျိုးရအောင်လှုပ်ဆောင်မယ်နည်းလမ်းကိုမသိဘူးဆိုရင်လည်းပဲသူတစ်ပါးရဲ့ကောင်းကျိုးကိုထိထိရရဆန်းဆောင်နိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့မြတ်စွာဘုရားကမေတ္တာပေးမယ်လူတစ်ယောက်မေတ္တာပို့မယ်လူတစ်ယောက်ဟာနိဗ္ဗာန်ကိုရည်ကြည်တဲ့ဉာဏ်ပညာရှိရမယ်လို့မိတ်ဆွေတော်မူထားတာပါပညာရှိုံနဲ့လည်းမပြီးသေးဘူးတန်တင်းတရီရောစိတ်ဓာတ်ခိုင်မာဖို့လည်းလိုသေးတယ်လှုပ်တဲ့လှုပ်ထက်တဲ့လူကိုတိတိကျကျပြည့်ပြည့်စုံစုံဆုံးဖြတ်ပြီးတော့ကိုယ့်ရဲ့ဆုံးဖြတ်ချက်အပေါ်မှာအခိုင်အမာယက်တီနိုင်စွမ်းလည်းရှိဖို့လိုတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်အပေါ်မှာအခိုင်အမာမယက်တီပဲနဲ့သူများပြောတိုင်းတုံ့လို့တော့မယ်သူများပြောတိုင်းပြောင်းလဲတော့မယ်ဆိုရင်ဒါစိတ်ဓာတ်မခိုင်မာတဲ့သဘောပါပဲစိတ်ဓာတ်ခိုင်မာတာကတချို့ကတော့ကောင်းမှတယ်လို့ထင်နေတယ်ပဲတကယ်တော့ဆုံးဖြတ်တဲ့ဆုံးဖြတ်တဲ့အရာကိုခိုင်ခိုင်မာမာဆုံးဖြတ်ထားတာစိတ်ဓာတ်ခိုင်မာတာကတကယ်တော့လူဖွဲ့စည်းကိုမေတ္တာပေးခြင်းပဲလက်တလို့တော့အကျိုးတရားပေါ်ခြင်းမပေါ်မယ်ဒါပေမဲ့စိတ်ဓာတ်ပြည့်ပြည့်စုံစုံနဲ့ဆုံးဖြတ်ချက်ခိုင်ခိုင်မာမာချထားတဲ့တရားကိုပဲချိန်တန်တဲ့ခါကျတော့အများအတွေ့ကောင်းကျိုးချမ်းသာတွေဖြစ်ပေါ်လာပါလိမ့်မယ်မာရန်ရက်ခံပြီးတော့ပါတော့ဂါထာရီရတဲ့ဆိုမာရန်ရက်ခံဂဇံဂဇံဆိုတာကဆင်ကိုပြောတာပါ။အောင်ရင်းရှိပါတယ်မှာပါတယ်ဆင်ကဘာဆင်တော့။နာလာဂီရိဆင်နာလာဂီရိဆင်ကြီးကိုမြတ်စွာဘုရားအောင်မြင်တော်မူခဲ့တယ်။အရှင်ဒီဝရကမြတ်စွာဘုရားရှင်ကိုလူသားသမားတွေလှုပ်ပြီးတော့လည်းပဲလှုပ်ကြံသက်ချက်ခဲ့တယ်လို့ဒါပေမဲ့မအောင်မြင်ဘူး။ကိုကိုတိုင်ကြောက်တုံးကြီးလှိမ့်ချပြီးတော့လည်းပဲလှုပ်ကြံသက်ချက်ခဲ့တယ်ဒါပေမဲ့မအောင်မြင်ခဲ့ဘူး။အဲ့ဒါနဲ့အင်မတန်ကျန်းတဲ့နာလာဂရိဆင်ကြီးကိုသုံးချပြီးတော့လှုပ်ကြံမယ်ဆိုပြီးတော့ကြိုးစားတယ်။ငကူကလေးကရိုင်းဆိုင်ကျန်းတဲ့ဆင်ကြီးစိတ်ကျန်းတဲ့ဆင်ကြီးတွေ့တဲ့မှလူကိုနင်းချေတက်ဆက်ပြတဲ့ဆင်ကြီးပေါ့။အဲ့ဒီဆင်ကြီးကငကူကလေးကိုလည်းဒီနေ့ကိုအရင်ရှိအိုးတောက်တယ်။ပင်ကိုစိတ်ကွာကျန်းပြီးသားအရင်တောက်တော့ပို့ပြီးတော့ကျန်းသွားတာပေါ့။အဲ့ဒါငကူကကျန်းနေတဲ့ဆင်ကြီးဒီနေ့ကိုအရင်ရှိအိုးပဲတောက်နေတဲ့ဆင်ကြီးမြတ်စွာဘုရားကိုလှုပ်ကြံမယ်နေကြတော့နှစ်ဆတင်ပြီးတော့အရင်16ဦးတိုက်လိုက်တယ်။နှစပူမူးသွားတာပေါ့ပူမူးတာနှစပူကျန်းသွားတာပေါ့အဲ့ဒီမှာမြတ်စွာဘုရားနဲ့တန်ဃာတော်တွေဆွမ်းခံကြွလာတဲ့အချိန်မှာမြတ်စွာဘုရားနဲ့တန်ဃာတော်တွေကိုနင်းချီဖြက်စီးပြမယ်တက်ဖြက်ပြမယ်ဆိုပြီးတော့နာလာဂရိဆင်ကြီးကတချိန်တူပြေးလာတယ်လမ်းမှာတွေ့ဒီမှာအိမ်ကြီးလှဲပြီးအကုန်လုံးကိုလည်းပဲဖြက်စီးပြတယ်တွေ့ဒီမှာလူတွေနောက်ကိုလည်းလိုက်တယ်လူတွေလည်းဖြတ်ပြေးကြရတာပေါ့အဲ့ဒီမှာမိသားတဲ့မိခင်တရားသားလေးတရားကိုကိုသားရင်လေးကိုပွေချီထားတဲ့မိခင်တယောက်ကကြောက်နှောင်းအကြီးရနဲ့လုံမိလို့ပဲလုံပြီးတော့မြတ်စွာဘုရားရှင်နဲ့နာလာဂိရိဆင်ကြီးရဲ့ကြားထဲမှာသူ့သားလေးကိုသွားပြီးတော့ခြားထားမိရဲ့သားဖြစ်နေတယ်။သူ့သားလေးကိုမြတ်စွာဘုရားနဲ့နာလာဂိရိဆင်ကြီးရဲ့ကြားမှာခြားထားလိုက်ပြီးတော့သူကတော့ထွက်ပြေးတာပေါ့ကိုလိုယုံပြီးတော့ထွက်ပြေးတယ်။အဲ့ဒီမှာနာလာဂိရိဆင်ကြီးကလည်းမိခင်ရဲ့နောက်ကိုလိုက်တယ်။ဒါပေမဲ့ဟိုပပ္ပီဒီပပ္ပီအင်ဂျူအင်ဂျာပပ္ပီတဲ့ခါကျတော့ဆင်ကြီးလေးပဲလိုက်လို့မရတော့ဘူး။အမေကိုတိုက်လို့မရတဲ့ခါကျတော့သားကိုပဲနင်းတတ်မယ်ဆိုပြီးတော့မြတ်စွာဘုရားရှင်ရှေ့မှာခြားတယ်သူခြားထားတယ်ခလေးလေးပက်လက်လေးလှမ်းပြီးတော့အော်ဟင့်ငိုကြွေးနေတဲ့ခလေးလေးကိုပဲနင်းတတ်မယ်ဆိုပြီးတော့တချိန်တူပြေးလာတယ်။ငကိုတော့ကတော့မြတ်စွာဘုရားရှင်ကနာလာဂိရိဆင်ကြီးကိုကျမ်းမှာချမ်းသာပါစေလို့မေတ္တာတက်တည်ပို့လွှတ်နေတာပါ။မေတ္တာပို့ရင်းနဲ့လည်းပဲနာလာဂိရိဆင်ကြီးတောင်းရတဲ့ကြောင့်မျက်စိနဲ့လိုက်ပြီးတော့ကြည်နေတာ။မေတ္တာပို့တယ်ဆိုတော့မျက်စိမိတ်ပြီးပို့တယ်လည်းမထင်နိုင်ဘူးနော်။မေတ္တာပို့တဲ့ကိစ္စမှမဟုတ်ပါဘူး။ဝင်လေထွက်လေရှုမှတ်တာတွေအပါအဝင်ဘေတမထဝိဘာဝနာဝိပဿနာဘာဝနာပဲဖြစ်ဖြစ်မျက်စိမှိတ်ပြီးတော့တရားရှုမှတ်ရမယ်လို့မြတ်စွာဘုရားဗေနီယာမှာအမှပိရိကသုံးပုံမှာဟောထားတာမရှိပါဘူးအာယုံအများကြီးလို့သာမျက်စိမှိတ်လို့သာမှိတ်နေကြတာပေါ့နော်ပိရိကတော်မှာတော့ဒါတင်မလင်ခွေပြီးတော့ရှုမှတ်တယ်ဆိုတာတော့ပါပါတယ်ဒါလည်းနေရာတိုင်းအတွက်မဟုတ်ပါဘူးမျက်စိမှိတ်ပြီးတော့တရားရှုမှတ်မယ်ဆိုတာကတော့ဗေနီယာမှာအမှကိုမပါတာပါအခုလည်းပဲနာလာဂရိဆင်ကြီးကိုမြတ်စွာဘုရားမေတ္တာပို့နေတာမျက်စိမှိတ်ပြီးတော့ပို့နေတာမဟုတ်ပါဘူးမျက်စိဖွင့်ပြီးပို့နေတာပါမျက်စိဖွင့်ပြီးတော့ပို့ရင်းနဲ့လည်းပဲနာလာဂရိဆင်ကြီးတောင်းရတလျှောက်တလျှောက်လိုက်ပြီးတော့ကြည်နေတာအဲ့ဒါခလေးလေးကိုနင်းတတ်မယ်ဆိုတော့ပြေးလာတာလည်းမြင်ရောမေတ္တာပို့တဲ့လက်ကိုချက်ချင်းရက်လိုက်ပြီးတော့စေတနာလာဂရိတဲ့ကိုတဲ့ရဲ့တခင်တွေကအရင်နှစတင်တိုက်လိုက်ပြီးတော့လူတက်ဖို့လွှတ်လိုက်တာဟာတခြားလူတွေကိုတက်ဖို့အတွက်လွှတ်လိုက်တာမဟုတ်ပါဘူးကျွန်ုပ်ကိုတက်ဖို့အတွက်လွှတ်လိုက်တာပါ
ဒါကြောင့်မလို့တခြားလူတွေစီကိုမသွားဘဲနဲ့ကျွန်ုပ်ကိုတတ်ဖို့လွှတ်လိုက်တာဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်စီကိုပဲတည့်တည့်လာခဲ့ပါဒီစကားလေးမိန့်တော်မူလိုက်တယ်ကျွန်ုပ်ကိုတတ်ဖို့လွှတ်လိုက်တာကျွန်ုပ်စီပဲတည့်တည့်လာခဲ့ပါဒီစကားဟာစိန်ခေါ်တဲ့စကားမျိုးဖြစ်နေတာပေါ့ဒါပေမဲ့မေတ္တာတက်အပြည့်ဝနဲ့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့ခက်တဲ့လေတံလုံးဝမရှိပါဘူးအင်မတန်မှနူးညံ့ပြေပောင်းချူမြင်ပါတယ်အဲ့ဒီအတန်လေးလဲကြားလိုက်ရောအနာလာဂရိစင်ကြီးကဘုသူတန်များပါလေအတန်လေးကချိုးလိုက်တာတာယာလိုက်တာလေယူလေသိန်းကလည်းလူညံ့သိမ်မွေးလိုက်တာဘုသူများပါလေဆိုပြီးတော့မုန်းနေတဲ့ကြားထဲကနေမျက်စိကိုအာယူပြီးတော့ဖွင့်ကြည့်လိုက်တဲ့အခါမှာမြတ်စွာဘုရားရှင်ရဲ့ကြည်လင်တန့်စင်အေးချမ်းတဲ့မျက်နှာတော်လေးကိုဖူးမြော်လိုက်ရတယ်မြတ်စွာဘုရားရှင်ရဲ့ကြည်လင်တန့်စင်အေးချမ်းတဲ့မျက်နှာတော်လေးကိုဖူးမြော်လိုက်ရတဲ့နေ့တစ်ပိုင်းနဲ့မုန်းနေတာတွေချက်ချင်းပြေပြောက်သွားတယ်အမှုပြေသွားတာပေါ့ပထမတော့မတ်တက်ရိုက်ပြီးတော့ကြည်လိုက်တာပေါ့နော်အဲ့တော့မြတ်စွာဘုရားရှင်ရဲ့ကြည်လင်တန့်စင်အေးချမ်းတဲ့မျက်နှာတော်လေးဖူးမြော်လိုက်တဲ့အခါမှာစိတ်နှူးညံ့သိမ်မွေ့ပြီးတော့မြတ်စွာဘုရားရှင်ပေါ်မှာမေတ္တာသက်ဝင်ချစ်ခင်သွားပြီးတော့ပစိတုတ်ထိုင်လိုက်တယ်ထိုင်လိုက်ပြီးတော့လေးဘက်ထားပစိတုတ်ထိုင်လိုက်ပြီးတော့နှမောင်းလေးရှိချနရွက်နှစ်ဘက်ကိုပြီးမှကတ်ထားလိုက်ပြီးတော့အမီးလေးကိုလည်းပဲပေါင်ကြားထဲမှာသွင်းထားလိုက်ပြီးတော့မြတ်စွာဘုရားရှင်ကိုသုံးချိန်တိုင်းတိုင်းဥညွတ်ပြီးတော့အယူသည်ပေးလိုက်ပါတယ်အဲ့ဒီမှာဒီမြတ်စွာဘုရားရှင်ကရှေ့ကိုတန်းလန်းလောင်တက်လာပြီးတော့နာလာဂရိစင်ကြီးရဲ့ဥထိတ်ကိုညာဘက်လက်တော်လေးနဲ့တရွတ်တရပုတ်သန်းပြီးတော့ချက်သားနာလာဂီရီသူတစ်ပါးကိုညှင်းဆဲခြင်းနဲ့စိတ်မမွေးပါနဲ့တတ်ဆက်ခြင်းနဲ့စိတ်မမွေးပါနဲ့သူတစ်ပါးရဲ့ကောင်းကျိုးကိုလိုလားတဲ့စိတ်ပဲမွေးပါချက်သားနာလာဂီရီရဲ့နှလုံးသားထဲမှာအမုန်းတရားတွေမဝင်ပါစေနဲ့မေတ္တာတရားတွေပဲဝင်ပါစေဒီနေ့ဒီချိန်ကစိုက်ပြီးတော့ဘုသူ့ကိုမှစိဒုက္ခပြည့်ခြင်းနဲ့စိတ်မဖြစ်ပါစေနဲ့ကောင်းကျိုးချမ်းသာပြည့်ခြင်းနဲ့စိတ်ပဲဖြစ်ပါစေဒီစကားလေးပြောပြီးတော့မှချက်သားနာလကတိကြမှာချမ်းသာပါစေတတန်းစီအောင်နေနိုင်ပါစေနဲ့မေတ္တာတက်လေးပို့လို့ပြီးတော့ညာဘက်လက်တော်လေးပြန်ပြီးတော့ရုပ်သိမ်းလိုက်တယ်ဒါဆုံးမစကားလေးပြောနေတဲ့အချိန်မှာတော့ခေါင်းတူထိတ်လေးကိုညာဘက်လက်လေးနဲ့တိဥတ္တိယပွတ်သက်ပေးနေတာပေါ့ဒါကြောင်လေးတွေခွေးလေးတွေကိုခေါင်းလေးပွတ်သက်ပေးသလိုမျိုးမေတ္တာလေးပို့လိုက်ပြီဆိုမှကဲငါ့ကိုပြန်ခိုင်းနေပြီဆိုတဲ့အဓိပ္ပာယ်ပဲဆိုတာသိသွားတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ရဲ့ခြေဝါးမှာခြေတော်မှာကန့်ညိနေတဲ့မြင်းမုံလေးတွေကိုဖုံးဖုံးလေးတွေကိုနှမောင်းနဲ့ဆုပ်ယူလိုက်ပြီးတော့ဥထိပ်မှာကျေဖြန့်ချလိုက်တယ်။သုံးချိန်တိုင်ပေါ့လေပထမတစ်ချိန်ကျေဖြန့်လိုက်တယ်မြတ်စွာဘုရားရှင်ကိုစိတ်ကဲကိုယ်ွယ်ပါဤနောက်တစ်ချိန်ဖုံးဖုံးလေးတွေဆုပ်ယူလိုက်ပြီးတော့နှမောင်းနဲ့ဆုပ်ယူလိုက်ပြီးတော့ဥကောင်းမို့ကျေဖြန့်ချလိုက်တယ်တရားတော်ကိုစိတ်ကဲကိုယ်ွယ်ပါဤတတိယတစ်ချိန်နှမောင်းနဲ့ဖုံဖုံလေးတွေဆုပ်ယူလိုက်ပြီးတော့ကောင်းမွန်ခြင်းဖြန့်ချလိုက်တဲ့တန်ဃာတော်ကိုစီကဲကူကွယ်ပါ၏။ဒါယန္နာသုံးပါးကိုစီကဲကူကွယ်တရဏဂုံဆောက်တည်လိုက်တာပါပဲ။ပြီးတော့မှပစိတုရဲ့ကလေးနဲ့ပဲတဖြည်းဖြည်းချင်းနောက်ဆုံးသွားလိုက်တယ်။နောက်တလန်းထက်ဆုပ်ရင်မြတ်စွာဘုရားကိုမမြင်နိုင်တော့ဘူးဆိုတဲ့နေရာရောက်တော့မှပဲမတက်ရက်ပြီးတော့မြတ်စွာဘုရားကိုအဝေးကနေလှမ်းပြီးတော့ဖူးမြော်သုံးချိန်နဲ့ဥညွတ်ရှ िख ိုးပြီးတော့မှဆင်နစ်ကိုထက်ကိုဝင်သွားပါတယ်။အဲ့ဒီနေ့အဲ့ဒီချိန်ကစပြီးတော့နာလာဂရိစင်ကြီးဟာရိုင်းဆိုင်ခြင်းကြံတန်းခြင်းလုံးဝမရှိတော့ဘဲနဲ့အင်မတန်မှနူးညံ့သိမ်မွေ့တဲ့ဆင်လိမ္မာကြီးဖြစ်သွားပါတယ်အင်မတန်မှယဉ်ကျေးတဲ့ဆင်လိမ္မာကြီးဖြစ်သွားပါတယ်ခလီရီလူငယ်တွေသူ့ဘောမှာတက်ပြီးတော့ဘလူးပဲဆော့ဆော့ဘလူးပဲဆာဆာသူ့ကိုနာအောင်ဘလူးပဲလှုပ်လှုပ်ပေါ့လေဘလူးမှစိတ်မဆိုးတော့ဘဲနဲ့ဒီခလီရီလူငယ်တွေနဲ့ပဲအတူတူဒါအလိုက်တင်လေးဆော့ကစားပြီးတော့ပျော်ပျော်ရွှင်ရွှင်နေသွားတယ်ဘသူ့မှကိုဒုက္ခမပြီးတော့ဘူးညဆော့ပြားရှင်ကသူ့ရဲ့အဆုံးမလေးပေါ့နော်ဘုသူ့အပေါ်မှာဒေါသတရားမထားပါနဲ့မေတ္တာတရားပဲထားပါဆိုတဲ့တရားဆုံးမလေးကလည်းပဲဥထိတ်ကိုငယ်ထိတ်ကိုလက်ဝါးလေးနဲ့ပို့ပြီးတော့ပြောတာဆိုတော့မြတ်စွာဘုရားရှင်အဆုံးမကိုငယ်ထိတ်ကနေနှလုံးသားထဲထည့်သွင်းလိုက်သလိုဖြစ်သွားတာပေါ့ဒါကြောင့်မို့ဒီဆုံးမလေးအမြဲတမ်းတတိယပြီးတော့စိတ်ကြံမမွေးတဲ့အပြင်နှူးညံ့သိမ်မွေးတဲ့စိတ်ကလေးမွေးတဲ့အပြင်ကိုပဲမြတ်စွာဘုရားရှင်အဆုံးမတိုင်းပဲဒါတတဝါအလုံးစုံမှချမ်းသာကြပါစီမေတ္တာတက်ကလေးပါမကြခဏပို့လှုပ်ပြီးတော့နေတော့တာပေါ့အဲ့တော့မြတ်စွာဘုရားရှင်နာလာဂရိစင်ကြီးကိုအောင်မြင်တော်မူခန်းကနေညီညာရေးသင်္ကန်းစာပါးကြီးယူကြမလို့မြတ်စွာဘုရားရှင်နဲ့ပတ်သက်တဲ့အဖြစ်ပြတိုင်းမြတ်စွာဘုရားရှင်ခေါ်တဲ့တရားတော်မှာလာတဲ့အဖြစ်ပြတိုင်းနောက်ဆုံး950ဇက်တော်ဒီမှာပေါ့ဇက်တော်ဆိုလို့လူတွေကယဉ်ကျေးလိမ့်မှာခလေးတွေဆုံးမတဲ့ဟာလို့ထင်နေကြတာနော်950ဇက်တော်တစ်ခုချင်းဟာယဟန္တာဖြစ်တဲ့အထိဟောထားတဲ့ဇက်တော်ကြီးပဲဇက်တော်လေးတစ်ခုနိုင်ပြီးတော့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေအသင်ချိန်နဲ့မရင်မတက်နိုင်အောင်အများကြီးရှိတာပဲလူတွေထင်တာကတော့ဇက်တော်ဆိုရင်ပုံမြင်မဲ့ခလေးတွေလိမ့်မှာဆုံးမတဲ့အဲ့တို့ကြီးသွားပြီဇက်တော်တွေဖတ်စရာမလိုလို့ထင်နေကြတာ
Zadar kuku, mayong lu sih, ngah ngah zat zadar kuku. Hasilan tu bermula tu dia sampai nak lanjut lagi, lanjut berlari zadar lebih fajir lagi. Eri fajir lagi zadar ema semua hari semua day, kau tergejat tu nak mila. Eri zadar ema barai masa dia semua hari ni, kau pisau ni mila zara, senang jilai ba. Pisau ni dia semua kuku yang hana cerita ni, dulu berapa tahun mana? Eri zadar ema barai hidup dia ha, dan keliru we pisau ema hidup dia mau bau, luji ni le. Pisau amawa be. Kalau dalam agresi ni, kalau semua kangen dengan sahijum mesin, dan ramai orang meja dari puni de, nampak kelilit nienda de cincar meja mampurau. Jenuh kita pura lah, jenuh si bete de lagi wa, tanam mama lagi wa supaya seng korai sekamiu, biolai de, dalih cibir dengan sahijum mesin, dan biotin biotai de cima, biotin biotai de sekagu. Pujian ha, ni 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 aja jangan dia percaya, meja pujian percaya. Eri sekarang biar biar nolak bersin korai tu bodoh ya unni bi melu. Biar jaya biwan eh cuci udah tapi usulah cuci dua. Muni deh sen dauma, sen wanza atau biro betul dah mian vali culai dah nasi biro. Melom fungsi alam sesama musir deh surah uci biro. Besok hari biar biar. Yunu ni ni cuci udah tapi ini biar sujian ha. Meja pujian percaya, ni ni aja jangan dia percaya. Nasib tu mian gua, bintang nesaga, bintang nesaga, suka gua terbiar nesaga, ane je gua terbiar nesaga, bin pisbazi, doa dana, macam mana dana, lihat mama ane, luang mbiwa bau, nunyan timu suave, ini jiji cuyu tada biu suavari, dah meja biji meno, meja cak biji pisbari. Jangan anda biasa rasa nak, macam ini ada dua orang yang biar apa tau mampu. Tapi dah ye kau juga lulus ni, macam apa? Sehingga mana dah dekai biar asuh ye? Abi jenis sekarang biar ada orang mana nunu jenis cuci dah dah ye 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 biasa ya barai. Tapi mana jangan ni murni le senyum orang, biasa sih jangan tua sih lah. Sekarang tuh cuma dia ni no cuci, sambil isi barai barai lor. No cuci ye, barai barai lor. Barang sih usaha. ชูระชูระมาหรออะไรถ้าเราอุ้มเสรีเสรีรู้เรื่องมาเลยบาร์เรหามิวบาเวนอ๋อชูระก็รอชิ้นชิ้นนึกชูจริงฮะกูชิ้นสีเดสีระบาเวปียาสีเวลุทุลุสูรุระเนาะชูระบาสุระโอ้ชัดระสวาปัญญาเลยจ้าหูจ้าเรามาดีดีอะไรสักเรื่องเนี่ยเส้นด่าลาเวนอ๋อสัตว์ชูระ โอ้ชูมาทานเนี่ยบางอย่างเป็นอะไรหมดนายจะเป็นลุงยี่นี่ที่ช่างเงินเนี่ยมาทุกที่ช่างเงินเนี่ยชูทานอะไรแล้วชูสระก็รอดชิ้นชิ้นกูพิจารณาไปแล้วนึกช่วยแต่ชิ้นสีเบ๋บแล้วชิ้นสีลุเล่กระดูกเล่ลีดีมูซีลุเล่กระดูกเล่ลีดีชีรามาละแล้วเมื่อสักพักนั่นลากรีสิงห์กูจะนึกว่าตาฟูลทุกเล่ได้จะนึกสีเวทเดนลากรีวาสุเรศกากูชูทานตาพิจารณาลีจีบีรักกูอะไรแบบรู้สึกหามีกูมั้งสูชูทานตาพิจารณาว่าไหม ไปช่วยเจ้ารอหัวเจ็ดเดือนสักการะหัวกองผู้เรศการะออกมาเจ้าเนี่ยเนี่ยมามาทันนั่นลีพี่ว่าจะทำอยู่ชีวิตเดี๋ยวช่วยสุดเสร็จสักการะลีว่าบาลายามาอายาลาเลชีจะตีเรนอ๋อแล้วช่วยผู้ตาลายยี่ยี่พี่ว่าสุดเจ้าฮะยี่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 ยี
ော့လောင်းတယ်ဒါပေမဲ့လို့ကျွန်တော်ကပြောလို့ရှိရင်ခါတိုင်းပုံမှန်လုံးကဒေါသနဲ့မပြောပါပဲနဲ့အဲ့ဒီချိန်ကျမှဘာလို့ပြောရလဲဟိုကလည်းပဲအဲ့လိုဒေါနဲ့မောနဲ့ပြောလို့ရှိရင်ပူယုံမဲ့ထင်လို့ပြောလိုက်တာပေါ့နော်အဲ့နောက်တစ်ခါကျတော့ဒါချူချူသာသာပဲပြောဆိုပါလို့ပြောတဲ့ခါကျတော့နောက်တစ်ခါကျတော့အမတန်လိမ်မာတဲ့ဖေးသားကြီးလဲတွေကိုယုံလိုက်စမ်းပါအမြဲတမ်းခွန်အားပါလာနေပြီဆိုနေဖေးသားကြီးဒီလဲတွေကိုတချီတဲနဲ့ယုံထလိုက်စမ်းပါနဲ့ဆိုပြီးတော့ချူချူသားသားယဉ်ကျေးကျေးလေးပြောတယ်အတန်လဲချူတာတယ်စကလုံးသုံးနှုံးလဲယဉ်ကျေးတယ်ပေါ့တချို့ကအတန်ချူပြီးမဲ့စကလုံးရိုင်းဆိုင်တာလည်းရှိသေးတယ်လေတချို့ကစကလုံးလေးလှပြီးမဲ့အတန်ရိုင်းဆိုင်တာလည်းရှိသေးအတန်မယဉ်ချူမချူတာလည်းရှိသေးတာပေါ့အဲ့
ဲ့တော့ဒါကြောင့်မလို့ဒါဒီဇတ်တော်ဆိုတာခလေးကလေးကကြားဘူးတာပဲเนาะခလေးတွေကလည်းဆုံးမနေတာဆိုတော့ရင်းကြီးလေးမှာသင်တန်းမှာပဲသင်ရမယ်ဓမ္မစကူးမှာပဲသင်ရမယ်လို့ပဲထင်နေကြတာတကယ်တမ်းကျတော့လူကြီးတွေရောအဲ့ဒီဇတ်တော်တွေအတိုင်းစကားကိုနေရာတကာမှာချူချူသာသာပြောတဲ့အကျင့်ဆွေးမြဲနေပြီလားစကားကိုချူချူမပြောဘဲနဲ့ခတ်မှမှခတ်တင်းနဲ့ခတ်ထန်ထန်ခတ်ကြမ်းကြမ်းပဲပြောတဲ့အကျင့်တွေရှိနေသေးလားရှိနေသေးတယ်ဆိုရင်ဒီဇတ်တော်အတိုင်းတသူမင်းမကျင့်နိုင်သေးဘူးပေါ့ဒါဆိုရင်ဒီဇတ်တော်ဟာခလေးတွေပဲဖတ်တဲ့ဇတ်တော်လို့ပြောလို့ရပါမလားလူကြီးတွေလည်းပဲရှင်ကြီးလိမ်မာကျင်တယ်ဆိုလို့ရှိရင်တော့950ဇတ်တော်ကြီးပြန်ဖတ်ဖို့မလိုဘူးလားလိုတယ်နော်ဒီမှာဒီဇတ်တော်လူတိုင်းတည်ပြီးသားပဲခလေးကလေးကဖတ်ဘူးကြတော့ပဲရုပ်ပြတွေမှလည်းပါနေတာပဲလေဒါပေမဲ့ကိုယ်ကပြောစရာရှိတဲ့ကဒေါသအလိုလိုက်ပြီးတော့ကျဉ်းကျဉ်းနဲ့နဲ့ပြောတယ်ဆိုရင်ဒီခလေးကလေးကတည်ကြတဲ့ဇတ်တော်တောင်မှကိုယ်မလိုက်နိုင်တဲ့သဘောဖြစ်နေတာပေါ့ဒါကြောင့်မလို့ဇတ်တော်ဆိုတာတကယ်တော့ယန္နာဖြစ်တဲ့ဒီဟောထားတာကြီးပဲเนาะဒါကြောင့်မလို့ခုအဲ့ဒီခုနဇတ်တော်လေးနဲ့ခုနန္ဒဂရီစီကြီးကိုမြတ်စွာဘုရားပြောတဲ့လေးနဲ့ပါဆက်ဆက်ပြီးစဉ်းစားလိုက်ပေါ့ဒီစကားနဲ့ပတ်သက်ပြီးတော့ပဲတတိယတစ်ချက်ပြောမယ်ဆိုရင်เนาะတာဝန်ယူမှုတာဝန်ခံမှုရှိခြင်းဟာညီညာရေးရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပီးခြင်းဖြစ်ပါတယ်ငါကိုတတ်ဖို့လွှတ်လိုက်တာငါစီပဲတက်တက်လာခဲ့ပါဆိုတဲ့ဇကားဟာတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတဲ့ဇကားပေါ့။ဒါမို့ဆိုရင်တော့အိုးငါမတတ်ဖဲနဲ့သူများစီသွားတာကဲငါဒုက္ခကြီးနေပါပဲလို့ရှောင်ရမှာပဲလေ။ကိုယ့်ကိုဒုက္ခပြီးဘူးသူများကလားတချို့ဆိုလို့ရှိရင်တမင်တော်မှသူများလွှဲချတာရှိသေး။ကိုယ်လှုပ်ထားတဲ့အပြည့်ကိုသူများပုံချတာမျိုးသူများပဲဒုက္ခရအောင်လုပ်လိုက်တာမျိုးထူးကျွေးလိုက်တာမျိုးဆိုတာလောကကြီးမှာမရှိဘူးလား။ရှိတယ်နော်မြတ်စွာဘုရားဘယ်သူမှထူးမကျွေးပါဘူး။တောင်မယူမှုတောင်ဝခံမှုအပြည့်ဝရှိပါတယ်ငါ့ကိုတတ်ဖို့လာတာငါစီပဲတဲ့တဲ့လာခဲ့ငါစီပဲတနေမမလာခဲ့ဆိုပြီးတော့ပြောတာဒါစကလာခဲ့ပါလို့ပြောတာပေါ့နော်ချူချူသာသာပြောတော့ပေါ့ဒါလေးကြည့်ပြီးတော့ဘယ်အလုပ်ကိုမစိုးတောင်ဝယူမှုအပြည့်ဝနဲ့အည်သွေးကောင်းဆုံးဖြစ်အောင်လုပ်ရပါမယ်ကိုယ့်ဘက်ကတောင်ဝယူမှုအပြည့်ဝနဲ့လှုပ်ထားတဲ့အလုပ်နဲ့ပတ်သက်ပြီးတော့အကြောင်းမညီညွတ်လို့ဆိုးကျိုးလေးတစ်ခုခုဖြစ်ခဲ့တယ်ပြီးတွေ့မကောင်းကျိုးလေးတွေဖြစ်လာခဲ့တယ်ဆိုရင်လည်းပဲပြည့်နာစာလေးတွေရှိလာခဲ့တဲ့ဆိုရင်လည်းပဲတာဝန်ခံမှုအပြည့်ဝရှိရပါမယ်။ကိုတာဝန်ယူပြီးတော့လုပ်ထားတဲ့လုပ်ကိစ္စနဲ့ပတ်သက်လို့ကောင်းကျိုးဆိုးကျိုးမှန်သမျှကိုကိုကတာဝန်ခံရပါမယ်။ကိုကိုယ်တိုင်ရဲ့မှားတဲ့အမှားကြောင့်လည်းဖြစ်ရင်ဖြစ်မယ်၊ကိုတပည့်ရဲ့အမှားကြောင့်လည်းဖြစ်ခြင်းဖြစ်မယ်၊နောက်ဆုံးတက်မဲ့ရဲ့အိုတက်မဲ့ကြောင့်လည်းဖြစ်ခြင်းဖြစ်မယ်၊တဘာဝဘင်းရန်ကြီးစသည်ပေါ့နော်။အဲ့တော့တဘာဝဘင်းရန်ကြီးစတဲ့တက်မဲ့ကြောင့်ပဲဖြစ်ဖြစ်၊လူကြောင့်ပဲဖြစ်ဖြစ်ဘသူကြောင့်ပဲဖြစ်ဖြစ်ပဲအရာကြောင့်ပဲဖြစ်ဖြစ်ကိုတာဝန်ယူပြီးတော့လှုပ်ထားတဲ့အလုပ်နဲ့ပတ်သက်ရင်တော့ကိုမှတာဝန်ရှိတဲ့တကြောင်တာဝန်ခံတဲ့စိတ်အပြည့်အဝရှိရပါမယ်တာဝန်ယူမှုတာဝန်ခံမှုအပြည့်အဝရှိခြင်းဟာငြိမ်းချမ်းရခြင်းအကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်သင်္ကန်းစာယူလို့မရဘူးလားအောင်ကြီးရှိပါဆိုပြီးတော့အန္တရာယ်ကင်းအောင်ရွတ်တယ်လို့ကြီးမထင်နဲ့နော်နေပေသည်သည်တွေလူအသည်သည်တွေသူ့နေရာနဲ့သူအသင်္ကန်းစာယူစရာတွေပဲအဲ့တော့အဖြစ်ပြက်တွေနဲ့ပတ်သက်လို့ရှိရင်အဖြစ်ပြက်တွေရဲ့နောက်ွယ်မှာသင်္ကန်းစာယူစရာတွေဟာအများကြီးပါပဲ။မာရယက္ခံကဇံဒါဆင်ကြီးနဲ့ပတ်သက်ပြီးတော့ပေါ့နော်။သင်္ကန်းစာယူမယ်ဆိုတော့အများကြီးပဲပေါ့ခုနကရှေ့မှာပစိတူးတုပ်လာတဲ့အခါမှာအကောင်းလေးကိုညာဘက်လက်လေးနဲ့တိဥရိယပွက်တက်လေးကြည့်ပြီးတော့လည်းပဲတခါတည်းမှာလူနှစ်တယောက်နဲ့တယောက်ပေါင်းသင်းဆက်ဆံကြတဲ့အခါမှာတယောက်နဲ့တယောက်ခန္ဓာကိုယ်ချင်းတည်းထည့်တည်ပြီးတော့ဆက်ဆံတဲ့အခါမျိုးတွေရှိပါတယ်ဥပမာလက်ဆွဲနှုတ်ဆက်သင်္နာရီရှိတယ်လက်ဆွဲနှုတ်ဆက်ရမယ့်ကိစ္စရမှာလက်ဆွဲပြီးတော့နှုတ်ဆက်ရပါမယ်ကိုယ်ကိုလက်ကမ်းလာတဲ့အခါမှာအိုးချွေးကြီးကြီးပြေးပါလိမ့်မယ်တော်ပြီငါလက်ကလေးကတန်းတန်းလေးသူ့လက်ကြီးနဲ့လက်ဆွဲနှုတ်ဆက်ပေးသွားလိမ့်မယ်ဆိုပြီးတော့ယွန်တဲ့စိတ်နဲ့လက်ကမ်းကိုယ်ကလက်ပြန်ကမ်းမပေးဘဲနဲ့ခန္ဓာကိုယ်မှာပဲကတ်ထားတဲ့နောက်ပြစ်ထားတဲ့ဆိုလို့ရှိရင်ဆက်ဆံရေးအဆင်ပြေပါဦးမလားမပြေတော့ဘူးဒါတချို့နိုင်ငံတချို့လူမျိုးတွေတချို့ရင်းချင်းမှုဆိုတော့ဒါရိုင်းနဲ့အပြုမှုတောင်ဖြစ်သွားတယ်တက်တလုံးတောင်ဆက်ဆံရေးပြပြသွားနိုင်သေးတယ်အဲ့တော့လက်ဆွဲနှုတ်ဆက်ရမယ်ကိစ္စမှာလက်ဆွဲနှုတ်ဆက်ရမှာပဲခေါင်းလေးပုတ်ပြီးပြောရမယ်ကိစ္စခေါင်းလေးပုတ်ပြီးတော့ပြောပခုံးလေးပုတ်ကြော်လေးတက်ပြီးပြောရမယ်ကိစ္စကြော်လေးတက်ပြီးတော့ပြောပခုံးလေးကင်ပြီးပြောရမယ်ကိစ္စပခုံးလေးကင်ပြီးတော့ပြောလက်မောင်းလေးကင်ပြီးပြောရမယ်ကိစ္စလက်မောင်းလေးကင်ပြီးပြောပေါ့လက်ဖွားလေးကင်ပြီးပြောမယ်ကိစ္စလက်ဖွားလေးကင်ပြီးပြောတိတ်အရေးကြီးတဲ့အားငယ်နေတဲ့လူမျိုးဆိုရင်လည်းပဲဒါကိုယ့်ရဲ့လက်ဘယ်ဘက်လက်ဖွားလေးပေါ်မှာသူ့လက်ဖွားလေးတင်ပြီးမှညာဘက်လက်ဖွားလေးနဲ့ပြန်အုပ်ထားပြီးတော့ဒါသူ့လက်ဖွားတစ်ခုတည်းအုပ်တော့ကိုယ့်လက်ဖွားနှစ်ခုလုံးနဲ့ထိတွေ့ထားပြီးတော့မှအားပေးစကားတွေပြောရတာမျိုးရှိပါတယ်နီလန်းပေးရတဲ့စကားမျိုးတွေပြောရတာလည်းရှိပါတယ်အဲ့တော့နာလာဂရီစင်ကြီးအမရန်ကျန်တဲ့စင်ကြီးကိုဘသူ့ပေါ်မှာမှကြံတဲ့နဲ့စိတ်မမွေးပါနဲ့နူးညံ့တဲ့စိတ်ပဲမွေးပါနှလုံးသားထဲမှာအမုန်းတရားတွေမဝင်ပါစေနဲ့မေတ္တာတရားပဲဝင်ပါစေဆိုတဲ့တရားစကားလေး
ဆူဆူမြဲမြဲဝင်သွားစီခြင်းတဲ့အတွက်ကြောင့်မြတ်စွာဘုရားကနှုတ်နဲ့ဒီတိုင်းအတလူကြီးမပြောဘဲနဲ့ဥကောင်းကိုငယ်သေးကိုလက်ဖွားလေးနဲ့ပုံးပြီးတော့မှပြောတာပါတဲ့ခန္ဓာကိုယ်ချင်းတိုင်းရဲ့ချစ်တူပြီးပြောမှကိုပဲဒီအဆုံးမကအမှန်ရင်ဆိုင်ခြင်းနဲ့စင်ကြီးရဲ့နှလုံးသားရဲ့ဆွေးတော်မှမူလို့ပြောရတာဖြစ်ပါတယ်ဒါလေးကြည့်ပြီးတော့ခုနပြောခဲ့တဲ့အသင်္ကန်းစာရှိ ਉ မယ်နော်တိုင်းရဲ့ချစ်တူရမယ်ကိစ္စမှာတိုင်းရဲ့ချစ်တူရမယ်ဒါပေမဲ့လည်းပဲတစ်ခါတည်းကျတော့တချို့တွေတယောက်နဲ့တယောက်တွေ့ရစင်ရင်ញင်းအပ်ပြီးတော့ပွေဖက်နှုတ်ဆက်ကြတာမျိုးလည်းရှိတာပဲရင်ញင်းအပ်ပြီးတော့ပွေဖက်နှုတ်ဆက်နေပြီမဲ့ရင်ញင်းအထရတဲ့ဆိုတော့ကိုယ့်လက်ကသူတစ်ပါးရဲ့နောက်ကျောရောက်သွားပြီလေရင်ញင်းအပ်ပြီးတော့နှုတ်ဆက်နေတာပဲနောက်ကျောဓာတ်နဲ့ထူတဲ့လှုပ်တယ်ဆိုရင်တော့လေရင်ញញရနိုင်ပါမလားမရနိုင်ဘူးတော့ရင်ញင်းအပ်ပြီးနှုတ်ဆက်တိုင်းလေရင်ញញရတယ်လို့မထင်နဲ့အဲ့တော့ရင်ញင်းအပ်ပြီးတော့နှုတ်ဆက်နေပြီမဲ့နောက်ကျောဓာတ်နဲ့ထူတဲ့အလုပ်ကိုလုပ်တဲ့သဘောမျိုးစိတ်ထဲကသူတစ်ပါးစူးစူးဖြစ်အောင်တွေးနေတယ်ကိုရင်ញင်းအပ်ထားတဲ့လူရဲ့သူ့မအဲ့ဒီလူနဲ့ပတ်သက်တဲ့ဖွဲ့စည်းရေးစူးစူးတွေကိုကိုယ့်စိတ်ကတွေးနေတယ်ဘလို့ဒုက္ခပြရမလဲဆိုတာမျိုးကြံစည်နေတယ်သို့မဟုတ်လေကိုကိုချိုးတွေသူ့ကိုသုံးချဖို့ကြံစည်နေတယ်ဆိုရင်တော့ဒါနောက်ကျောဓာတ်နဲ့ထူတဲ့လူရက်ကိုလုံတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့လည်းပဲရင်ချင်းအနှုတ်ဆက်တိုင်းတော့လည်းပဲရင်ញင်ရတော့မရနိုင်ပါဘူးစိတ်ရင်းစေရနာအမှန်နဲ့မေတ္တာအမှန်နဲ့နှုတ်ဆက်မှသာလျှင်ထိတွေ့မှသာလျှင်ရင်ញင်ရရနိုင်တာပါသင်္ကန်းစာယူလို့မရဘူးလားမာရန်ရက်ခံကဇန်စောရန်စောရန်ဆိုတာစောရာဆိုရနှက်ခနဲ့ရှင်ပြီးတော့မွေးလို့ပတ်စံဘလောက်ချမ်းသာချမ်းသာခိုးလျက်မှကျင်းနေတဲ့နှက်လျက်မှကျင်းနေတဲ့ဆိုတာမျိုးရှိတယ်လေစောရဆိုတာဘာရောအမကြီးရှိပါတယ်ပါတယ်တခိုးကြတော့ဘယ်ဘယ်တခိုးရောတခိုးလို့ပြောနိုင်တော့တိတ်မသိနိုင်တော့လူသားသမားလို့ပြောနေတာသိတယ်မလားအမှန်ကတော့တခိုးလို့သာပြောတာတကယ်တော့လူသားသမားလို့ပြောရင်သိရဆိုတော့ဘသူရောအင်္ဂုလိမာလာနော်အဲ့တော့သူကသူမဲ့ပစီလိုက်ခိုးနေတာတော့မဟုတ်ပါဘူးဒါပေမဲ့တောထဲမှာလူတန်းနေတာဆိုတော့လူအပ်လို့ရှိရင်တော့လည်းပဲတောထဲမှာတော့တဲ့ခီးသွားတွေစီကစားစရာလေးတွေဘာလေးတွေယူရတာတော့ရှိရင်ရှိမှာပေါ့တကယ်တော့လူသားသမားပဲလူသားသမားကြီးရှိရတယ်ဆိုတာလည်းပဲသူ့ရဲ့ပင်ကိုစိတ်ကိုကကြမ်းတမ်းလို့ဇယိုက်ကြမ်းလို့လူသားသမားရှိရတာမဟုတ်ပါဘူးဆရာဆိုဆရာမရဲ့စကားကိုသွားပြီးတော့နားထောင်လိုက်ပြီလို့လူသားသမားဘဝရောက်ရတာဆရာကြီးကတက္ကသိုလ်ဆရာကြီးရဲ့ငကုံးကသူ့ကိုအင်မတန်ချစ်တယ်ဉာဏ်လေးထင်မြက်တယ်ပညာလေးကြိုးစားတယ်ပညာထူးကျွန်းတယ်ပညာထူးကျွန်းတဲ့အတွက်ကြောင့်လည်းဆရာကြီးကလည်းချစ်တယ်အိမ်မှုကိစ္စတွေမှန်သမျှကိုလည်းပဲလူလူသေးမရှိလှုပ်ဆောင်ပေးတဲ့အတွက်ကြောင့်ဆရာကြီးရဲ့ကတော်ကလည်းပဲသူ့ကိုအယံချစ်တယ်ဆရာကြီးရောဆရာကတော်ဆရာကြီးကတော်ရောနှစ်အောင်လုံးကဒီတပည့်လေးကိုအယံချစ်တယ်အဲ့လိုဆရာနဲ့ဆရာကတော်ကအယံချစ်တာကိုပဲတခြားတပည့်တွေကမနာလိုဖြစ်ကြတဲ့အတွက်ကြောင့်မလို့ဆရာကြီးကိုသွားပြီးတော့ဂုဏ်တိုက်တယ်ဆရာကြီးကတော်နဲ့ဆရာကြီးရဲ့ဇနီးနဲ့အဲ့ဒီတပည့်နဲ့ဘလို့ဖောက်ပြန်နေပါလဲကိုရမှာဘလို့မယုံနေကြပါနဲ့ပြောကြတာပထမတော့မယုံပါဘူးပြောပါများလာတဲ့ခါကျတော့ယုံသွားတယ်ယုံသွားပြီးတော့ကိုယ်စနီးထိတဲ့ခါကျတော့ပေအောင်ကိုတက်ပြစ်လိုက်ချင်တာပေါ့ကိုယ်လက်နဲ့ကိုပဲဒီတပည့်ကိုတက်ပြစ်ချင်တာဒါပေမဲ့ကိုယ်ကိုယ်တိုင်တက်လိုက်လို့ရှိရင်ဆရာကြီးကိုယ်တိုင်ကတပည့်အရင်ကိုတက်တယ်ဆိုပြီးတော့ကြော်မကောင်းကြမကောင်းဖြစ်သွားမယ်ဆိုပြီးတော့ငါကိုယ်တိုင်တော့မတက်ဘူးဒါပေမဲ့သူများတက်လို့တော့သေစီရမယ်ဆိုပြီးတော့သူ့တပည့်ကိုသေစီခြင်းတဲ့အတွက်ကြောင့်မလို့ငါတပည့်တပည့်တွေကငါပညာသင်ပေးနေတယ်ဆိုပေမဲ့လို့ငါတက်တဲ့ပညာတွေအကုန်သင်ပေးတာမဟုတ်ဘူးဆရာစားချန်ထားတဲ့ပညာတွေရှိသေးတယ်။ငါဆရာစားချန်ပြီးတော့ထားတဲ့ပညာတွေမင်းလူရင်နေဆိုရင်ငါကိုလူပေါင်းတစ်ထောင်ရဲ့လက်ညှိုးပေါင်းတစ်ထောင်ညာဘက်လက်ညှိုးပေါင်းတစ်ထောင်နဲ့ငါကိုကတော့ရမယ်။ငါကိုကတော့တယ်ပူဆော်တယ်ဆိုရင်တော့မင်းကိုဆရာစားချန်ထားတဲ့ပညာတွေမင်းတစ်ယောက်တည်းကိုပဲတူတူတိတိကလေးကြိတ်ပြီးတော့သင်ပေးမယ်။ဟုတ်ပညာကိုတမိုးထားတဲ့သူပညာလိုချင်တဲ့သူဆိုတော့ပညာလိုချင်တဲ့စိတ်တစ်ခုတည်းနဲ့ပဲဆရာစကားနားထောင်လိုက်တယ်တော်တယ်သွားပြီးတော့လူတွေတက်တယ်လက်ညှိုးတွေဖြတ်ထားတယ်ဟိုနားတင်ထားဒီနားတင်ထားကြီးတွေငှက်တွေစားတော့မရှိတော့တဲ့အတွက်ကြောင့်နောက်ပိုင်းကျတော့ဖြတ်လို့ရတဲ့လက်ညှိုးတွေပညာနဲ့ပတ်သက်တာဆိုတော့ညာဘက်လက်ညှိုးတွေဖြစ်မှာပေါ့အဲ့တော့ညာဘက်လက်ညှိုးတွေကိုဖြတ်ပြီးတော့လက်ကျိုးလေးနဲ့တည်ထားလိုက်တယ်လက်ဘဲမှာဆွဲထားလိုက်တယ်ကျားကတော့လက်ညှိုးလေးတွေများလာတော့ပေါ့လက်ညှိုးလေးတွေအများကြီးတီးထားလိုက်တော့ပန်းကုံးလေးလိုဖြစ်သွားတယ်လीအင်ကူလီဆိုတာလက်ညှိုးလက်ချောင်းလိုထိပေးရတယ်မာလာဆိုတာကပန်းလိုထိပေးရတယ်ဒါပန်းမာလာဆိုတာလူတိုင်းသိပြီးသားအဲ့တော့အင်ကူလီမာလာဆိုတာလက်ညှိုးပန်းကုံးကိုဆင်မြန်းထားတဲ့သူလက်ညှိုးပန်းကုံးရှိတဲ့သူလို့ထိပေးရတယ်လက်ညှိုးတစ်ထောင်ပြည့်ဖို့တစ်ချောင်းပဲလိုရတဲ့နေကြတော့ဒီကနေ့ဘသူလာလာတတ်မယ်လို့ဆုံးဖြတ်ထားတယ်အဲ့ဒီနေ့မှာပဲမိခင်ကြီးကသူ့ရဲ့ခင်မွန်းတဲ့ပညာရှိပရောဟိတ်ကြီးရှင်မင်းရဲ့ပရောကြီးဆန်ဒီလှည့်ဝဲတည်ရင်ရတဲ့အတွက်ကြောင့်မနေ့ဖြန်ဆိုရင်
ညဘက်တုန်းကတရင်ရတာပေါ့နော်မနေ့ကမှမျက်စိသူရဲ့ကောင်း900နဲ့အင်္ဂလိပ်မာလာကိုအတိရရအရှင်ရရဖမ်းရမယ်ဆိုတဲ့အမိန့်ထုတ်လိုက်တာကိုပညာရှိအမကြီးကဇနီးဖြစ်တဲ့သူကိုပြောပြအင်္ဂလိပ်မာလာမိခင်ကိုပြောပြတဲ့အတွက်ကြောင့်နောက်တစ်နေ့မှတော်တယ်လာပြီးတော့သားလေးကိုတကြောကြောခေါ်တာပေါ့သူရင်ခွင်စီပြေးလာဖို့ရှင်မင်းကြီးကသားကိုဒီကနေ့အတိသတ်တော့မယ်ဆိုတဲ့အကြောင်းကိုပြောပြီးတော့ပင်နိုင်နေမှလည်းမသိတဲ့ခါကျတော့တော်ရဲမှာဟိုပြေးလိုက်ဒီပြေးလိုက်နဲ့တခြားအော်နေတာပေါ့အဲ့ဒီမှာနေအမျိုးသမီးတယောက်ရဲ့အတန်ကိုကြားတဲ့တို့ကြောင့်အင်္ဂလိပ်မာလာကအဲ့ဒီအတန်ရှင်အမျိုးသမီးကိုပဲငါတက်ပြီးတော့လက်ညှိုးဆက်မယ်ဆရာကိုသွားကြတော့မယ်ဆရာစားချန်တဲ့ပညာတွေသွားသင်မယ်ဆိုပြီးတော့ပြောနေတာအဲ့ဒါနဲ့အတန်ကြားရနောက်ကိုမှန်းပြီးတော့လိုက်တာပေါ့အဲ့ဒီချိန်မှာပဲမြတ်စွာဘုရားကအင်္ဂလိပ်မာလာရှေ့မှာလာရက်လိုက်တယ်အဲ့ဒီကြတော့ကဲအတန်ရှိတဲ့နေရာသွားတာဝေးတယ်ကိုရှိမှမြင်နေတဲ့ကိုရောနောက်ပဲလိုက်တော့မယ်ဆိုပြီးတော့မြတ်စွာဘုရားရှင်နောက်ကိုလိုက်တယ်မြတ်စွာဘုရားရှင်ကလိုက်လို့မမှီအောင်တကုန်းနဲ့အဋ္ဌထံပြုထားလိုက်တယ်မြတ်စွာဘုရားရှင်နဲ့အင်္ဂလိပ်မာလာရဲ့ကြားထဲမှာရေမြောင်လေးတွေဖန်ဆင်းထားလိုက်တယ်ရွှေညွန်လေးတွေဖန်ဆင်းထားလိုက်တယ်ကဘာပြက်ကလေးတွေဖန်ဆင်းထားလိုက်တယ်မြတ်စွာဘုရားကိုမှီမယ်လဲကြံရောရေမြောင်ဖျားရတယ်ပဲမမှီတော့ပြန်ဘူးမြတ်စွာဘုရားကိုမိလူမိခင်လေးကြမှာရွှွညွန်တဲ့နဲ့တော်လို့နွန်တဲ့ကနေယုံရတဲ့အတွက်ကြောင့်မမှီတော့ပြန်ဘူးမြတ်စွာဘုရားကိုမိမိချမ်းသာရှိသည်ကဘာပြတ်တဲ့ဆင်းလက်တဲ့လက်လှုပ်လျက်ရတဲ့အတွက်ကြောင့်မမှီတော့ပြန်ဘူးအဲ့လိုခဏခဏကျင်ရတော့ကြားတော့လဲမောလာတာပေါ့မောလာတဲ့ခါကျတော့မှယဟန်ကြီးမပြင်းနဲ့ရက်ဆိုပြီးတော့ရက်ခိုင်းတာအဲ့ဒီမှနေမြတ်စွာဘုရားကငါကရက်နေတာသင်ကသာပြင်းနေတာသင်ရက်ရမှာသင်မပြင်းနဲ့ရက်အင်္ဂလိပ်မာလာကိုလှည့်ပြီးတော့ပြောတာအဲ့ဒီကြတော့မှအင်္ဂလိပ်မာလာကသင်ဟာယဟန်ဖြစ်နေပြီးတော့တော်တော်မူတာဝါဒပြောတဲ့သူပဲအင်မတန်အပြေးမြန်တဲ့ကျွန်ုပ်တောင်လိုက်လို့မမှီအောင်ရှေ့ကနေပြေးနေပါလျက်နဲ့ကျွန်ုပ်ကမပြေးပါဘူးရန်နေတာပါလို့ပြောတယ်သင်ဟာလိန်နဲ့ညာတဲ့သူပဲအဲ့ဒီမှာမြတ်စွာဘုရားရှင်ကကျွန်ုပ်မလိန်ပါဘူးမညာပါဘူးရက်လူရက်တယ်ပြောတာပါသင်ဟာသူများအသက်ကိုတန့်နေတဲ့အတွက်ကြောင့်အကုသိုလ်ကျူးလွန်နေတယ်သင်ဒီသူများအသက်လိုက်တန့်နေတဲ့အကုသိုလ်ကြောင့်ကိုပဲပြင်အပေပုံရောက်ရမယ်အဘေဒန်ရခီးကိုပြေးရမယ်ဒီအကုသိုလ်တွေမကောက်သင်မှာအကုသိုလ်တွေမျိုးစုံရှိတယ်ကုသိုလ်တွေလည်းမျိုးစုံရှိတယ်အကုသိုလ်တွေကြောင့်အဘေဒန်ရခီးပြေးရမယ်ကုသိုလ်တွေကြောင့်သူဂတိတန်ရခီးကိုပြေးရမယ်ဒါကြောင့်သင်ဟာပြေးနေတဲ့သူပဲကျွန်တော်မှာတော့သင်လို့သူများတက်တဲ့အကုသိုလ်လည်းလုံးဝမရှိတော့ဘူးတခြားဘာအကုသိုလ်မှလည်းမရှိတော့ဘူးအကုသိုလ်တွေမကောက်ကုသိုလ်ကံတွေမှန်သမျှလည်းပဲမရှိတော့ဘူးအရဟတမင်းအမြဲတည်းပင်သက်လိုက်ပြီးသွားပြီအကုသိုလ်ကံမရှိတဲ့အတွက်ကြောင့်အပေတန်တရားလည်းပြေးစရာမလိုတော့ဘူးကုသိုလ်ကံမရှိတဲ့အတွက်ကြောင့်လူပိနေပြီကောင်းမြတ်သူဂရီသူဂရီတန်တရားလည်းပဲပြေးစရာမလိုတော့ဘူးဒါကြောင့်ကျွန်ုပ်ဟာရက်နေတဲ့သူပဲတန်တရားခီးရက်နေတဲ့သူနိဗ္ဗာန်တကားဝမှာရက်နေတဲ့သူဒါကြောင့်သင်မပြေးပါနဲ့ရက်ပါတော့လို့မြတ်စွာဘုရားကမိန့်တော်မူလိုက်တာအဲ့လိုလည်းပြောလိုက်ရောအင်္ဂလိပ်မာလာကငကိုကလေးကပညာထက်မြက်တဲ့လူပညာလူလာတဲ့သူဆိုတော့အော်ဒီစကားလေးကအင်မတန်ဆန်းကျင်တာပဲငါပြောတဲ့စကားကိုကင်ပြီးတော့ငချင်းစီနဲ့ငချင်းပြန်ကြော်ပြီးတော့ငါ့ကိုရက်ဖို့ပြောတယ်တော်တော်ပညာသားပါတဲ့စကားပဲဧကန္တဒီကိုတော်ဟာတာမန်ယဟန်တော်မဖြစ်နိုင်ဘူးလောကမှာဖျားဆိုပြီးတော့ပွင့်နေလူကြားတယ်ဧကန္တဒီကိုတော်ဟာဖျားပဲဖြစ်ရမယ်ဆိုပြီးတော့တခါတည်းဒုထောက်ခါစားပြီးတော့လက်ဘေးမှာဆွတ်ထားတဲ့လက်ညှိုးပန်းကုန်းကြီးလေးချုပ်ပြီးတော့လွှင့်ပြလိုက်တယ်လက်မှာကင်ထားတဲ့လက်နဲ့ဒီလေးပဲလွှင့်ပြလိုက်တယ်ဉာဏ်ပညာကြီးမားတဲ့သူဆိုတော့တစ်ဖက်သားပြောတဲ့စကားလေးနားထောင်လိုက်တဲ့တပည့်နဲ့ဒီလိုဟာဘာအဆင့်တန်းရှိတယ်ဆိုတာကိုချက်ချင်းသိပါတယ်စကားဆိုတာလူတစ်ယောက်ရဲ့အဆင့်တန်းကိုဖော်ပြတာပဲနော်ဒါကြောင့်မြတ်စွာဘုရားပြောလိုက်တဲ့စကားကိုကြည့်ပြီးတော့မြတ်စွာဘုရားရှိဒါငကိုတော့ဖျားလို့မသိဘူးနော်ယဟန်တော်ပါပေါ့အဲ့တော့ကိုကယဟန်တော်ပါလို့ဝေထင်နေတဲ့သူရဲ့နှုတ်ထွက်စကားကိုကြည့်ပြီးတော့သူရဲ့အဆင့်တန်းကိုသိပြီးတော့ဒါဟာတာမန်ယဟန်မဟုတ်ဘူးတလောကလုံးမှာအမျက်ဆုံးဖြစ်တဲ့ဖျားပဲဖြစ်ရမယ်ဆိုတာတန်းပြီးတော့သိပါတယ်အဲ့ဒီကျမမြတ်စွာဘုရားကအဟိဘေကိုခေါ်ပြီးတော့ယဟန်ပြုပေးလိုက်တယ်။နောက်ပိုင်းကျတော့ဒါအင်္ဂုလိမာလာသုတ်တန်တို့ဟိုအင်္ဂုလိမာလာပိတ်ရလို့အများကခေါ်နေရတယ်။ဒါသစ္စာဆိုတာတို့ဘာလို့အလုံးသိပြီးသားပါပဲ။မိနေတဲ့ဒီဟိုမိခင်နေပေါ့နော်။ကိုဝင်ဆောင်မိခင်နေမိမဖော်နိုင်လို့တချို့ကအမေသေးတယ်။ဒါပဲအသက်ရှင်နေတချို့ကဒါပဲဒါသေသွားတယ်အမေပဲအသက်ရှင်နေတချို့ကျတော့လည်းအမေရောဒါရောသေသွားတယ်ဒါဆောင်ကကြောနေဒီသတင်းတွေအများအားကြားရတဲ့အခါကျတော့အင်္ဂလိပ်မာလာကကုညီကျင်တဲ့စိတ်ဖြစ်တယ်လေကုညီကျင်တဲ့စိတ်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုဘယ်လိုကုညီရမလဲသွားမေးတာမေးတော့မှမြတ်စွာဘုရားရှင်ကသစ္စာဆိုနီးလေးသင်ပေးလိုက်တယ်အကျဉ်တို့ဒီယဟန်ဖြစ်တဲ့အချိန်ကစပြီးတော့သူတော်ဘရဲ့အသက်ကိုမတက်ခဲ့ပါဘူးဤစကားဒီမှန်ပါတယ်ဤမှန်သောသစ္စာစကားကြောင့်ကိုဝင်ဆောင်မိခင်ချမ်းချမ်းသာသာမွေးဖွားနိုင်ပါစေအမေရောသားရောချမ်းချမ်းသာသာအသက်ရှင်ပါစေအသက်စာဆိုတာပေကြီးဆက်တုံးမှာအတူဆုံးပြီပဲနော်အချိန်မရလို့ပွေရတူတူပဲယူချင်ပါရွတ်မှာတော့
အင်္ဂုလိမာလာတုတ်တာရွတ်တော့လူတွေကအင်္ဂုလိမာလာတုတ်ဆိုရင်ကလေးမွေးကညီမရွတ်တယ်ထင်းနေကြတာနော်တကယ်တော့မဆိုင်ပါဘူးသူကလေးမွေးဖွားတဲ့ကိစ္စနဲ့ပတ်သက်လို့ဖြစ်ပေါ်လာတဲ့တုတ်တံမှန်ပေမဲ့လို့လည်းပဲသုတိတိဟောတုသုတိကဘာသာကိုဝင်ဆောင်ပြီးခင်ပေါ်မှာသစ္စာဆူပြီးတယ်ဆိုပေမဲ့ဘိယံအန္တရာယ်မှန်သမျှလေကင်းရှင်းနေပါတယ်ပြည့်အမွန်နမကွာတပ်ပမိဘပရိသယံဆိုတာပါပြီးသားဘိယံမှန်သမျှကင်းရှင်းစေနိုင်တာပဲအဲ့တော့ကိုကိုယ်တိုင်သစ္စာဆိုမှတော့မဟုတ်အင်္ဂလိမာလာမထီသစ္စာဆိုတော့တဲ့ခုံကိုခုံပေါ်မှာကိုဝင်ဆောင်မီးမဖွားနိုင်တဲ့မိခင်သွားတင်လိုက်တယ်ဆိုရင်တော့မယ်အလွယ်တကူမီးဖွားနိုင်တယ်ခွေးလေးတွေကြောင်လေးတွေမီးမဖွားနိုင်ဘူးဆိုရင်တော့မှအင်္ဂလိမာလာမထီပြည့်ရွတ်ခဲ့တဲ့ခုံလေးပေါ်မှာကလထိုင်လေးပေါ်မှာသွားပြီးတော့တင်လိုက်တယ်ဆိုရင်ကိုပဲအဲ့ဒီခွေးတွေကြောင်လေးဟာအလွယ်တကူမီးဖွားနိုင်ပါတယ်ငကိုတော့ကတော့အင်္ဂလိမာလာမထီဆွမ်းခံကြရတဲ့ဆိုရင်ဘယ်သူမှဆွမ်းမလောင်ရဘူးလीကြောက်လို့ပေါ့နော်တခြားယဟန်တော်တွေဆွမ်းလောင်နေရကနေအင်္ဂလိမာလာမြင်တာနဲ့တခါတည်းအိမ်မော်တက်ပြီးပြီးတော့တကားကိုအသေးပိတ်ထားလိုက်ကြတာကြက်ထိုးထားလိုက်တော့တာပေါ့ဆွမ်းလောင်မှမလောင်တော့ဘူးကြောက်လို့တချို့ကြတော့လည်းပဲသူတို့နဲ့ပတ်သက်တဲ့ဆွေတွေမျိုးတွေမိတ်ဆွေတွေအသက်ခံဘူးတဲ့ခါကြတော့ဆဲကြတယ်ခဲနဲ့ပေါက်ကြတယ်ဒုတိနဲ့အဝဲနဲ့လှမ်းပစ်ကြတယ်အဲ့ဒါရှင်မြတ်ခင်ဗျာမဆွမ်းမရတော့ဘူးလीဆွမ်းအာဟာရမပြည့်စုံဆွမ်းအာဟာရမပြည့်စုံတော့တရားအထုတ်ပြီးမဲ့တရားမရတော့ဘူးတမာရီမရတော့ဘူးအဲ့ဒီမှာနေမြတ်စွာဘုရားရှင်ကခုနသစ္စာဆိုနည်းလေးသင်ပေးလိုက်တယ်ဆိုတာအရှင်မြတ်ကိုပြင်မာတဲ့သူတွေလည်းပဲမပြင်မာတော့အောင်အကုသို့မဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်လည်းပါတယ်ဆွမ်းလုံးဝမရတဲ့အတွက်ကြောင့်လည်းပဲဆွမ်းရအောင်ဆိုတဲ့ရည်ရွယ်ချက်လည်းပါတယ်အင်္ဂလိမာလာမထေရကတရားအထုတ်တိုင်းအားထုတ်တရားအထုတ်လိုက်ပြီဆိုတာနဲ့တရားထိုင်လိုက်ပြီဆိုတာနဲ့အတိတ်ကလူသက်ခဲ့တဲ့အဟာရပြန်မြင်တယ်မတ္တပါနဲ့လို့တောင်းမှန်ငိုယနေကြတာလေးညစီတဲ့ပြန်မြင်တယ်မြင်တော့သူ့မှာဘာသမာဓိမှမရတော့အကုသိုလ်တွေပဲပြန်ပြန်ဖြစ်တာပေါ့ဒါကြောင့်မလို့အရိယာယဇာတိယဇာတော်သစ္စာဆိုတဲ့အထဲမှာအရိယာဇတ်အရိယာဖြစ်ကြောင်းယဟန်ဘဝရောက်တဲ့အချိန်ကစပြီးတော့ဆိုပြီးတော့ဒီစကားလေးမြတ်စွာဘုရားရှင်ကထည့်ထားတာဒီအင်္ဂလိမာလာသစ္စာဆိုနည်းလေးရွတ်တိုင်းရွတ်တိုင်းယဟန်ဖြစ်တဲ့အချိန်ကစပြီးတော့လို့ပါတဲ့အတွက်ကြောင့်လေအင်္ဂလိမှာလည်းမထေရစိတ်ကတရားထိုင်ပြီဆိုရင်တရားအထုတ်ပြီဆိုရင်အရင်လိုမျိုးသူများအသက်တက်ခဲ့တဲ့အချိန်ဤထိအောင်ပြန်မရောက်တော့ဘူးစိတ်ကိုယဟန်ဆဖြစ်တဲ့အချိန်ထိကိုပဲအကန့်အသတ်ကလေးထားနိုင်သွားတယ်ဒီရွယ်ချက်နဲ့လည်းပဲမြတ်စွာဘုရားရှင်ကဒီသစ္စာစုနည်းလေးကိုသင်ပေးလိုက်တာပါအဲ့တော့ကိုယ့်ရဲ့စိတ်ကိုအကန့်အသတ်ထားနိုင်ဖို့ရည်ကြီးတာပေါ့နော်အဲ့တော့အင်္ဂလိမာလာမထေရကစိတ်ကိုအကန့်အသတ်ထားနိုင်သွားတယ်ဆွမ်းအာဟာရပြည့်ဝတဲ့အတွက်ကြောင့်လည်းပဲဘောဇနာတပ္ပယဖြစ်ပြီးတော့ဆုံးမြတ်အာဟာရမြတ်တိုက်ပြီးတော့တရားသူရက်ပိုင်းလေးအတွက်မှာကိုပဲယဟန္တာဖြစ်သွားပါတယ်။ဒါခုနကိုဝန်ဆောင်မိခင်တွေကိုကူညီလိုက်တဲ့အတွက်ကြောင့်လည်းပဲလူတွေကအရှင်မြတ်ပေါ်မှာကျေးဇူးတွေတင်ပြီးတော့မေတ္တာသက်ဝင်ချစ်ခင်လာကြတဲ့အတွက်ကြောင့်ဆွမ်းလောင်ကြတာပေါ့။ဒါတစ္ဆာဆိုတယ်ဆိုတာတကယ်တော့ဆေးကုခြင်းမဟုတ်ပါဘူးနော်။အဲ့တော့အင်္ဂုလိမာလာမထေရကိုမြတ်စွာဘုရားရှင်အောင်မြင်တော်မူခြင်းကနေငြိမ်းချမ်းရေးသင်ခန်းစာယူမယ်ဆိုရင်ဘယ်လိုယူမလို့ဘာတွေယူမလို့ဉာဏ်ရည်သင်္ကန်းစာလို့လည်းပြောလို့ရတယ်မေတ္တာပေးခြင်းလို့လည်းပြောလို့ရတာပေါ့အဲ့တော့မေတ္တာပေးတယ်မေတ္တာပေးတယ်ဆိုရင်ဘယ်လိုလုပ်တာကိုမေတ္တာပေးတယ်ခေါ်တာလဲရဲဆိုတဲ့စကားလုံးလေးကိုဘ ਹੁ ပြုပြီးတော့ပြောရမှာပဲအင်္ဂလိမာလာကိုမြတ်စွာဘုရားကစတွေ့တွေ့ခြင်းချက်တန်းအင်္ဂလိမာလာသူများတတ်တဲ့အကုသို့လုပ်တဲ့ကြောင့်အပေတန်တွေကပြီးရလိမ့်မယ်ပြီးနေရက်လို့တွေ့တွေ့ခြင်းမပြောပါဘူးဒါလေးကြည့်ပြီးပြောမစင်စကားဆိုတာကအချိန်တန်မှပြောရတာအချိန်ခိုက်တိကျပြောရတာဒါလေးကြည့်ပြီးတော့လည်းကောက်ချက်ကချလို့ရသေးတာနော်အဲ့တော့ဇကားကိုနောက်10မိနစ်စောင့်ပြီးပြောရမယ်ဇကားဆိုရင်နောက်10မိနစ်စောင့်ပြီးတော့ပြောပါနောက်တည့်ရက်စောင့်ပြီးမှပြောလို့ရပြောမှအကျိုးရှိမယ်ဇကားဆိုလည်းပဲနောက်တည့်ရက်စောင့်ပြီးတော့မှပြောပါအဲ့တော့မြတ်စွာဘုရားရှင်ကတွေ့တွေ့ချင်းမပြောပါဘူးရက်ဆိုတဲ့ဇကားလေးပြောဖို့အတွက်ကိုအချိန်ကြီးအခင်းချင်းလေးဖန်တီးလိုက်တယ်ရှေ့ကနေတော့ရတယ်နောက်ကနေလိုက်မမီအောင်တကုန်းနဲ့ဖန်ဆင်းထားတယ်မပြင်းနဲ့ရက်ဆိုတဲ့စကားလေးသူကိုယ်နဲ့မောလာပြီးတော့မပြင်းနဲ့ရက်ဆိုတဲ့စကားလေးအင်္ဂလိမာလာနှုတ်ကကိုယ်တိုင်ထွက်လာတော့မှပဲမြတ်စွာဘုရားရှင်ကမပြင်းနဲ့ရက်ဆိုတဲ့စကားလေးကိုပြောပါတယ်။ဒါလေးကြည့်ပြီးတော့သင်္ကန်းစာယူမယ်ဆိုရင်ကိုပြောတဲ့စကားကိုသူများနားထောင်စည်းခြင်းနဲ့ဆိုရင်နားထောင်ခြင်းစရာကောင်းတဲ့နားထောင်နိုင်လောက်တဲ့အခြေအနေအခင်းချင်းကိုဖန်တီးထားနိုင်ခြင်းဟာညီညာရေးရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်။မေတ္တာပေးခြင်းဖြစ်ပါတယ်။ကိုပြောတဲ့စကားကိုတော့သူများကနားထောင်စီခြင်းနဲ့နားထောင်ခြင်းစရာကောင်းတဲ့နားထောင်နိုင်လောက်တဲ့အခြေအနေအခင်းချင်းကြတော့ကိုဘကဘာမှဖန်တီးမထားဘူးဆိုရင်ဖန်တီးမပေးဘူးဆိုရင်သူတို့ဘကကိုပြောတဲ့စကားကိုဘယ်တော့မှနားထောင်မှာမဟုတ်ပါဘူးနားထောင်လည်းပဲအောင်တယောက်တဲ့နားထောင်ရတဲ့အတွက်စိတ်မငြိမ်းမချမ်းဖြစ်မယ်လုံးဝနားမထောင်ဘူးဆိုရင်လည်းပဲပြောတဲ့လူကလည်းပဲငါစကားနားမထောင်အောင်ကောင်းလားဆိုပြီးတော့စိတ်တူစိတ်ဆူပြီးတော့စိတ်မငြိမ်းမချမ်းဖြစ်မယ်တယောက်နဲ့တယောက်ပြဿနာတွေတက်ကြမယ်ပြောကြဆိုကြမယ်ဆဲကြဆိုကြမယ်ရိုက်ကြနှက်ကြမယ်စသည်အားဖြင့်ပေါ့လေမငြိမ်းမချမ်းနေကြီးပဲဖြစ်လာမှာပဲ
ဒါကြောင့်မလို့ရဲဆိုတဲ့စကားလေးကိုလက်ခံနိုင်လအောင်လို့တစ်ဖက်သားမောသွားပြီးတော့ရဲဆိုတဲ့စကားထွက်လအောင်တမင်ဖန်တီးလိုက်ရသေးတာနော်။ဒါကြောင့်မလို့ကိုပြောတဲ့စကားကိုသူများနားထောင်စီခြင်းနဲ့ဆိုရင်နားထောင်ခြင်းစရာကောင်းတယ်နားထောင်နိုင်တဲ့အခြေအနေအခင်းချင်းကိုကိုယ့်ဘက်ကအရင်ဆုံးဥအောင်ဖန်တီးပေးထားနိုင်ရပါမယ်။စကားဆိုတာလေးနဲ့ဆက်ဆက်ပြီးတော့သူ့နေရာသူ့နယ်ပယ်အလိုက်ချိန်ပြီးတော့စဉ်းစားမယ်ဆိုရင်တော့လည်းပဲကိုကအမိန့်တစ်ခုထုတ်ပြန်မယ်ဆိုရင်ကိုထုတ်တဲ့အမိန့်ကိုသူတစ်ပါးနာခံခြင်းစရာကောင်းတဲ့နာခံနိုင်လောက်တဲ့အခြေအနေအခင်းချင်းအနေထားတစ်ခုကိုဖန်တီးပေးထားနိုင်ရပါမယ်။ကိုကလမ်းညွှန်ချက်တစ်ခုထုတ်ပြန်တယ်ညွှန်ကြားချက်တစ်ခုထုတ်ပြန်တယ်ဆိုရင်လည်းကိုရဲ့လမ်းညွှန်ချက်ကိုရဲ့ညွှန်ကြားချက်ကိုတစ်ဖက်သားကလိုက်နာခြင်းစရာကောင်းတဲ့လိုက်နာနိုင်လောက်တဲ့အခြေအနေအခင်းချင်းအနေထားကိုကြိုတင်ပြီးတော့ဖန်တီးပေးထားနိုင်ရပါမယ်။သို့မဟုတ်လည်းပဲလိုက်နာလိုက်လို့ရှိရင်ရလာမယ့်နောက်ဆက်တွေကောင်းကျိုးချမ်းသာအခြေအနေအခင်းချင်းအနေထားကိုဖန်တီးပေးထားနိုင်ရပါမယ်။အဲ့လိုမှမဟုတ်ဘဲနဲ့ကြိုတင်လဲဘာမှဖန်တီးပေးမထားဘူး။အမိတ်နဲ့ညွှန်ကြားချက်ကိုလိုက်နာခြင်းကြောင့်နောက်ဆက်တွေလည်းကောင်းကျိုးရလာစရာဘာမှအကြောင်းမရှိဘူးဆိုရင်မျှော်လင့်စရာဘာအနေထားမှမရှိဘူးဆိုတော့ဘယ်သူမှဒီအမိတ်ဒီလမ်းညွှန်ချက်ဒီညွှန်ကြားချက်ကိုလိုက်နာခြင်းမှမဟုတ်တော့ပါဘူး။အဲ့ဒီအခါမှာမလူလားတဲ့ပြဿနာတွေဖြစ်ပြီးတော့မငြိမ်းမချမ်းဖြစ်နိုင်ပါလေ။ဒါကြောင့်ကိုယ်အမိတ်နာခံစီခြင်းနဲ့ကိုယ်လမ်းညွှန်ချက်ကိုယ်ညွှန်ကြားချက်အတိုင်းလိုက်နာစီခြင်းနဲ့ဆိုရင်အမိတ်ညွှန်ကြားချက်တွေလမ်းညွှန်ချက်တွေကိုလိုက်နာခြင်းစရာကောင်းတယ်လိုက်နာနိုင်လောက်တယ်အခြေအနေအခင်းချင်းအနေထားမျှော်လင့်ချက်တွေကိုကိုယ်ကကြိုတင်ပြီးတော့သုံးမဟုတ်ပြေးကြအောင်ဖန်တီးပြေးထားနိုင်ရပါမယ်ဒါဟာညီငယ်ရခြင်းအကြောင်းတရားပါပဲလူဝယ်စီကိုမေတ္တာပြေးခြင်းပါပဲဒါသူ့နေရာသူ့နယ်ပယ်သူ့ကိစ္စရလိုက်စဉ်းစားကြည့်လိုက်ရင်သဘောပေါက်နိုင်တယ်နော်ကိုပြောတဲ့စကားကိုနားထောင်လိုက်ပြီးတော့နားထောင်ပြီးတော့လိုက်နာလိုက်တဲ့နောက်ဆက်တွဲကျတော့ဘာကောင်းချီးမရမလားဘူးရလာဖို့လည်းပဲကြိုတင်သတ်မှတ်ထားတဲ့မျှော်လင့်ချက်ဘာမှမရှိဘူးဆိုတော့လည်းပဲကောင်းချီးရမယ်မရဘူးငြင်းငြင်းမှုတကယ်ရမယ်မရဘူးဆိုတာမသေးချာတဲ့အခါကျတော့လေကိုပြောတဲ့စကားပဲနားထောင်ပါတော့မလဲဒါကြောင့်မလို့ညအောင်ကြီးရှိပါတယ်မှာငြင်းငြင်းတဲ့သင်္ကန်းစာယူစရာတွေအများကြီးမရှိဘူးလားမာရန်ရက်ခန်ကဇန်စောရံအင်္ဂလိပ်မာလာကိုပြောတာဒါအခင်းချင်းပဲရှိသေးတယ်ရက်ဆိုတဲ့စကားနဲ့ကြည့်ပြီးတော့ပြောမယ်ဆိုရင်လည်းပဲဒါငင်းငင်းရေးကိုအထောက်အကူမပြုတဲ့ငင်းငင်းရေးနဲ့မစီလျော်တဲ့အတွေးမှန်သမျှရက်အပြောမှန်သမျှရက်အလုံးမှန်သမျှရက်ဒါဆိုရင်ဒါငင်းငင်းရေးရခြင်းအကြောင်းတရားပါပဲကံတုံးမအနေနဲ့ပြောမယ်ဆိုရင်လည်းပဲဒါမတွေးထိုက်တဲ့အတွေးမှန်သမျှရက်မပြောတဲ့မပြောတတ်တဲ့စကားမှန်သမျှရက်မလုပ်တဲ့မလုပ်ထိုက်တဲ့အလုံးမှန်သမျှရက်ဒါဆိုလို့ရှိရင်ညဉ့်ညံရေးမရနိုင်ဘူးလားရနိုင်ပါတယ်ကာယကံဘယ်လို့မဆိုကံတုံးမတွေကလွတ်တာတခုမှမရှိတဲ့အတွက်ကြောင့်ကံတုံးမနဲ့အလွယ်တကူပြောလိုက်တာပေါ့နော်သူ့နေရာသူ့နယ်ပယ်နဲ့သူပြောမယ်ဆိုတော့အများကြီးပဲပေါ့ဒါသူ့နေရာသူ့နယ်ပယ်လိုက်ပြောမယ်ဆိုပြောစရာကြီးအများကြီးပဲဥပမာပြောမယ်ဆိုရင်မရှိတဲ့မရှိထိုက်တဲ့ဥပဒေမှန်သမျှရက်မရှိတဲ့မရှိထိုက်တဲ့အများအတွက်ကောင်းကျိုးမဖြစ်တဲ့စီမံစည်းကမ်းမှန်သမျှရက်အများအတွက်ကောင်းကျိုးမဖြစ်တဲ့ဆူယူဖြစ်စေနိုင်တဲ့လှုပ်ထုံးလုံနီးမှန်သမျှရက်အများအတွက်ကောင်းကျိုးမဖြစ်စေနိုင်တဲ့အများအတွက်လူဖွဲ့စည်းတွေဆူယူဖြစ်စေနိုင်တဲ့စီမံချက်မှန်သမျှရက်စီမံကိန်းမှန်သမျှရက်ဒါဆိုရင်ငြိမ်းချမ်းရေးများနိုင်ဘူးလားရနိုင်နေတဲ့မျက်စပ်ရှင်ရက်ဆိုတဲ့အဆုံးမကြီးကြည့်ပြီးတော့သူ့အချိန်နေသူ့အချိန်ကသူ့နယ်ပယ်အလိုက်သင်ခန်းစာယူသွားမှာပဲလိုက်နိုင်ကျင့်သုံးသွားမှာပဲဆုံးမတယ်ဆုံးမတယ်ဆိုတာဆုံးတဲ့ထီအောင်မမဆုံးမတယ်လို့ခေါ်တာလေဒါကြောင့်အင်္ဂလိပ်မှာလာလူမတတ်ရုံနဲ့ဆုံးမတယ်ဆုံးမခြင်းကိစ္စကပြီးသွားတာမဟုတ်ဘူးယဟန္တာဖြစ်တဲ့ဆုံးမရတာယဟန္တာဖြစ်ဖို့အတွက်ကလည်းအာဟာရတွေပါလို့လာဆိုတော့ခုနကတည်းကလည်းအင်္ဂလိပ်မှာလာတုတ်တန်လေးနဲ့သစ္စာဆုံးလေးလည်းသင်ပေးရတာဒါလေးကြည့်ပြီးတော့သင်ခန်းစာယူသွားမှာပေါ့နော်အဲ့တော့အင်္ဂလိပ်မှာလာသစ္စာဆိုတဲ့အလုပ်လုပ်တာလေးဖြစ်စဉ်လေးကြည့်မယ်ဆိုရင်လည်းပဲတခြားသောယဟန္တာရှင်မြတ်တွေလည်းပဲပုထုဇဉ်ရှင်မြတ်တွေလည်းပဲဆွမ်းခံကြွရင်းနဲ့တာမဖောင်းနဲ့မိခင်တွေအကြောင်းအမြဲတမ်းကြားနေရတာပဲဒါပေမဲ့တခြားယဟန္တာရှင်မြတ်တွေတခြားယဟန်တော်တွေကမျက်စောပြစီသွားပြီးတော့မိမဖောင်းနဲ့သားစိတ်မိခင်တွေကုညီကျန်လိုက်တာဖေးရလို့ဘယ်သူမှသွားမလျှောက်အင်္ဂလိပ်မှာလာပဲသွားလျှောက်တာဆိုတော့ဒါလေးကလည်းအင်ပဒန်စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့တစ္ဆာဆုံမဲ့ဆိုတော့လည်းပဲသူများတက်ကိုမတက်ခဲ့ပါဘူးဆိုရယ်ကိစ္စနဲ့တစ္ဆာဆိုတာနော်လူပေါင်းများစွာကိုတက်ခဲ့တဲ့သူကတစ္ဆာဆုံမဲ့ဆိုတော့လည်းပဲသူများတက်ကိုမတက်ပါဘူးဆိုတာနဲ့တစ္ဆာဆိုတာပဲဒါပေမဲ့လူမှန်းသိတဲ့စလူမှန်းသိတဲ့ကလေးကလို့ဆိုခဲ့တာမဟုတ်ပါဘူးမွေးကလေးကလို့လည်းဆိုခဲ့တာမဟုတ်ပါဘူးယဟန်ဖြစ်တဲ့အချိန်ကစပြီးတော့လို့အချိန်ကန့်သက်ပြီးတော့ဆိုခဲ့တာပါနော်အဲ့တော့သူများတက်ကိုကတက်ခဲ့တာဆိုတော့တမိုင်းကြီးဆမ်းမဲ့တာဝန်လည်းရှိနေတဲ့သဘောဖြစ်နေလို့ခန်းစားချက်ကလေးကလည်းရှိနေတဲ့အတွက်ကြောင့်မလို့သူများတွေသားသိမိခင်တွေမိမဖောင်းနိုင်လို့အသက်ဆုံးဆုံးသွားတာတွေမြင်ရတဲ့အခါမှာအသက်ရှင်သန်စီခြင်းနဲ့မေတ္တာတက်ကလည်းအားကောင်းသွားတာဖြစ်မှာပေါ့
ဒါကြောင့်မလို့မြတ်စွာဘုရားရှင်ကိုနိလန်းသွားတောင်းလို့မြတ်စွာဘုရားရှင်ကနိလန်းပေးလိုက်ကံတော့တမင်သက်ကြီးစကြတဲ့အင်္ဂုလိမလာလာအောင်ဒီလိုလေးတရားဆိုပြီးတော့ကုညီလိုက်အောင်ဆိုပြီးတော့ညွှန်ကြတာမဟုတ်ပါဘူးအင်္ဂုလိမလာကိုယ်တိုင်ကစိတ်လိုလက်ရနဲ့ကုညီခြင်းလုံးလို့ဘယ်လိုကုညီရကောင်းမလဲမြတ်စွာဘုရားကိုသွားမေးလို့သာမြတ်စွာဘုရားရှင်ကနိလန်းပေးလိုက်တာပါဒါလေးကြည့်ပြီးတော့လေသင်္ကန်းစာယူမယ်ဆိုရင်လူခွဲစီမှာလူဝတ်ချက်တွေဆိုတာအများကြီးရှိပါတယ်လူဝတ်ချက်တွေကိုဖြည့်ဆည်းပေးရတဲ့ပရဟိတလုပ်တွေဆိုတာလည်းအများကြီးရှိပါတယ်ပရဟိတလုပ်တွေအများကြီးရှိတဲ့အထက်ကကိုစိတ်အဝင်စားဆုံးကိုယ်အကျွမ်းကျင်ဆုံးကိုယ်အလုချင်ဆုံးကိုယ်လှုပ်ချင်းကြောင့်လည်းပဲအများအတွက်ကောင်းကျိုးအဖြစ်ဆုံးပရဟိတလူလေးတွေကိုရွေးချယ်ပြီးတော့တခုသမုတ်တခုတည်းပို့တယ်ပရဟိတလူတွေကိုစွန့်နေတဲ့လောက်ရွေးချယ်ပြီးတော့ကိုယ်ရွေးချယ်ထားတဲ့ပရဟိတလူကိုပဲထိထိရောက်ရောက်လှုပ်ဆောင်ခြင်းဒီဇိုင်းမမတ်လှုပ်ဆောင်ခြင်းဟာလူဖွဲ့စည်းညီညာခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်ဟိုလူဟိုပရဟိတလို့လို့ဆိုပြီးတော့လိုက်လုံနေကြမလို့ပါဘူးဒီလူဒီပရဟိတလို့လို့ဆိုလိုက်လုံနေကြမလို့ပါဘူးဟိုလူကဇမ္မာကြီးနဲ့ပတ်သက်လို့ကုညီတာဝါသနာပါလို့ဆိုပြီးတော့ကိုကဇမ္မာကြီးနဲ့ပတ်သက်တာလိုက်ကုညီနေကြမလို့ပါကိုကပညာကြီးကုညီတာဝါသနာပါတယ်ဆိုရင်သူဇမ္မာကြီးကုညီတာကုညီဘောဓာရုခေါ်ဘောဝါမြောက်ဘောကိုကတော့ပညာကြီးနဲ့ပတ်သက်တဲ့ပရဟိတလို့ကိုဒီကထပ်ပြီးလောရမှာပေါ့ဒါပေမဲ့လို့လည်းပဲကိုရှင်းမောက်မှာကျမကြီးအကူကြီးလူတဲ့လူတွေ့လာရင်တော့လည်းပဲကျမကြီးပြိတ္တငါဝါဒနာမပေါ့တော့တော့ဆိုပြီးတော့ဒီလိုတော့မောက်ထုတ်ဆရာတော့မလို့ဘူးပေါ့နော်မေတ္တာစိတ်တကယ်ရှိတဲ့သူကတော့ကိုယ့်ရဲ့ရှင်းမောက်မှာအနာရောဂါဖြစ်နေတဲ့သူမကျမမှာဖြစ်နေတဲ့သူတွေ့ရင်ကိုယ်တကယ်ဝါဒနာပါတဲ့အလို့မဟုတ်ပေမဲ့လို့လည်းပဲသူအနာရောဂါကင်းရှင်းစေခြင်းနဲ့စိတ်ကျမ်းမာစေခြင်းနဲ့စိတ်နဲ့အကူကြီးပေးလိုက်ရမှာပဲကျမကြီးနဲ့ပတ်သက်တဲ့ပရဟိတရောဒီစိမ့်မမဆောက်ချက်လုံနေကြတော့မလိုဘူးပေါ့နော်ဒါပေမဲ့ကိုရှိမောက်မှာအကူကြီးလွယ်တဲ့သူတွေ့ရင်တော့ကူညီပေးရမှာပဲဒီလိုပဲကျမကြီးပဲအထူးကဝါသနာပါတဲ့လူကလည်းကိုရှိမောက်မှာပညာထူးခြင်းမနဲ့တက္ကသိုလ်ဆံပတဲ့နေနေတဲ့တွေ့ရခါမှာအိုးငါကပညာကြီးသိစိတ်ဝင်စားဘူးဆိုပြီးတော့တောင်းတနဲ့မောက်ထုတ်ဆရာမလို့ဟိုလူစီသွားဒီလူစီသွားနဲ့လည်းပြောဆရာမလို့ကိုကူညီနိုင်ကိုကူညီနိုင်လိုက်ပေါ့ကိုမကူညီနိုင်ရင်သာပညာရေးနဲ့ပတ်သက်တဲ့ပရိသတ်လုံနေတဲ့သူတွေစီလမ်းညွှန်ပေးလိုက်ရမှာနော်ဘလို့ပဲဖြစ်ဖြစ်ပေါ့လေတယောက်နဲ့တယောက်စိတ်ဝင်စားတာချင်းလုံးဝမတူညီတဲ့အတွက်ကြောင့်မလို့ကိုစိတ်ဝင်စားရကိုကျွမ်းကျင်ရကိုစွမ်းဆောင်နိုင်ရကိုလုံဆောင်ခြင်းကြောင့်လည်းပဲပို့ပြီးတော့လူဖွဲ့စည်းကောင်းကျိုးဖြစ်ထွန်းနိုင်ရာပရဟိတတစ်ခုခုကိုဆွေဆွေမြေမြေစောင့်ချပြီးတော့လုံဆောင်ခြင်းဟာလူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်ညီညာရေးရခြင်းအကြောင်းတရားဖြစ်ပါတယ်ပရိဒေရီကမျိုးကိုစုံနေတာနော်။ကျမ်းမာကြီးပညာကြီးလူခွင့်ကြီးလူသမားကြီးလေသမားကြီးစသဖြင့်မျိုးစုံရှိတာပဲကိုအားတန်ရလောက်အောင်မှာပေါ့။ဒါလည်းပဲညီငယ်သင်္ကန်းစာယူလို့မရဘူးလား။ယူရမှာတော့အင်္ဂလိပ်မာလာမထီမြတ်ကြီးဒီမိဟွားတဲ့ကိစ္စကိုကုညီခြင်းနဲ့စိတ်ကလေးဖြစ်တာအင်မတန်မှစိတ်ဝင်စားစရာကောင်းပါတယ်။တခြားရဟန္တာရှင်မြတ်တွေဘယ်သူမှဖျက်တော့မလျှောက်ကြဘူးနော်။ဒီလိုပဲဖာတိဖာတာနေလိုက်ကြတာပဲကံကံရဲ့အကျိုးပဲဆင်ကြီးတွေ့လိုက်ကြတယ်လည်းဖြစ်ချင်းဖြစ်မှာပေါ့။အိုးဘုန်းကြီးနဲ့ကလေးမွေးတဲ့ကိစ္စနဲ့မဆိုင်ပါဘူးလို့တွေ့တယ်လည်းဖြစ်ချင်းဖြစ်မှာပေါ့။မဟာရံရက်ခံကဇန်စောရံပြီးတော့ပါတော့။အောင်ကြီးချက်ပါခါထားတော့မရောက်ဓမ္မဦးစီးခဏခဏယူယူနေလို့တော့ဟိုညာထိုက်ရောက်ရှိရလို့ဆိုတော့ရသွားမှာပါနော်မဟာရံရက်ခံကဇန်စောရံဇိန်းသမာနင်းစာတစ္ဆကံဇိန်းသမာနင်းစာမဟုတ်ဘူးနော်ဇိန်းသမာနင်းစာဒါဥစဉ်တို့ဒါပါဠိပိဋကစာပြီမှာဝိဇ္ဇာနှလုံးပေါင်းအတန်လုံးဝမရှိပါဘူးစကားဆိုင်လို့ပြောမှဆိုရင်အဟံပန်ဒီမဟုတ်ပါဘူးအဟံပန်ဒီပါသီလယူလို့ရှိရင်လေသီလံဒေထမဟုတ်ပါဘူးသီလံဒေထပါတဝိထုဓာရုရေဒေလို့ပဲဖတ်မှာပေါ့သီလံဒေထတန်ကတာဒီမမဟုတ်ပါဘူးတန်ကတာဒီမပါအေဝံမေပြည့်ရွတ်တဲ့ခါကျတော့လေအေဝံမေသူတံမဟုတ်ပါဘူးအေဝံမေသူတံမှာအေတံမင်္ဂလမௌဒ္ဓမမဟုတ်ပါဘူးအေတံမင်္ဂလမௌဒ္ဓမမှာရည်စဲချတော့လေပဲဆူတောင်းတော့လေပဲဣဒံမေပုံညာမဟုတ်ပါဘူးဣဒံမေပုံညာမှာစသဖြင့်အများကြီးရှိတယ်နော်အပမဒီနာတံပါဒီထမဟုတ်ပါဘူးအပမဒီနာတံပါဒီထပါစသဖြင့်ပေါ့အဲ့တော့ပါဠိစာပေမှာဝိဇ္ဇာနှလုံးပေါင်းအတန်လုံးဝကိုမရှိတာပါအဲ့တော့ဇိင်္ဂမနင်းစာသစ္စကံမဟုတ်ပါဘူးဇိင်္ဂမနင်းစာသစ္စကံစီစမနာကောအမြင်နာကတော့လူတိုင်းသိပြီးသားပဲနော်ခုနအင်္ဂလိပ်မာလာကလည်းကိုယ်ဝင်ကိစ္စသူကကူညီတာဒီမှာစီစမနာကျတော့ကိုယ်ဝင်ကိစ္စဆွဆွဲတာပေါ့ညနေပဲတခါတကမာတွေကမြတ်စွာဘုရားအကြောင်းတော့ကနေတရားနာပြီးတော့ပြန်လာပြီးဆိုရင်သူကဇေတဝန်အကြောင်းပဲသွားတယ်မနေ့ဆောဆောတခါတကမာတွေကမြတ်စွာဘုရားအကြောင်းမှာဆွမ်းပန်းရင်ကပ်ဖို့သွားတယ်ဆိုရင်သူကဇေတဝန်အကြောင်းဘက်ကနေပြန်ထွက်လာတယ်လူတွေကမေးတယ်စီစမနာဘယ်ကပြန်လာတာလဲဆိုရင်ညာဂေါရမရဲ့အကြောင်းမှာရန်ကုန်မှာနဲ့တအိရတဲ့အတူအိပ်ပြီးတော့ပြန်လာတာပါလို့ပဲဖြေတယ်။၃နှစ်လောက်ကြာတဲ့ခါကျတော့အဝိထုထုလေးပတ်ပြီးတော့
သုံးလေးလပိုက်ရောင်ဆောင်တာပေါ့ကိုယ်ဝန်ရှိအောင်ဆောင်တယ်လူတွေကမေးတယ်ဩဝါလာတယ်နော်ထိုင်များလို့လားအစီရစားတာများလို့လည်းမေးတဲ့ကကြတော့မဟုတ်ပါဘူးယဟန်ကောရမနဲ့နေတိုင်းညသွားအိတ်နေတာဆိုတော့ဒီဘက်ကလေးထွက်လာတာပါနဲ့ဆိုလို့ပြောတာပေါ့အဲ့ဒါ9လကျော်ဆယ်လာတဲ့ဝင်တဲ့ချိန်ကျတော့လက်ကွန်းကိုယ်ဝန်အရင်မှဖြစ်သွားပြီဆိုတဲ့သဘောမျိုးနဲ့ဘေးဥပုံတင်သားအချမ်းကြီးကိုတိုက်မှာကတ်လေးဘက်လေးနိုင်ငံကြီးကျိုးနေချီအဲ့ဘေးဥပုံတင်သားချမ်းကြီးရဲ့လေးဘက်လေးနိုင်ငံမှာရှိတဲ့ကျိုးတွေကိုဒါသူ့ရဲ့ခါမှာပတ်ပြီးတော့ခိုင်နေအောင်ခြီထားလိုက်တယ်ခြီပြီးတော့မှအပေါ်ကနေဘိုက်ဖုန်းအင်ကြီးလေးဝတ်ပြီးတော့မြတ်စွာဘုရားရှင်ရဲ့အကြောင်းတော်မှာခုလိုညဘက်တခါတကမှာပိသက်ပေါင်းများစွာရဲ့ရှိမှတရားဟောနေတဲ့အချိန်မှာပဲဈေးစမာနာကမြတ်စွာဘုရားရှင်ရှိတဲ့ကနေမတည့်ရက်ပြီးတော့မြတ်စွာဘုရားရှင်ကိုလက်ညှိုးကောင်းကောင်းထိုးပြီးတော့ဆွဆွေးနေယဟန်ကောရမသင်ကားတော့တရားနာပိသက်တွေအများရဲ့အလယ်မှာအီအီချမ်းချမ်းလေးတရားဟောနေနိုင်တယ်။ကျွန်ုပ်မှာတော့သင်နေရတဲ့ကိုယ်ဝန်ကြောင့်တစ်ချိန်မှကိုစိတ်ကလေးအီချမ်းတဲ့လူမရှိဘူး။သင်ဟာကာမဂုဏ်ပျော်ပါဖို့ပဲတည်တယ်။ကာမဂုဏ်ပျော်ပါခြင်းကြောင့်ဖြစ်ပေါ်လာတဲ့ကိုယ်ဝန်ကြောင့်တောင်းဝန်ယူဖို့မတည်ဘူး။တကယ်ဆိုရင်အခုချိန်မှာနေစီလာစီဝေဖွားကန်ဤမိနေကံပြင်ရမှာပေါ့။မိနီတရီလိမ့်နေတော့တဲ့ထောပတ်တူစီလိုစားသည်ပြင်ဆင်ရမှာပေါ့အခုတော့တင်ကိုယ်တိုင်ကလည်းအဲ့ဒါတွေဘာမှမပြင်ဆင်ဘူးကိုယ်တိုင်မပြင်နိုင်လည်းပဲကောသလမင်းတို့ဘာလို့မင်းဆိုရစာရီအာနာရှိတဲ့သူတွေခိုင်းပေါ့အနာတပင်နေဝိဒါခါတို့တတိယကျွေတွေခိုင်းပေါ့အခုတော့သူတို့ကိုလည်းမခိုင်းဘူးတင်ကိုယ်တိုင်လည်းမလုပ်ဘူးတင်ဟာညာအီဖူလာပဲသိတယ်ညာအီလို့ဖြစ်ပေါ်လာတဲ့ဒီကုံဝန်ကကြတော့တာဝန်ယူဖို့နားမလည်ဘူးဆိုပြီးတော့ဆွဆွဲတာအဲ့ဒီမှာဒီမြတ်စွာဘုရားရှင်ကတင်ပြောတဲ့စကားမှန်နဲ့မှန်မှန်မှုဆိုတာကိုသင်တဲ့ကျွန်ုပ်နှစ်ယောက်ပဲသိပါလေ။မြတ်စွာဘုရားရှင်ကမိန့်တော်မူလိုက်တဲ့သင်ပြောတဲ့စကားမှန်နဲ့မှန်မှန်မှုဆိုတာကိုသင်တဲ့ကျွန်ုပ်ပဲသိပါလေ။ပြောလိုက်တော့စေတမန်ကသိလို့ခက်နေတာပေါ့။သင်တဲ့ကျွန်ုပ်နဲ့နှစ်ယောက်တည်းသိတဲ့ကိစ္စကြောင့်မလို့ဒီဘိုက်ထွက်လာတာလေ။သင်တဲ့ကျွန်ုပ်နဲ့နှစ်ယောက်ညာအတူအိတ်တယ်ဆိုတာသင်တဲ့ကျွန်ုပ်နဲ့နှစ်ယောက်တည်းပဲသိတာပေါ့။ဒီကိစ္စကြောင့်ဒီဘိုက်ထွက်လာတာဒီဘိုက်ပြဿနာဘလို့ဖြစ်ရှင်းမလဲဆိုပြီးတော့ဘိုက်ကလေးပုတ်လိုက်မြတ်စွာဘုရားကိုလက်ညှိုးထိုးလိုက်နဲ့ဆွဆွဲတာ။ရသဘရှင်ကတခွန်းမှပြန်မပြောတော့ပါဘူး။ညင်ညင်ကလေးပဲနေလိုက်တယ်တိတိကလေးပဲနေလိုက်တယ်ခုနကတော့စစချင်းတခွန်းပဲပြောတယ်ပြီးတော့ဘာမှမပြောတော့။ညင်ညင်လေးနေတော့လူတဘာဝကလည်းသူများကကြည့်ရဆွဆွလို့ဘာမှပြန်မပြောပြန်မဖြည့်ရှင်းမဲနဲ့ညင်ညင်လေးနေတယ်ဆိုရင်မှန်လို့ညင်နေတယ်ထင်နေတတ်ကြတာနော်။မြတ်စွာဘုရားကဘာမှပြန်မပြောပဲညင်နေတော့မှန်လို့ညင်နေတယ်ပဲထင်ကြတာပေါ့။အဲ့ဒီမှနေတရားနာပိသက်ကလှုပ်လှုပ်ရွရွနဲ့တီတီတီတိုတီတိုသဖန်မှုဖြစ်ပြီးတော့ဟုတ်မှာပဲရန်ကောတော်မကြောင့်ကလေးညာဘက်ထွက်လာတာမြင်နေညာဘက်ဆိုရင်ကျောင်းဘက်သွားတယ်မနေ့ဆိုရင်ကျောင်းကပြန်လာတာမြင်တယ်ညာဟောရမနဲ့ညာတူအိပ်ပြီးတော့ရတယ်ဘိုက်ပဲဖြစ်မှာပဲနဲ့ဆိုပြီးတော့ငကိုယ်တော့ကဖះကိုကြည်ညိုလို့တရားနာနေတယ်တရားနာပြီးသက်ကိုယ်တိုင်ကိုယ်ကဖះပေါ်မှာတန်တရားတွေဖြစ်လာတယ်ဟုတ်မှာပဲလို့ကိုယ်ဆုံးဖြတ်ချက်တွေချလာတယ်အဲ့ဒီမှာနေသူတို့မှာအကုသိုလ်တွေကပူလောင်လောင်အကြည့်တော့သူတို့အကုသိုလ်ဘူဟာဟိုမှာတရားမင်းတိရောက်တော့ညာမင်းကြောက်ဖြာပူပြီးတော့တင်းလာတဲ့တော့ကြောင့်လူပြည်ဆင်းလာတယ်ငါမကူညီလို့တော့မရတော့ဘူးအဲ့ဒါနဲ့နမင်းကြီးလေးပါးကိုဖော်ခေါ်လာခဲ့ပြီးတော့နမင်းကြီးလေးပါးကိုကြွက်လေးကောင်အယောင်ဆောင်ခိုင်းလိုက်တယ်ပြီးတော့မှဇေစမနာရဲ့ဘိုင်းမှာပတ်ထားတဲ့တင်သားဘူးယူရဲ့လေးဘက်လေးနံကနေခြိထားတဲ့ကျိုးလေးချောင်းကိုတကောင်တစ်ချောင်းစီဖြတ်ခိုင်းလိုက်တယ်အဲ့ဒီကျမှကြွက်လေးကောင်ကကျိုးလေးချောင်းတစ်ယောက်တစ်ချောင်းစီတကောင်တစ်ချောင်းစီဖြတ်လိုက်တဲ့အခါကျတော့တင်သားဘူးကြီးကပြုတ်ကျလာတယ်ဇေစမနာရဲ့ခြေတော်ပေါ်ပြုတ်ကျတော့ဇေစမနာရဲ့ခြေချောင်းဆယ်ချောင်းလုံးတွန်းတွန်းကြီးကျိုးသွားပါတယ်ပြီးတော့မှလီနသားကလည်းပဲလေးကိုအပေါ်ပင့်ပြီးတော့တက်လိုက်တဲ့အခါကျတော့ဘိုက်ဖုန်းအင်ကြီးကအပေါ်လန်ထွက်သွားတဲ့အတွက်ကြောင့်လန်တက်သွားတဲ့အတွက်ကြောင့်ဘိုက်မှာဘိုက်ကလေးကချက်ချက်ရရကလေးဘာကိုဝန်းမှမရှိဘူးဆိုတော့တရားနာပိသက်အားလုံးကမျက်စိနဲ့မျက်ဝါးထင်ထင်မြင်လိုက်ကြရတယ်။အဲ့ဒီကြတော့မှမိမယုတ်ပဲဘာပဲညာပဲနဲ့တခါလဲဆဲကြဆိုးကြလူနဲ့ထွေးကြ၊ရိုက်ကြနှက်ကြပေါ့လေ။ဘာလာတဲ့ပစ္စည်းနဲ့ပေါက်ကြနောက်တော့ခြေတော်နှစ်ဘက်ကနေဆွဲပြီးတော့အပြင်ကိုတရွတ်တိုက်ဆွဲပြီးတော့ခေါ်သွားတယ်မြတ်စွာဘုရားမမြင်တဲ့နေရာရောက်တော့မှပဲဈေးစဘာနာမြည်မြူသွားပါတယ်ဒါဖះရှိမှာတော့မြည်မမြူဘူးပေါ့နော်မြတ်စွာဘုရားရှင်မှာမိမိရဲ့မျက်စိရှိမှာအသက်ရှိဖို့ကိုတူတူတရားအဖြစ်ဆိုးမျိုးကြုံတာကိုမြင်ရမယ်အကုသိုလ်ကံမြတ်စွာဘုရားမှာလုံးဝမရှိတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ရှိတော်မောက်မှာတော့ဘယ်သူမှဘယ်သက်ရှိမှာအဖြစ်ဆိုးမျိုးကြုံရတယ်ဆင်းရဲဒုက္ခခံစားရတယ်ဆိုတာမရှိပါဘူးဒါမြတ်စွာဘုရားရှင်ရဲ့ကုသိုလ်ပါရမီဘုန်းကံမှာပဲကိုရှိမှာအဖြစ်ဆိုးကြုံရတယ်ဆိုတာတကယ်တော့အကုသိုလ်ရဲ့အကျိုးပဲနော်အကုသလဝိပယ်စကုဝိညာဉ်ဆိုတာဒါသိညုံလေးလာတဲ့သူတိုင်းအားလုံးသိတာပဲအနိဋ္ဌယုံဤမြင်ရတယ်ဆိုတာအတိတ်ကအကုသိုလ်ရဲ့အကျိုးပဲအဲ့ဒါစေစမဏကိုမြတ်စွာဘုရားအာမေနောမူကန်းကနေညဉ့်ညံ့ရေးသင်္ကန်းစာယူမယ်ဆိုရင်ဘာတွေယူကြမလို့
လူရက်ကလေးကြည့်ပြီးတော့ယူလိုက်ရင်ကိုပဲရှင်းနေတာနော်သူတို့ဘာကိုမဟုတ်မမှန်လောက်ကျန်ဆွဆွဲခြင်းဟာညီညာကြီးမရခြင်းရဲ့အကြောင်းတရားပဲသူတို့ဘာကိုမဟုတ်မမှန်လောက်ကျန်ဆွဆွဲမှုကနေရှောင်ကျဉ်ခြင်းဟာညီညာကြီးရခြင်းရဲ့အကြောင်းတရားပဲတခါတည်းမှာသူတို့ဘာချစ်ခင်တဲ့သူသူတို့ဘာကြည်ညိုလေးစားတဲ့သူသူတို့ဘာကအဘိထောက်ခံတဲ့သူသူတစ်ပါးကောင်းကျိုးအများကောင်းကျိုးကိုစိရင်စိရနာမှန်တဲ့မေတ္တာအပြည့်ဝနဲ့လှုပ်ဆောင်နေရတဲ့သူတွေကိုမလိုလားတဲ့သူတွေကမဟုတ်မမှန်လှုပ်ကြံဆွဆွဲတာမျိုးအပုတ်ချတာမျိုးရှိတတ်ပါတယ်အဲ့ဒီအခါမှာပင်ကိုအတိတရားအားနေတဲ့သူတွေပင်ကိုညာနဲ့စိဉ္ဉင်သုံးသက်ဆွံ့ပြတ်နိုင်စွမ်းမရှိတဲ့သူတွေဟာသူတစ်ပါးရဲ့မဟုတ်မမှန်လှုပ်ကြံဆွဆွဲတဲ့ကောပဲအဟုတ်ကြီးထင်အမှန်ကြီးထင်ပြီးတော့ထင်အောင်ထင်မှဖြစ်ကြတယ်တန်တရားဖြစ်ကြတယ်ကိုယ်ကပါဝင်ဆဲလိုက်ပြီးတယ်ဝင်ပြီးတော့အပြစ်ပြောလိုက်ပြီးတယ်လူမှုကွန်ရက်မှာဆိုရင်မထင်ရှားဘူးလားဥစရတော်လူမှုကွန်ရက်လုံးဝမသုံးပါဘူးเนาะဒါပေမဲ့သုံးတဲ့သူတွေပြောပြချက်အရာစာရီဖတ်ရချက်အရာလေဒီလိုပဲလူမှုကွန်ရက်မှာမဟုတ်မမှန်လှုပ်ကြံဆွဆွဲယူတာဒီတင်ညာရှဲကြမျှဝေးကြအပြန်လန်ဆဲကြဆူကြဆိုတာဒီထုံးကားနေတယ်လို့တော့သိရပါတယ်အဲ့တော့မဟုတ်မမှန်လှုပ်ကြံဆွဆွဲတဲ့အကြောင်းအရာတွေအပုတ်ချတဲ့အကြောင်းအရာတွေကိုစတင်တဲ့သူကလည်းအကုသိုလ်ကတော့ဖြစ်ပြီးသားပေါ့အဲ့ဒါကိုကိုယ်ပိုင်ဉာဏ်မရှိတော့အမှန်ထင်ပြီးတော့မျှဝေးတဲ့သူတွေကိုယ်ကဝင်ဆဲတဲ့သူတွေတမားတဲ့သူတွေလည်းပဲအကုသိုလ်တွေမတိုးကြဘူးလားတိုးတဲ့အပြင်တိုးတာမတိုးတာအသာထားပါလေကိုယ့်အကုသိုလ်တန်ဝင်ယူမှုတန်ဝင်ခံမှုအပြင်နဲ့ကိုယ့်အကုသိုလ်နဲ့ကိုယ့်အကိုအပေသွားခြင်းနဲ့လို့ကတော့လှုပ်ရှင်အလုပ်ပေါ့တိုးတော့အပေသွားမှာကနောက်ဘဝမှာအခုလောလောဆယ်ကတော့လူဖွဲ့စီမငြိမ်းမချမ်းဖြစ်တာပေါ့ပြန်လန်ဆဲကြဆိုကြအပြစ်ပြောကြပုတ်ချကြနှုတ်နဲ့အပြစ်ပြောပုတ်ချောင်းနဲ့မကားဘဲနဲ့အပြင်မှာပါထိုးကြကြိတ်ကြရိုက်ကြနှဲ့ကြတတ်ကြဖြတ်ကြဆိုရင်လူဖွဲ့စီငြိမ်းချမ်းပါဦးမလားမငြင်းညံ့တော့မဟုတ်မမှလုတ်ကျင်တဲ့စကားကောလာဟလစကားတင်လိုက်တာအဟုတ်မှပြီးတော့တတ်ကြဆက်ကြတေးရကြည်ကြတဲ့အထင်အောင်ဖြစ်ခဲ့တဲ့တာရကတွေထင်းထင်းရှားရှားအများကြီးရှိတာပဲလေထလူဖွဲ့စီမငြင်းညံ့ကြီးရဲ့အကြောင်းတရားပဲဒါကြောင့်မလို့မဟုတ်မမှလုတ်ကျင်ဆွဆွဲတဲ့စကားတွေပြောဆိုခြင်းအမုန်းစကားတွေပြောဆိုခြင်းအမုန်းတရားတွေဖြန့်ချိခြင်းကနေရှောင်ကျင်ခြင်းဟာငြင်းညံ့ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်လူဖွဲ့စီကိုမေတ္တာပေးခြင်းဖြစ်ပါတယ်စီမံနာကိုမြတ်စွာဘုရားအောင်မြင်တာမြတ်စွာဘုရားရှင်ကိုရဏငါငါနဲ့ရတဲ့ကိုယ်ဝင်မဟုတ်ပါဘူးဆိုပြီးတော့ပြလင်မောင်ကဆင်းလာပြီးတော့ဗိုက်ဖွင့်ကြီးလှမ်းပြီးတော့သက်သားဘူးကြီးပြတာဟုတ်ရဲ့လားဆင်းစရာတော့မလိုပါဘူးပြလင်မောင်ကတော့ဆင်းစရာမလိုဘူးတကိုးနဲ့အဋိဌံပြုတ်လိုက်တယ်ဆိုရင်ကိုပဲတကိုးတော့မလိုပါဘူးလေသစ္စာဆိုအဋိဌံပြုတ်လိုက်တယ်ဆိုရင်ကိုပဲကျိုးလေးချောင်းပြတ်ကြပြီးတော့ကိုယ်ဝင်ဆောင်သူနဲ့ရတဲ့ကိုယ်ဝင်မဟုတ်မှလူတကသိနိုင်ပါတယ်သို့တော့လူကိုယ်တိုင်ဆင်းမှုဆိုတာအသာထားစိတ်နဲ့အလုပ်တစ်ခုလုပ်ပြီးတော့ဒိဋ္ဌံပြုပြီးတော့ကြိုးပြကြအောင်ဒိဋ္ဌံစရာတောင်မလိုဒီကိုယ်ဝန်ဆောင်ကိစ္စကိုဒိဋ္ဌံတကူနဲ့သုံးချရလောက်တဲ့အဆင့်အတန်းမျိုးတောင်မဟုတ်တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားရှင်ကိုရော်တိုင်ဒီပြဿနာကိုမဖြေရှင်းတာပါဘာမဟုတ်တဲ့ဒီကိုယ်ဝန်ဆောင်ကိစ္စလေးကိုမြတ်စွာဘုရားရှင်လို့တော်တော်ကလုံးရဲ့အမျက်ဆုံးပုဂ္ဂိုလ်အနေနဲ့ဖြေရှင်းစရာမလိုပါဘူးဒီပြဿနာကမြတ်စွာဘုရားရှင်ကိုရော်တိုင်ဖြေရှင်းရမယ့်အဆင့်မျိုးမဟုတ်ပါဘူးဒါကြောင့်မြတ်စွာဘုရားကသင်ပြောတဲ့စကားမှန်တယ်မမှန်ဘူးဆိုတာကိုသင်တဲ့ကျွန်ုပ်သားအသိဆုံးပါပဲလို့ဒီတစ်ခွန်ပဲပြောပါတယ်။တနည်းပြောမယ်ဆိုရင်ကိုကြောင့်ကိုသိဆုံးဆိုတဲ့အဓိပ္ပာယ်ပဲပေါ့။ဒါကြောင့်မလို့ကောင်းဆောင်ကောင်းနေဆိုတာဟာတချို့ကိစ္စရက်တွေတချို့ပြဿနာရက်တွေကိုကိုယ်ကိုယ်တိုင်ဖြေရှင်းစရာမလိုပါဘူး။ကိုယ့်အဆင့်နဲ့ဖြေရှင်းစရာမလိုတဲ့အဆင့်မျိုးနှင်းကြတဲ့ပြဿနာမျိုးတွေကိုကိုယ်ကိုယ်တိုင်ဘာမှဖြေရှင်းမနေတော့ဘဲနဲ့ကိုကြောင့်ကိုသိဆုံးဆိုတာလေးလောက်ပဲပြောမရှိရှင်းမဲ့နဲ့ညင်ညင်ကလေးတိတ်တိတ်ကလေးနေလိုက်တာကညင်ညင်ရခြင်းအကြောင်းတရားဖြစ်ပါတယ်လူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်ဒါပေမဲ့ညင်ညင်လေးနေုံနဲ့လည်းပြဿနာကပြည်လည်သွားတာမဟုတ်တဲ့အခါကျတော့ဖြည့်ရှင်းမှုတော့လိုတယ်လေအဲ့ဒီအခါမှာအာကုထိုက်တဲ့အယီရှင်းနေတဲ့ပြည်စုံနဲ့တပည့်ကြီးတွေတပည့်ကောင်းတွေကဖြည့်ရှင်းပေးရမယ်အခုမြတ်စွာဘုရားရှင်ရဲ့တပည့်တာဝကဖြစ်တဲ့တရားမင်းနဲ့နတ်မကြီးလေးပါတို့လေနတ်သားတို့ကဖြည့်ရှင်းပေးလိုက်တာလေဖះကိုယ်တိုင်မဖြည့်ရှင်းမိမဲ့ဖះရဲ့တပည့်တွေကဖြည့်ရှင်းပေးလိုက်လို့ဒီပြဿနာပြေလည်သွားတာပေါ့ပြဿနာဆိုတာကမဖြည့်ရှင်းမဲ့ဒီတိုင်းထားမှာတော့မဟုတ်ဘူးခေါင်းဆောင်ကိုယ်တိုင်ဖြည့်ရှင်းစရာမလိုရင်ခေါင်းဆောင်ရဲ့အထက်ကပင်မခေါင်းဆောင်ရဲ့အောက်မှာရှိတဲ့သက်ဆိုင်ရာနေပယ်အသီးသီးမှာဥဆောင်ပြီးတော့စီမံခန့်ခွဲမှုတာဝန်ယူထားရတဲ့လက်ခွဲခေါင်းဆောင်တွေကတာဝန်ယူဖြည့်ရှင်းရမှာပဲဒါလေးကြည့်ပြီးတော့ကောက်ချက်လေးချလိုက်မယ်ဆိုရင်အထက်ကပင်မခေါင်းဆောင်ကောင်းတွေအနေနဲ့အာကိုတဲ့အာကိုထိုက်တဲ့အီချင်းရှိတဲ့အာကိုရလောက်တဲ့တပည့်ကြီးတပည့်ကောင်းတွေလက်ခွဲကောင်းဆောင်ကောင်းတွေရှိနေခြင်းဟာလည်းပဲငြိမ်းချမ်းရရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်အထက်ပင်မကောင်းဆောင်ကပဲမေတ္တာတရားကြီးပြောပါပြီးတော့အများကောင်းကျိုးကိုအပင်ပန်းခံရွတ်ဆောင်နေပြီးတော့အောက်ကနေပေအသီးသီးကဥဆောင်မှုတောင်ဝင်ယူထားတဲ့လက်ခွဲကောင်းဆောင်တွေက
ဘာယူခြင်းမှမရှိဘူးဆိုရင်လည်းပဲလူဖွဲ့စည်းတိုးတက်တဲ့တာမတိုးတက်ဘူးမငင်းချနိုင်တော့ဘူးအယူခြင်းရှိပြန်တော့လည်းပဲရှိတဲ့အယူခြင်းထုတ်မသုံးမနဲ့မလုံမရှုပ်မပြုတ်ဆိုးတဲ့သဘောမျိုးနဲ့ကိုယ်ဒုက္ခမဖြစ်ရင်ပြီးရောဆိုပြီးတော့ကိုယ်နေရာကိုယ်ယူထားတဲ့နေရာနဲ့ထိုက်တန်တဲ့ကိုယ်လုပ်ကိုယ်လုံးဝမဲ့အလုပ်တွေကိုတာဝန်ကြည့်အောင်မလုပ်ဘူးဆိုရင်လည်းပဲလူဖွဲ့စည်းဟာတိုးတက်တဲ့တာမတိုးတက်တဲ့အတွက်ကြောင့်မလို့အဆင်ပြေတဲ့တာမပြေတဲ့အတွက်ကြောင့်မလို့မငင်းချနိုင်တော့ပါဘူးဒါကြောင့်မလို့တစ်ဖက်ကြီးတစ်ဖက်ကောင်းနေလက်ခွဲကောင်းဆောင်ကောင်းနေရှိဖို့လည်းပဲလိုအပ်ပါတယ်ရှိအောင်လည်းပဲမွေးထုတ်နိုင်ဖို့လိုအပ်ပါတယ်သူထနဲ့သူကမဲ့လို့ထားလို့မရဘူးနော်အာကိုထိုက်တဲ့အီချင်းရှိတဲ့တစ်ဖက်ကောင်းနေမွေးထုတ်ဖို့လည်းလိုအပ်ပါတယ်အဲ့လိုတစ်ဖက်ကောင်းနေရှိအောင်မွေးထုတ်နိုင်ခြင်းလည်းညီညာရခြင်းအကြောင်းတရားပဲပေါ့တစ်ဖက်ဘက်ကကြည့်ပြန်တော့လည်းပဲသက်ဆိုင်ရာလက်ခွဲကောင်းဆောင်နေအနေနဲ့ကိုယ်ကောင်းဆောင်ရဲ့ပြဿနာကိုဖြေရှင်းနေတဲ့အီချင်းရှိခြင်းရှိတဲ့တဲ့နဲ့အီချင်းကိုထုတ်သုံးပြီးတော့ဖြေရှင်းခြင်းဟာညီညာရည်ရခြင်းအကြောင်းတည်းဖြစ်ပါတယ်။ဒါပြဿနာမရလို့မဟုတ်ပါဘူးနော်။ဒါဒေသမာနဖြစ်ဖြစ်မှာတော့ပြဿနာကထင်ရှားနေလို့ပြောတာပါ။အဲ့တော့သက်ဆိုင်ရာနေပယ်တည်တည်မှရှိတဲ့လက်ခွဲကောင်းဆောင်အဆင့်ဆင့်လက်ခွဲကောင်းဆောင်အားလုံးကလည်းပဲကိုယ့်ရဲ့နေရာနဲ့ထိုက်တဲ့အီချင်းရှိအောင်ကြိုးစားခြင်းရှိတဲ့ရှိအောင်အီချင်းကိုအမြဲတမ်းမြင့်တင်ဖြည့်ဆည်းနေခြင်းရှိတဲ့အီချင်းကိုထုတ်သုံးပြီးတော့ကိုနေရာနဲ့သက်ဆိုင်တဲ့ကိုအရှင်ဝါအဝန်းဝိုင်းတို့မှရှိတဲ့လူပေါင်းများလူတွေရဲ့အများရဲ့ကောင်းကျိုးကိုတကယ်လက်တွေ့သိဖို့ရွတ်ဆောင်ခြင်းဟာငြိမ်းချမ်းရခြင်းအကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်ငြိမ်းချမ်းတဲ့ငန်းစားတွေယူလို့မရဘူးလားစိမ့်စမာနင်္စသစ္စကံဆိုတော့သစ္စကံဆိုတာဘာကိုပြောတာတော့သစ္စာလေးပါးနဲ့မှန်သောစကားလို့လည်းမထင်နိုင်တဲ့ဦးနော်သစ္စကံဆိုတာသစ္စကပရပိုက်ကိုပြောတာပေါ့သစ္စကပရပိုက်ကအတ္တဝါဒရှိတယ်ကိုကိုကိုပိုင်တယ်လို့ယူဆတယ်ကိုသွားခြင်းအသွားလို့ရတယ်ကိုစားခြင်းအစားလို့ရတယ်ဘာလို့ကိုကိုကိုမပိုင်ရမှာလဲလို့ထင်တာပေါ့မြတ်စွာဘုရားကအနတ္တဝါဒကိုကိုကိုမပိုင်ဘူးကိုလိုလိုက်ကိုကြိုက်ဆောင်နိုင်မျိုးမဟုတ်ဘူးအဲ့ဒီမှာနေသစ္စကပရပိုက်ကမြတ်စွာဘုရားစီသွားပြီးတော့ဆွဆွဲပါတယ်ယဟန်ကောရမသင်ကကိုကိုကိုမပိုင်ဘူးအနတ္တလို့ပြောတယ်ဘာလို့မပိုင်ရမှာလဲကိုစားခြင်းစားလို့ရတယ်ကိုသွားခြင်းသွားလို့ရတယ်အဲ့ဒါတကူပြောဥပမာပြောမယ်ဆိုရင်ချင်မောင်ရင်ချက်စားခြင်းနဲ့ဆိုရင်ချင်မောင်ရွက်ဝဲပြီးတော့ချင်းရင်ချက်စားလိုက်ယူမယ်ချင်မောင်ရဲ့ကြော်စားခြင်းနဲ့ဆိုလဲကြော်စားလိုက်ယူမယ်ကိုကိုကိုဘာလို့မပိုင်ရမှာလဲကိုသွားခြင်းနဲ့နေရာကိုသွားလို့ရတယ်ကိုစားခြင်းနဲ့ကိုစားလို့ရတယ်ကိုကိုကိုပိုင်တာပေါ့အဲ့ဒါမြတ်စွာဘုရားကမေးပါတယ်သစ္စကဘရပိုင်တင့်ရဲ့ရုပ်ခန္ဓာကိုသင်တကယ်ပိုင်သလားကျွန်တော်ရဲ့ရုပ်ခန္ဓာကိုကျွန်တော်တကယ်ပိုင်ပါတယ်တင့်ရဲ့ရုပ်ခန္ဓာကိုသင်တကယ်ပိုင်တယ်ဆိုတာသိကြပြီနော်သိကြပြီဆိုရင်တခုမေးမယ်တင့်ရဲ့ရုပ်ခန္ဓာကိုသင်တကယ်ပိုင်တယ်ဆိုရင်တင့်ရဲ့ရုပ်ခန္ဓာကိုဒီလိုပုံစံမျိုးမဖြစ်ပါစေနဲ့ဒီလိုပုံစံမျိုးဖြစ်ပါစေလို့အမိန့်ပေးလို့ရပါသလားမေးလိုက်တော့သစ္စကပရပကမဖြေတော့ဘူးအမိန့်ပေးလို့ရပါတယ်လို့ဖြေလိုက်တဲ့နေ့တိုင်းနဲ့သူနောက်မှပါလာတဲ့လက်စုကြီးမင်းပိသက်သူတပည့်တွေကဖြေကြမေးကြပြောကြတော့မယ်ဆရာကြီးဆရာကြီးရုပ်ခန္ဓာကိုဒီလိုမဖြစ်စေနဲ့ဒီလိုဖြစ်စေလို့အမိန့်ပေးလို့ရတယ်ဆိုရင်ဆရာကြီးရဲ့ရုပ်ဆင်းဥပ္ပတိကိုကျွန်တော်တို့လိုမျိုးအင်မတန်ချွန်မောလှပအောင်ခုချက်ချင်းပဲဖန်တီးပြပါအမိန့်ပေးပြပါလစ်စုကြီးမင်းဆိုတာကတာဝန်ရတဲ့နတ်သားတွေလိုကိုအင်မတန်ချွန်မောလှပတဲ့မင်းနေတယ်အဲ့ဒါသစ္စကပါရပက်ကတော့တာမန်ရွှေချမ်းရည်ရွယ်လေးပဲပေါ့အဲ့ဒီမှလည်းသူကမဖြေတော့ဘူးမဖြေတော့ဘဲနဲ့ဒီတိုင်းပဲငြိမ်းနေတယ်မြတ်စွာဘုရားကဒုတိယတည်းချက်မေးတယ်မဖြေဘူးတတိယတည်းမေးလို့မှမဖြေဘူးဆိုရင်သစ္စကပါရပက်ရဲ့ခေါင်းဟာခုနှစ်စိတ်ခုနှစ်ဖြာကွဲရတော့မယ်မြတ်စွာဘုရားကကြည်စားတယ်လို့ကွဲမှလည်းမဟုတ်ပါဘူးအဋိဌံတူးတယ်လို့ကွဲမှလည်းမဟုတ်ပါဘူးမြတ်စွာဘုရားကမေးခွန်းမေးတယ်ဆိုတာသစ္စကပါရပက်ရဲ့ကောင်းကျိုးချမ်းသာအတွက်မေးတာကိုယ့်ရဲ့ကောင်းကျိုးချမ်းသာအတွက်ကိုယ့်အကျိုးကိုလိုလားလို့မေတ္တာတရားအပြည့်အဝနဲ့မေးတဲ့မေးခွန်းကိုမဖြေဘူးဆိုရင်ကိုယ့်ပေါ်ထားရှိတဲ့မြတ်စွာဘုရားရဲ့ကြီးမားတဲ့မေတ္တာတရားကိုစော်ကားတဲ့အကုသိုလ်ဖြစ်သွားပြီအဲ့ဒီမြတ်စွာဘုရားရဲ့ကိုယ့်ပေါ်ထားတဲ့ကိုယ့်ပေါ်မေတ္တာတရားကြီးမားတဲ့သူရဲ့မေတ္တာတရားကိုစော်ကားတဲ့အကုသိုလ်ကံကြောင့်ကိုပဲခေါင်းကခုနှစ်စိတ်ခုနှစ်ပြားကွဲရမှာဒါဘုရားရှင်တိုင်းရဲ့ဓမ္မရာပဲဘုရားရှင်နဲ့တွေ့ဆုံတဲ့သူတိုင်းရဲ့ဓမ္မရာပါပဲလောကနိယာမပါပဲမြတ်စွာဘုရားရှင်ကကိုယ့်အကျိုးလူလတ်လို့သုံးညင်တဲ့မေးလို့မှမဖြေရင်မဖြေတဲ့လူရဲ့ကောင်းဟာ89ပြားကွဲကိုကွဲရတယ်ဒါသဘာဝတရားပဲဘုရားတကူကြောင့်လည်းမဟုတ်ဘူးနော်မေတ္တာတရားကိုစော်ကားတဲ့အကုသိုလ်ကြောင့်ဘုရားတကူလို့ပြောရင်လည်းမေတ္တာတကူပေါ့မြတ်စွာဘုရားရှင်မေတ္တာကကြီးလွန်အားကြီးတဲ့အခါကျတော့တာမန်မေတ္တာရှင်ကိုစော်ကားတာတဲ့မေတ္တာတရားကြီးမားတဲ့မေတ္တာရှင်ကိုစော်ကားတာကပို့ပြီးတော့အကုသိုလ်ကြီးတာပေါ့နိုင်ရန်ပြော့ပြော့လေးထိုင်ရန်ကို
ဘောလုံးလေးနဲ့ပြစ်ပေါက်လိုက်လို့ကိုယ်စီပြန်ကန်လာတာနဲ့အုံနေရံကိုဘောလုံးလေးနဲ့ပြစ်ပေါက်လိုက်လို့ပြန်ကန်လာတာနဲ့ဘယ်တူပါ့မလဲတစ်ဖက်ကမာလေးကိုယ်စီကန်လာတဲ့အကံအားတွေပို့ပြီးတော့ပြင်းထန်လေးပဲပေါ့ဒါကြောင့်မလို့အဲ့ဒီလိုဖြစ်မှာဆိုလို့တရားမင်းကြီးကဘလူးရောင်ဆောင်ပြီးတော့အင်မတန်ကြောက်မဖွယ်ကောင်းတဲ့ဘလူးအရောင်ဆောင်ပြီးတော့လက်ထဲမှာမိဟုံးတောင်းတဲ့တန်တင်းဘုတ်ကြီးကန်ပြီးတော့ဒီတစ်ခါမဖြေလို့တော့ဒီတင်းဘုတ်ကြီးနဲ့အသေးစော်ထက်လိုက်မယ်ဆိုတဲ့သဘောမျိုးယူဝေထားတဲ့ချိန်ထားလိုက်တယ်အဲ့ဒီမှာနေမြတ်စွာဘုရားရှင်က၃ချိန်တိုင်း၃ချိန်မြောက်မေခွန်းမေးပါတယ်။သိရဲ့ရုပ်ခန္ဓာကိုသင်တကယ်ပိုင်နေဆိုရင်သိရဲ့ရုပ်ခန္ဓာကိုဒီလိုပုံစံမျိုးဖြစ်ပါစေနဲ့ဒီလိုပုံစံမျိုးဖြစ်ပါစေလို့အမိန့်ပေးလို့ရပါသလား။မေးတဲ့ခါကျတော့အပေါ်မော့ကြည့်လိုက်တယ်။မော့ကြည့်တော့ကောင်းကင်ထက်မှာတင်းမုတ်ကြီးနဲ့ရွေထားတာမြင်တဲ့ခါကျတော့တကယ်ဆော်မယ်ထင်ပြီးတော့ပေါ့နော်။အသေးမှကြောက်တာနဲ့ပဲကျွန်ုပ်ရဲ့ရုပ်ခန္ဓာကိုဒီလိုပုံစံမျိုးဖြစ်ပါစေနဲ့ဒီလိုပုံစံဖြစ်ပါစေလို့အမိန့်ပေးလို့မရပါယဟန်ကောရမ။အမှန်တိုင်းပဲဖြေလိုက်ရတာပေါ့သူရဲ့အတ္တဝါဒကိုဆွံ့လွတ်လိုက်ရပါတယ်ဒီသစ္စာပါရဝေအာမေနမူကံကနေညဉ့်ညဉ့်ရင်သင်္ကန်းစာယူမယ်ဆိုရင်သူ့ဝါဒအတိုင်းလေးပြောမယ်ဆိုရင်အတ္တကြည်ခြင်းတကူကောင်းဆန်ခြင်းကိုကျိုးစည်းဝါးပဲရှိရှိခြင်းအများကောင်းချုပ်ကိုရှိမရှိခြင်းဟာညဉ့်ညဉ့်ရင်မရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်အတ္တကြီးတကူကောင်းဆန်ကိုကျိုးစည်းဝါးပဲကြည်နေမယ်ဆိုရင်လူ့ဘက်စီကဘရောမှာမငြင်းချမ်းနိုင်ပါဘူးကိုယ်ကျိုးစီဝါတွေပဲကြည်နေကြလို့ကိုနဲ့ကိုယ့်အဆုရဲ့အကျိုးစီဝါကိုပဲကြည်နေကြလို့သာလျှင်ဉာဏ်ဉာဏ်ကြီးလည်းမရနိုင်ကြတာပါအတ္တဓာတ်ကြီးလျှော်လိုက်မယ်တကူကောင်းနေမဆန်းတော့ဘူးကိုနဲ့ကိုယ့်အဆုရဲ့အကျိုးစီဝါကိုပဲမကြည်တော့ဘဲနဲ့အများရဲ့ကောင်းကျိုးလူဖွဲ့စည်းတစ်ခုလုံးရဲ့ကောင်းကျိုးကိုပဲကြည်ကြမယ်ဆိုရင်အမြန်ဆုံးပဲဉာဏ်ဉာဏ်ကြီးရနိုင်ပါတယ်ဒါကြောင့်မို့လို့အတ္တမကြည်ခြင်းတကူကောင်းမဆန်းခြင်းကိုကျိုးစီဝါကိုပဲရှိမရှိခြင်းအများကောင်းကျိုးကိုရှိရှိခြင်းလူဖွဲ့စည်းတစ်ခုလုံးရဲ့ကောင်းကျိုးချမ်းသာကိုရှိရှိခြင်းဟာဉာဏ်ဉာဏ်ကြီးရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်သစ္စာပါရဘေသူရဲ့အတ္တဘာဝကိုစွန့်လိုက်တာမြတ်စွာဘုရားအပြောကောင်းလို့လားဆိုတော့ဘယ်ဟုတ်ပါမလဲမြတ်စွာဘုရားကတော့အပြောကောင်းတော့မှန်တာပေါ့နော်သင်ရုပ်ခန္ဓာကိုသင်တကယ်ပိုင်တယ်ဆိုရင်ဒီလိုမဖြစ်စေနဲ့ဒီလိုဖြစ်စေလို့အမိန့်ပေးလို့ရသလားဆိုတဲ့မေခွန်းဟာအင်မတန်ပိုင်တဲ့မေခွန်းပေါ့တစ်ဖက်သားဘလို့မကိုမလှုပ်နိုင်အောင်ကိုပဲခြိပြီးတုတ်ပြီးမေးလိုက်တဲ့မေခွန်းပဲခြိပြီးတုတ်ပြီးမေခွန်းဖြစ်လို့လည်းဟောမဖြစ်တော့တာလीအပြောကတော့ပိုင်ပါတယ်ဒါပေမဲ့အပြောပိုင်လို့သစ္စာကပါရဝေကသူ့ရဲ့အတ္တဝါဒကိုစွန့်လိုက်တာမဟုတ်ပါဘူးတရားမင်းကဘလူးရောင်ဆောင်ပြီးတော့တန်တေးဖို့နဲ့ဆော်မဲ့ဖို့ချင်းချောက်လိုက်လို့သာလျှင်အကြောက်တရားကြောင့်သူ့ရဲ့အတ္တဝါဒကိုစွန့်လိုက်တာပါဒါလေးကြည့်ပြီးတော့ငြိမ်းချမ်းရေးသင်္ကန်းစာယူမယ်ဆိုရင်လူ့ဖွဲ့စည်းမှာရှိတဲ့ရှိထိုက်တဲ့အကြောက်တရားကိုဖန်တီးထားနိုင်ခြင်းဟာလည်းပဲငြိမ်းချမ်းရေးရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်မေတ္တာပေးခြင်းဖြစ်ပါတယ်ကြောက်တရားဆိုတာကသူတစ်ပါးကိုမတော်မတရားလွှမ်းမိုးအနိုင်ကျင့်ပြီးတော့ချင်းချောက်တဲ့အကြောက်တရားကိုပြောတာမဟုတ်ပါဘူး။စီမင်းစီကံအတိုင်းတရားနီလန်အတိုင်းတရားဥပဒေအတိုင်းတိတိကျကျပြက်ပြက်သားသားထိထိရရပြင်းပြင်းထန်ထန်အရေးယူတဲ့အတွက်ကြောင့်ပြစ်မှုကိုကျူးလွန်အောင်မှကြောက်သွားတဲ့အကြောက်တရားကိုပြောတာပါ။မလုတဲ့မလုထက်တာတွေလုတဲ့အာဂရီလိုက်စားတဲ့ပြစ်မှုတွေကျူးလွန်နေအပြစ်ကိုပြင်းမှန်သိပါလဲနဲ့အပြစ်ရှိနေမှလည်းသိပါလဲနဲ့ထိထိရရအရေးမယူဘူးဆိုရင်ဩငါတယ်လားလုံနေလည်းပဲအရေးယူတာမဟုတ်ပါဘူးဆိုတော့ကာယကံရှင်ကလည်းဆက်ပြီးတော့ပြင်းမှုတွေကျွလွန်နေမှာပဲဘေးလူတွေကလည်းပဲဘာမှမကြောက်တော့အရေးယူမှာမဟုတ်ဆိုတာသိနေတဲ့ခါကျတော့သူတို့လည်းပဲပြင်းမှုတွေကျွလွန်ကြမှာပဲပြင်းမှုကျွလွန်တဲ့သူကိုတရားဥပဒေတိုင်းထိထိရရပြက်ပြက်သားသားအရေးယူလိုက်တဲ့ခါကျတော့ကာယကံရှင်ကိုယ်တိုင်ကလည်းနောင်ကိုကျွလွန်အောင်မှကြောက်ပြီးတော့မကျွလွန်ဖြစ်တော့ဘူးဘေးလူတွေကလည်းပဲအော်ဒီလိုပြင်မှုကျွလွန်ရင်တော့ဒီလိုထိထိရရတကယ်အေးအေးပါလားဆိုတာသိသွားပြီးတော့အေးအေးခံမှအပြစ်ပေးခံမှကြောက်တဲ့အကြောက်တရားကြောင့်ကိုပဲကိုကကျွလွန်ညံ့တဲ့ထောင်းအောင်တော့မကျွလွန်ဖြစ်တော့ဘူး။ဒါကြောင့်မလို့ရှိတဲ့ရှိထိုက်တဲ့အကြောက်တရားဆိုတာကတော့ရှိဖို့မလိုဘူးလား။လူတွေတော့ကြောက်တရားဆိုတာကိုချင်းကြောက်တဲ့အကြောက်တရားဆိုလိုတာမဟုတ်ပါဘူး။အကြောက်တရားကင်းစင်ရမယ်အကြောက်တရားကင်းစင်ရမယ်ဆိုတော့ဘာမှမကြောက်ဘူးထင်နေဦးမယ်နော်။ကြောက်တဲ့ကြောက်ထိုက်တဲ့အရာကတော့ကြောက်ဖို့ကြောက်ရမှာပေါ့။သူတော်ကောင်းတရား9ပါးထဲမှာသူတော်ကောင်းတိုင်းလက်ကင်ထားတဲ့အကျင့်တရားတွေထဲမှာဟိရိဝတ္တပဆိုတာပါတာပဲလေဟိရိဝတ္တပအရှိတ်အကျောက်ဆိုလူတွေကဟိုမလုံတလုံဝတ္တာတွေဘာတွေကြမှာဟောအရှိတ်အကျောက်ကိုမရှိပါဘူးကြည်စမ်းမအောင်ပေါ်လိုက်တာပေါ်လိုက်တာနဲ့ပြောကြတာအတူအနှံ့ဝတ္တနဲ့ရှောက်ပြောကြတာတကယ်တမ်းကျတော့အဲ့ဒီဟိရိဝတ္တပဆိုတာကဝေစာကိစ္စပြောတာမဟုတ်ပါဘူးဟိရိဝတ္တပအရှိတ်ကတော့ထားလိုက်တော့သဘောချင်းအတူတူပဲနော်ဝတ္တပကြောက်တယ်ဆိုတာကအကျောက်တရားဆိုတာကမလုံတဲ့မလုံထိုက်တာကိုလုံဖို့ကြောက်တဲ့အကျောက်တရားမလုတ်တဲ့မလုတ်ထိုက်တာကိုလုတ်ချင်းကြောင့်ဖြစ်ပေါ်လာမဲ့
ဆင်းရဲဒုက္ခတွေဆူဆူတရားတွေကိုကြောက်တယ်အကြောက်တရားအဲ့ဒီအကြောက်တရားကတော့ရှိကိုရှိရမှာပေါ့သူတော်ကောင်းတဲ့ရတနာမှာရှိရမယ့်အကြောက်တရားပဲနော်ဒါကြောင့်မလို့မရှိတဲ့မရှိထိုက်တဲ့အကြောက်တရားကတော့ရှိစရာမလိုပါဘူးရှိတဲ့ရှိထိုက်တဲ့အကြောက်တရားကတော့ရှိကိုရှိရမယ်အများပြည်သက်အလဲမှာစကားမပြောရဘူးလူကြောက်တယ်ဆိုတဲ့အကြောက်တရားမျိုးကတော့မရှိသင့်ဘူးပေါ့ဒါပေမဲ့လူအများရဲ့အလဲမှာမသိတော့တဲ့အတုံးနှုံးတွေနဲ့ဆင်းရဲတိုင်းထွားပြီးတော့ယုတ်တအနတ္တစကားတွေပြောတာမျိုးကြတော့ရှက်ဖို့ကြောက်ဖို့မလိုဘူးလားလိုတာပေါ့အများကြီးမှစကားပြောတာတော့ကြောက်စရာမလိုပါဘူးအများကြီးမှညင်ညင်ပပဟိုကြံ့ကြံ့တန်တန်သူတစ်ပါးကိုဆင်းရဲတိုင်းထွားကိုယ့်အစင်တန်းနဲ့မထိုက်တဲ့စကားတွေပြောရမှာကိုကြောက်တဲ့အကြောက်တရားကတော့ရှိကိုရှိရမှာပေါ့ဒါကြောင့်မလို့လူဖွဲ့စည်းမှာရှိတဲ့ရှိထိုက်တဲ့အကြောင်းတရားတရားနိလန်တိုင်းတရားစီကံတိုင်းတရားဥပရေတိုင်းထိထိရောက်ပြက်ပြက်သားသားပြင်းပြင်းထန်ထန်အေးအေးယူလို့အဲ့လိုပြင်းမှုမျိုးကိုကျွန်းလွန်သွားမှကြောက်သွားတဲ့အကြောင်းတရားမျိုးကတော့လူဖွဲ့စည်းမှရှိကိုရှိနေရပါမယ်။ဒါမြတ်စွာဘုရားရှင်ကိုရတိုင်းကျင့်သုံးခဲ့တဲ့နည်းပြဟာပဲနော်။ကျင့်သုံးတဲ့ဆိုတာသံဃာမင်းကြီးကျင့်သုံးတာကိုမြတ်စွာဘုရားခွင့်ပြုထားတာကွာဒါမြတ်စွာဘုရားကိုယ်တိုင်ကျင့်သုံးတယ်လို့ပဲပြောရမှာပဲ။အဲ့ဒါသစ္စကပါရပိုင်အောင်မြင်တော်မူခံပြီးတော့နောက်ဆုံးနှစ်ခုပဲကျမ်းမာတော့တယ်။သစ္စိန်စမနိစ္စသစ္စကံပြီးတော့ပါလေ။နာဂံဘကံဆိုတော့နာဂံဆိုတာနာဂနာဂဆိုတာနဂါအောင်ကြီးရှင်ပါတယ်ပါတယ်နဂါကြီးကဘာနဂါကြီးတော့ကာလနဂါကာလနဂါမဟုတ်ဘူးနော်ကာလနဂါတော့အိပ်ပုတ်ကြီးတဲ့နဂါလေဖခင်တဆူပုံမှန်တစ်ခါနိုးတဲ့နဂါကြီးအဲ့တော့နန္ဒောပဏ္ဏန္ဒနဂါသူနာမည်မူရတော့နန္ဒပါပဲနော်။နောက်ကသူ့ရဲ့အပူသူ့ကုံဘုတ်ထည့်ထားတာပေါ့။အဲ့တော့နန္ဒောပဏ္ဏန္ဒနဂါအဲ့တော့နန္ဒောပဏ္ဏန္ဒနဂါမင်းကြီးကိုမြတ်စွာဘုရားအောင်မြင်နေဆိုတာတော့အလုံးသိပြီးသားပါပဲ။မြတ်စွာဘုရားအောင်မြင်နေဆိုမဲ့တကယ်တမ်းလက်တွေ့လှုပ်သွားတာကတော့ရှင်မောကလန်ကလှုပ်သွားတာပေါ့နော်။ဒါပေမဲ့မြတ်စွာဘုရားရှင်ကလမ်းညွှန်ချက်ပေးပြီးတော့လှုပ်ဆောင်တာဖြစ်တဲ့အတွက်မြတ်စွာဘုရားရှင်အောင်ခြင်းလို့ပဲပြောရတာပဲ။အဲ့တော့မြတ်စွာဘုရားရှင်ရဲ့တန်ခါတော်တွေကတောင်းနေတဲ့နတ်ပြည်ကိုမကြမကြကြွားတယ်။တခါမြတ်တောင်းနေတဲ့နတ်ပြည်ကြွားတဲ့အချိန်မှာသူကသူ့ရဲ့ပုံပေးမှမှတခါလေပျော်ဝဲဆင်နေတဲ့အချိန်ဆိုတော့အပေါ်မောလေကြည့်လိုက်ရောဘုရားနဲ့တန်ခါတော်တွေတောင်းနေတဲ့နတ်ပြည်ကြွားတာမြင်တဲ့အခါကျတော့ဒီကိုယ်တော်ဒီဘုရားနဲ့ဒီတန်ခါတွေသူနေတဲ့တန်ခါတော်မဟုတ်ပါဘူးလေဒီကိုယ်တော်တွေကောင်းငင်မောကတွေတောင်းနေတဲ့ခဏခဏကြွနေကြတဲ့အတွက်ကြောင့်မျက်စိနောက်တယ်ငါကောင်းမောလေဖုံမှုနေကြတယ်ဆိုပြီးတော့နောက်နောက်တောင်းနေတဲ့နတ်ပြည်မကြွရအောင်မှတ်လောက်သားလောက်အောင်ဆုံးမလိုက်ဦးမှာပဲဆိုပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုအကြီးကြီးဖန်ဆင်းလိုက်ပြီးတော့မြေမို့တောင်ကိုခုနှစ်ပတ်ပတ်ထားလိုက်တယ်မြေမို့တောင်ထိတ်ကိုယ်လည်းပဲသူ့ရဲ့ဗပြင်းကြီးနဲ့အုပ်ထားလိုက်တယ်ဒါတောင်းနေတဲ့နတ်ပြည်ဆိုတော့ကမြေမို့တောင်ထိတ်မှရှိတာလေအဲ့တော့မြေမို့တောင်ထိတ်မှရှိတဲ့တောင်းနေတဲ့နတ်ပြည်ကိုလည်းပဲသူ့ရဲ့ဗပြင်းကြီးနဲ့အုပ်ထားလိုက်တဲ့အတွက်ကြောင့်မြတ်စွာဘုရားနဲ့တန်ခါတော်တွေကတန်ရင်းတဲ့နတ်ပြည်ကိုမမြင်ရတော့ဘူး။အဲ့ဒီမှာရှင်မဟာမောဂလန်ကခွင့်တောင်းတဲ့အတွက်မြတ်စွာဘုရားကခွင့်ပြုလိုက်တဲ့အတွက်သူ့ထက်နှစ်ဆကြီးတဲ့နဂါခန္ဓာကိုယ်ကြီးဖန်ဆင်းပြီးတော့မြင့်မို့တောင်ကို14ဘက်ရစ်ပတ်ထားလိုက်တယ်။မြင့်မို့တောင်ကိုပတ်တယ်ဆိုရင်နန္ဒောပဏ္ဏနာကိုလည်း14ဘက်ပတ်ထားတဲ့အတူတူပဲ။ပြီးတော့မှနန္ဒောပဏ္ဏနာရဲ့ဗပြင်းတဲ့နှစ်ဆကြီးတဲ့ဗပြင်းကြီးဖန်ဆင်းလိုက်ပြီးတော့နန္ဒောပဏ္ဏနာရဲ့ဗပြင်းထက်ကနေအုံမိုးပြီးတော့သူ့ရဲ့ဗပြင်းကိုနန္ဒောပဏ္ဏနာရဲ့ဗပြင်းကိုမြင့်မို့တောင်ထိတ်နဲ့ဖိပြီးတော့ကြိတ်ထားလိုက်တယ်။ပတ်လဲပတ်ထားကြိတ်လဲကြိတ်ထားဆိုတော့နာတာပေါ့။နာတော့ဒေါသတွေထွက်ပြီးတော့ခိုးရင်းနဲ့လွတ်တယ်ရှင်မောကလန်ကလည်းသူ့ထက်များတဲ့အခိုးတွေပြန်ပြီးတော့လွတ်တယ်မီလီယံတွေလွတ်တယ်ရှင်မောကလန်ကသူ့ထက်များတဲ့အစာပေါင်းများစွာများတဲ့မီလီယံတွေပြန်ပြီးတော့လွတ်တယ်အဲ့ဒီမှာနေသူ့ကိုပတ်ထားဖိထားတဲ့သူအခိုးတွေမီလီယံတွေလွတ်နေတဲ့လူဘယ်သူလဲဆိုပြီးတော့မေးတော့မှငါမောကလန်ပဲဆိုပြီးတော့ရှင်မောကလန်ကသူ့ရဲ့ပင်ကိုရုပ်ဆင်းကိုဖန်ဆင်းပြလိုက်တယ်ပြပြီးတော့နဂါမင်းကြီးရှေ့မှာပဲနေလိုက်တာပေါ့ရှေ့မှာပဲနေဟိုအခိုးအမြဲတမ်းအစိတ်ပြင်းတဲ့လေတွေနဲ့အပြင်းထန်မှုတ်ထုတ်လိုက်တယ်အရှင်ပြင်းတဲ့လေတွေနဲ့လှုပ်မှုတ်ပြီးတော့ထုတ်လိုက်ပြီမယ်လို့လည်းပဲရှင်မောကလန်ကတကူတော်ကိုအပင်ကြီးတကူနဲ့ချက်ချင်းဖန်ဆင်းလိုက်တဲ့အတွက်ကြောင့်မလို့ဒါကြောက်ရွံ့ကဲသူဖြစ်သွားတဲ့အတွက်ကြောင့်မလို့သင်္ကန်းအနာဆုံးလေးတောင်မှမလှုပ်တော့ဘူးကြောက်ရွံ့လို့ဖြစ်တဲ့ဆိုတာကတဘာဝရတာဖြစ်တာပေါ့နော်တကူနဲ့တာဖြစ်တာဘေးလူရဲ့အမြင်မှာတော့ယဟန်ပဲပေါ့သင်္ကန်းလေးပုံမှန်တိုင်းပဲပေါ့နော်အဲ့တော့မှယဟန်အသွင်လေးနဲ့နန္ဒဘဏ္ဍာရဲ့ဘေဘဏ္ဍကောင်းဘောကဝင်ညာဘဏ္ဍကောင်းဘောကပြန်ထွက်ညာဘဏ္ဍကောင်းဘောကဝင်ဘေဘဏ္ဍကောင်းဘောကပြန်ထွက်ဘေဘဏ္ဍကဝင်ညာဘဏ္ဍကထွက်ညာဘဏ္ဍကဝင်ဘေဘဏ္ဍကထွက်နဲ့နဂါးကိုအမျိုးမျိုးကစားနေတာအဲဟိုကလည်းစိတ်တည်ဆူးလာတဲ့ခါကျတော့ဝါစာမစီပါဇက်လဲဟလိုက်ရောပါဇက်ထဲဝင်သွားပြီးတော့ဥထဲမှာသွားပြီးတော့ဈဉံရှောင်းနေလိုက်တယ်ဥလေးကအင်မတန်နုတဲ့တောင်ပူပြီးတော့နာတာပေါ့နာတဲ့ခါကျတော့မောက်ကလန်အဲ့လိုမညစ်ပတ်နဲ့ဆိုပြီးတော့တခါလေအပြင်ထွက်ခဲ့ဆိုပြီးတော့ပြောတာ
ပြောတော့တွားနာလေးကြောင့်ကြိတ်ပြီးတော့တကြွကြွဝါးစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပြောလိုက်တာပေါ့ဟိုကဦးထဲမှာခောက်တုတ်ခောက်ပြန်နေအားရအောင်ဈေးညံရှောင်းပြီးတော့မှရှာဘောကနေဈေးညံရှောင်းနန်းတော်ဗန္ဒနာရဲ့အဆွေနှစ်ဖက်ကိုဘယ်လဲညာလဲနဲ့ပုတ်ထုတ်ပြီးတော့ပြင်ထွက်လာခဲ့တယ်ဟိုကဝါးစားမယ်ဆိုပြီးတော့ကြိတ်လဲတွားလဲကြိတ်လဲရောဟိုကပြင်အောင်ရောက်နေပြီဒါအမှန်တန်လှိမ့
ဖန်ဆင်းပြီးတော့လိုက်တဲ့ခါကျတော့မှပထမတော့ထွက်ပြေးသေးတယ်နောက်ဆုံးပြေးမရတော့မှလူလင်ပြိုလေးအတွင်ယောက်ျားပြိုလေးအတွင်လူသားအတွင်ဖန်ဆင်းပြီးတော့ရှင်မောကလည်းရှင်မောင်မှာဒူးထောက်ပြီးတော့ရှင်ပေးလိုက်ပါတယ်မြတ်စွာဘုရားရှင်စီကိုခေါ်သွားတဲ့အတွက်ကြောင့်မလို့ဖရာတရားတန်ကယန္တမြတ်သမားကိုစီကကုကွတဲ့ဥပါဒကနဂါမင်းကြီးဖြစ်သွားပါတယ်။ငကုံကတော့နှောက်ရက်ဖို့စိတ်ကူးထားတာနော်။အခုတော့နှောက်မရက်တဲ့အပြင်မြတ်စွာဘုရားနဲ့တန်ဃာတော်တွေတာဝန်သားကြွပြီးဆိုရင်သူကလိုတဲ့ဝေယဝဆလူတွေတောင်မှလိုက်ပြီးတော့ဆောင်ရွက်ပေးလိုက်သေးတယ်ကုသိုလ်တရားတွေတူဝါသွားတာပေါ့။အဲ့တော့ဒါကမြတ်ရှင်မောကလန်ကဆုံးမလို့အောင်တယ်လို့ထင်ရတယ်နော်တကယ်လှုပ်လို့တာတော့ရှင်မောကလန်ကလှုပ်တာပဲဒါပေမဲ့ဘေးကနေညွှန်ကြားပေးနေတာကမြတ်စွာဘုရားရှင်ကညွှန်ကြားပေးနေတာပါခွင့်ပြုလိုက်တဲ့ဆိုကဲကွာမြတ်စွာဘုရားလှုပ်တဲ့အလုပ်လို့အထိပ္ပယ်သိအောင်ပြီးသားပဲအဲ့တော့ခွင့်လည်းခွင့်ပြုတယ်ဘေးကနေလည်းဘယ်လိုလေးသမာဘဝင်စားပါဘယ်လိုလေးဘိညာဉ်ဝင်စားပါနဲ့တို့တို့ဘေးကနေပြောပေးနေပါတယ်သူများကိုနိုင်ကျင်အောင်လုပ်တဲ့ကိစ္စဘုရားကပြောတယ်ဆိုတော့မဟာကရုဏာရှင်လည်းဆိုသည်ကရုဏာတဲ့ကင်းမဲ့လိုက်ကြလားလို့လည်းမထင်နိုင်နဲ့ဘူးနော်မြတ်စွာဘုရားရှင်ကရှင်မောကလန်ရောကိလေသာတွေကင်းစင်တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်သူတို့ဘာကိုနိုင်ကျင်အောင်နှိမ့်ဆက်ခြင်းနဲ့စိတ်လုံးဝမရှိပါဘူးဒါပေမဲ့လို့အချိန်နှီးချိန်ခါနဲ့လိုအပ်ချက်အရာဒီလိုအင်အားသုံးပြီးတော့နှိမ့်နေမှသာရမှာမို့လို့အင်အားသုံးပြီးတော့နှိမ့်နေရခြင်းဖြစ်ပါတယ်ဒါကြောင့်လည်းဘယနာသုံးမစိကကုကရတဲ့သူဖြစ်သွားတာလေသူကြောင့်ဒီနဂါးမင်းအကြောင်းပြုပြီးတော့လည်းနဂါးကြီးများစွာရောတတော်ပေါင်းများစွာရောညီညာကြီးရကြတာပါပဲအဲ့တော့ဒီဒါလေးကြည့်ပြီးတော့ကွက်ပြီးတော့သင်ခန်းစာယူမယ်ဆိုရင်တခါတည်းမှာအချိန်နှီးချိန်ခါနဲ့လိုအပ်ချက်အရာအင်အားသုံးပြီးတော့ဖြည့်ရှင်းမှညီညာမဲ့ကိစ္စရံမျိုးကြီးရှိပါတယ်အဲ့လိုအခါမျိုးမှာအင်အားသုံးပြီးတော့ဖြည့်ရှင်းမှညီညာမဲ့ကိစ္စရံမျိုးကြီးဂျုံတဲ့အခါမှာအင်အားသုံးပြီးတော့ဖြည့်ရှင်းခြင်းဟာငြိမ်းချမ်းရခြင်းအကြောင်းတရားဖြစ်ပါတယ်။ဒီခါတည်းမှာအင်အားသုံးပြီးတော့မငြိမ်းမသက်မငြိမ်းမချမ်းဖြစ်အောင်နေလို့ထိုင်လို့မရလှုပ်လှုပ်ကိုင်းလို့မရအောင်စူပူတောင်းချနေတဲ့သူတွေအချမ်းဖက်နေတဲ့သူတွေရှိတတ်ပါတယ်။အဲဒီလိုအခါမျိုးမှာအင်အားသုံးပြီးတော့မငြိမ်းမချမ်းဖြစ်အောင်လုပ်နေတဲ့အဖွဲ့အစည်းတွေကိုသူတို့ထက်အစာပေါင်းများစွာတာလွန်တဲ့အင်အားသုံးပြီးတော့အဲ့ဒီအင်အားသုံးအဖွဲ့အစည်းကိုရောအဲ့ဒီအင်အားသုံးအဖွဲ့အစည်းလှုပ်ဆောင်နေတဲ့အချမ်းဖက်လုပ်ရည်တွေမငြိမ်းချမ်းတဲ့လုပ်ရည်တွေကိုရောအမြင့်ပြတ်ဖယ်ရှားပြရပါမယ်။အဲ့လိုအမြင့်ပြတ်ဖယ်ရှားပြင့်မာတာလင်တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးခိုင်မာတဲ့ထာဝရငြိမ်းချမ်းရေးဆိုတာကိုရနိုင်ပါတယ်။ဒါမြတ်စွာဘုရားရှင်ကိုယ်တိုင်ကျင့်သုံးခဲ့တဲ့နည်းပြဟာနော်အင်အားသုံးဖြည့်ရှင်းရမယ့်ကိစ္စကိုအင်အားသုံးပြီးကိုပဲဖြည့်ရှင်းရမှာပဲဟာအင်အားသုံးပြန်ပြီးဘာဖြစ်ပြန်ပြီးညာဖြစ်ပြန်ပြီးဘယ်သူကဘယ်လိုပြပြပြဘာမှဂရုစိုက်စရာမလိုပါဘူးအင်အားသုံးပြီးဖြည့်ရှင်းမှရမယ့်ကိစ္စဟာအင်အားသုံးပြီးတော့ပဲဖြည့်ရှင်းရမှာပဲဖြည့်ရှင်းပြန်တော့လည်းပဲမြတ်စွာဘုရားရှင်ကကိုယ်တိုင်ဖြည့်ရှင်းတာဟုတ်ရဲ့လားမဟုတ်ဘူးနော်ကိုယ်ကိုယ်တိုင်ငကားသူကြီးဖန်ဆင်းပြီးတော့ဖြည့်ရှင်းတယ်ဆိုရင်ဒါအကုသိုလ်ဖြစ်တဲ့သူတွေလည်းရှိမယ်ဖြစ်တာမဖြစ်တာသာသာမြတ်စွာဘုရားရှင်လို့ဒါဖယ်စကားအနေနဲ့ပြောတာပေါ့နော်မြတ်စွာဘုရားရှင်လို့အဆင့်တန်းနေနေရတော့ဒီလိုတရိစ္ဆာန်ဖြစ်တဲ့နဂါမင်းကြီးကိုသွားပြီးတော့ကိုကိုတိုင်တရိစ္ဆာန်ဖန်ဆင်းပြီးတော့ဖြည့်ရှင်းနေကြမလို့ဘူးလေလူဆိုတာကိုယ့်အဆင့်ကိုသိရတာပဲအဲ့တော့တောလောကလုံးမှာဉာဏ်ပညာအကြီးအဆုံးဖြစ်တဲ့မြတ်စွာဘုရားရှင်ကဒီပြဿနာဟာငါကိုယ်တိုင်ဖြည့်ရှင်းမယ့်ကိစ္စလားဟုတ်မဟုတ်ဆိုတာသိတာပေါ့ဒါကြောင့်မလို့ရှင်မောကလန်ကိုပဲတာဝန်ပေးပါတယ်။ဒါကြောင့်ရှေ့မှာလည်းကောက်ချက်ချပြီးသားပါပဲနော်။တချို့ကိစ္စတွေမှာကောင်းဆောင်ကောင်းနေနဲ့ကိုယ်တိုင်မဖြည့်ရှင်းခြင်းဟာညဉ့်ဉန်းကြီးရခြင်းရဲ့အကြောင်းတရားပဲ။ဖြည့်ရှင်းပြန်တော့လည်းပဲရှင်သာရိပုတ္တရာအပါအဝင်တခြားသောယဟန္တာရှင်မြတ်ကြီးရဲ့လည်းဒီနဂါးကြီးကိုတပည့်တော်ဆုံးမစမ်းမရစေနဲ့မြတ်စွာဘုရားကိုခွန့်တောင်းတာပဲ။ဒါပေမဲ့မြတ်စွာဘုရားလုံးဝခွန့်မပြုပါဘူး။ကျန်တဲ့ယဟန္တာရှင်မြတ်ကြီးလည်းတကူကတော့ရှိပါတယ်။အဘိညာဉ်တကူရှိပါတယ်။ဒါပေမဲ့ကျန်တဲ့ယဟန္တာရှင်မြတ်ကြီးကတော့ရှင်မောကလန်လူမျိုးတစ်ချိန်လုံးတကူလေ့ကျင့်နေတာမဟုတ်ဘူးတကူရှိတာတော့မှန်တယ်သူတို့ရဲ့ကုသိုလ်ပါရမီကြောင့်တကူရတာတော့မှန်တယ်ဒါပေမဲ့တကူနဲ့ပတ်သက်လို့လေ့ကျင့်နေတာမျိုးမရှိဘူးရှင်မောကလန်ကြတော့အခုလိုပြဿနာကြုံကမှတကူထုတ်သွင်းနိုင်မျိုးမဟုတ်ဘူးဘာပြဿနာမှမရှိလဲပဲဟိုလူစကားနဲ့နားလည်အောင်ပြောမစမ်းအလကားနေရင်ကိုပဲတကူတွေနဲ့အမြဲတမ်းလေ့ကျင့်နေတာတကူအရာမှအသာဆုံးအမျက်ဆုံးဖြစ်နေပြီးသားဖြစ်နေပေမဲ့လို့အချိန်လေးရပြီဆိုတာနဲ့တဏှာမှာသွားပြီးတော့တကူတွေလေ့ကျင့်နေတာလေတစ်ချိန်လုံးလေ့ကျင့်နေတာဆိုတော့အကြီးချင်းပိုရှိတာပေါ့
ဒါကြောင့်လေတကူရမှာအသာဆုံးအမျက်ဆုံးဣတိရရရပြီးလဲဝိညာဉ်အေကတာဝကဖြစ်ရတာလीဒါကြောင့်မလို့တကူသုံးပြီးတော့နှိမ့်နေရမယ်အင်းအားသုံးပြီးတော့နှိမ့်နေရမယ်ကိစ္စရမှာတကူအရာအင်းအားအရာမှာအကျွမ်းကျင်ဆုံးဖြစ်တဲ့ရှင်မောက္ကလံကိုပဲမြတ်စွာဘုရားတောင်းဝင်ပေးပါတယ်ဒါလေးကြည့်ပြီးတော့သင်္ကန်းစာရယူမယ်ဆိုရင်ခေါင်းဆောင်ကောင်းနေနေတဲ့တပည့်တွေကိုတောင်းဝင်ပေးတဲ့နေရာမှာလူမှန်နေ
मिटा बीजे से बारे तभी निया बीरा लुमानिया मम से बने लुमानिया माशिनी में से कुम निधने निया माओ निया मबीधने निया माता बीरा निया बीरा में से ऐरी निया ने ठेठने अलगो जीवी वावा लुसाऊ नहीं सो मशीरे डर जाओ सोजो ये नहीं फिर मैं कांजू फिरे बैठाऊं यादें यादें दलाओ कांजू मयारा म्यूरी फिर नहीं मारे ताजा मलो डबेरी वो निया बीरे निया मा लुमन निया मन टीटी जाजा निया बी नहीं जें टाऊं बी नहीं जें हाँ निया ये जें जंग जब से बारे लुफ़ेसी को मिड ทำเช่นนั่นเป็นนักการเมืองคนนี้เนี่ยเอาเมียนมุ่งเช่นนี้นี่ยังไงถึงอาจจะรีชูร่าปนอ๋อน่าสงสารอ่ะปากกาจะมาอีปากกาจะมาอีจ้ะรอเมียเรศุเรยูซาชีเรตุยแบบจะมาบีอาเลแต่นั่นเชี่ยลงอาจีเรขจรตัวนั้นไม่ตีนายมุลีถ้าจะมุ่งงาหาปรมาไม่ตีรอเรตุงาเย่จะมาบีอาเลแบบตีเช่นกันเนี่ยนี่มันชนะอีเวลูอาใครมาจงจีทาร์เร ที่แกนั่นจะตู้ยังบ่งอ่ะปรมาสัมผัสมาบ่งไหมจะมาบีเรามาในส่งบ่งมาไหมอันนี้ส่งบ่งสูบไปแต่ดังอะไรชีลงอาจีเรขจรอตัวนั้นไม่ตีรอตัวบ่าวสูบรูปเชลาระหาดีบ่าวไปลุเทนีราบ่เอริมันนี่แม้สภาพเช่นกันจะมาบีเรตัวบีเรตีอาสการีบุเรตเด้งฮะแต่สีตระวายลุเชลาดีระวายลุเทนีระเด็กแกนั่นจะรออันยังบ่าวรุงอันเด้งฮะดูเดียสัมบงันนี่ตีลากสูดีลากเกระ อะไรมันยังไงตัวเดียวสมองก็สูดีลากันอะไรมันยังไงสุดท้ายสมองก็สูดีลากันอะไรมันยังไงลูกว่ามาสัญญาเรื่องที่พี่เขาพูดเองเนี่ยอะไรว่าเรื่องพี่ไม่รู้อะไรด้วยนั่นสำหรับเรื่องสกัดลูกสุดท้ายเรื่องนัดห้องเย็นเนี่ยเว้ยสาธิตรายงานนี่ป้อนวาระด้วยอย่างอะไรว่าเรื่องพี่ไม่มีตัวอะไรโอ้งาการบอกว่าสุดาที่จะบอกว่าเป็นสิ่งลุ้นชนะเด็กนั่นจะร้องมโหบาลาอะไรว่าเรื่องสุดาชี้เกี่ยวบาลาอะไรว่าเรื่องดีลากันลูกตาที่ว่าเชื่อเราบาลาที่ว่า
အဲ့ဒီကြတော့မှသူကဒီတစ်ခေါက်ပဲရှိတာမဟုတ်ဘူးဆိုတာလည်းသိသွားတယ်သူတနည်းသိကိုသိရမယ်ဆိုတာလည်းသိသွားတယ်။ညဆိုပြချင်းကယုတ်တရားနန္တရားရှိနေတဲ့မြတ်မမြဲခြင်းဆိုတာရှိတယ်မမြဲခြင်းဆိုတာရှိသည်များတော့နိဗ္ဗာန်မဟုတ်ဘူးချမ်းသာအစစ်မဟုတ်ဘူး။ယုတ်တရားနန္တရားဒီမရှိမှသာလင်မမြဲခြင်းဆိုတာမရှိတာ။အတင်ကတော့နိဗ္ဗာန်မှာယုတ်တရားနန္တရားမရှိတဲ့မမြဲခြင်းဆိုတာလည်းမရှိတော့
hobari. Tapi mana tu tu yang ni saya mire wara masan lo diwau. Tapi mana tu sekarang ni awam biar ni orang kaje ro. Ni biu habi awal ni ayun slow lagi de. Yang hangur macam ni kuci ni. Yang hangur macam mami awam macam ni kupiak biar me. Tak kupiak ni ni biu apa kudu biar lagi dah bo. Lagi ini malah betul kari yang kekeri kupiak tu nak hujung dia leka. Eri kekeri eri kupiak tu nak biar lagi awam pisah ni ni cini miu ma. Tercakap si biar tu kupan di biro. Ayun biar na miu ayun slow la miu ni lebih masih dah hulan. Si dah de. Kalau si dia desa no, era bagaimana mai korang jenuh kira ni biuhan no, bagaimana mai ayun luar lagi dali, tapi kau biar mesuruh ni biuhan jangan ke kau biar mesuruh ni, apa yang dia guna kau biar mesuruh mahupau, jemari ye yukana suraga beri dani ni zengah yukana, ni zengah elu mahupau no, tu ye beri dani ni cepon ni yukana suraga, emetama nunya timur ya doja, pombi man ture jemari cincin nama dia mana dia lama memihawau. Jauhkan dunia tinggal lalu, khususnya lebih marah mah, lihatlah si mandi lah, bahaya si mandi lah, bermain lihat mesin yang lama memihau. Rohuar roda nama jauhkan, no jauhkan nama memihau. Homa jemaah jemaah garah dunia zaman sejak bongsoro, dunia tinggal lalu aji dia jauh, jauh dia dunia tinggal lalu aji dia jemaah cincin nama memihau. Tiap ni tiap mesin je jauhkan kena ipan sembaya re. Kuma sabda cina sekarang setuni lah halewe. Jauh jangan kena panasin biru bersegar setuju ni dah. Tapi jangan kau pihak biar mesuraga. Tu ye mula pengu jauh sengu biar siang lu biar melu biora. Eh ramya sabar sih ngapin gu jauh sengu dah. Siang biar biru lulu meja wasi ni lu ada siang biar dia kajar. Pengu jauh ram siang biar lulu meja. Tu panasin ada jauh jangan kena ini time me mieni rorabo. Mie jenah tu mieni rorabo no.
အဲ့ဒီမှာနေကိုဖျက်ပြလို့မရမှန်းသိတော့သူများမမြင်အောင်ဖះလည်းမမြင်အောင်ကျန်တဲ့ဗျမာရီလည်းမမြင်အောင်ဆိုပြီးတော့တခါတည်းအမောင်တိုက်ကြီးဖန်ဆင်းလိုက်တယ်အမိုက်တိုက်ကြီးဖန်ဆင်းလိုက်တယ်ဟိုကုခေလိုပြောမယ်ဆိုတော့မိမောင်ချလိုက်တာပေါ့နော်မိဖြတ်ချလိုက်တာပေါ့အဲ့ဒီမှာအမောင်တိုက်ကြီးလည်းဖန်ဆင်းလိုက်ရောမမြင်ရတော့ဘူးလေသူကိုမပြောင်းမှန်းဘယ်သူမှမမြင်တော့မြတ်စွာဘုရားရှင်ကအဲ့ဒီမှာနေအလင်းတိုက်ကြီးပြန်ပြီးတော့ဖန်ဆင်းပြလိုက်တယ်လင်းချင်တော့တဲ့ခါကျတော့သူကိုမပြောက်တာအလုံးမြင်ကုန်တာပေါ့အဲ့ဒါကျတော့လုံးမိလိုက်ပဲလုံးတဲ့နေနဲ့ဟိုနားဝင်ပုံဒီနားဝင်ပြင်းနေဆိုတော့ကျန်တဲ့မြမာတွေကပြောကြတယ်ဘကမြမာကြီးဘယ်နေရာမှာပုံနေတာမြင်နေနော်ဘယ်နေရာမှာရှိနေတာသိတယ်နော်လို့ပြောတော့မှန်လဲမှန်နေတဲ့ခါကျတော့သူကိုမပြောင်းမှသိသွားတာပေါ့အဲ့ဒီမှာအင်မတန်ရှက်တယ်အဲ့ဒီမှာမြတ်စွာဘုရားရှင်ကသင်ကိုမဖြောင်းနိုင်ပေမဲ့ကျွန်ုပ်ကိုဖြောင်းပြပါမယ်ကြည်နေပါအတ္တမဲချစီရမယ်ရုပ်မမြင်စီရဘူးဆိုပြီးတော့မြတ်စွာဘုရားရှင်ကဂါထာလေးတစ်ပုဒ်ကိုရွတ်ပါတယ်အတ္တမဲကြားနေရတယ်ကိုကိုမမြင်ရတော့ဘူးဒါအဋိဌံပြုထားတာပေါ့နော်အတ္တမဲကြားပြီးရုပ်မမြင်ပါစေနဲ့အဋိဌံပြုပြီးတော့ပြင်ရင်တကုတ်ဝန်စားလိုက်တဲ့အတွက်ကြောင့်ဂါထာယွတ်တန်လေးပဲကြားပြီးတော့လူကိုလုံးဝမမြင်ရတော့ဘူးမြတ်စွာဘုရားရှင်ကိုလုံးဝမမြင်ရတော့ဘူးအဲ့ဒီကြတော့မှဟိုတကယ်လို့သာဂါထာတန်လေးမပေးဘူးဆိုရင်လည်းပဲဩမြတ်စွာဘုရားရဟန်းကိုရမလည်းပဲငါလူပဲကိုမဖြောင်းနိုင်လို့လူပြည့်ဆင်းပြေးတာဖြစ်မယ်လို့ထင်နေဦးမယ်လေဒါကြောင့်ဒီနားလေးမှရှီမန်သိအောင်လို့အတ္တန်လေးပေးတယ်ဂါထာလေးယွတ်တယ်ကိုယ်တော့မမြင်ရတော့ကိုဖြောင်းပြထားတယ်။အဲ့ဒီကျမှဗြဟ္မာရီကအရန်ထင်ကြီးသွားပြီးတော့အထင်ကြီးလေးစားသွားပြီးဆိုတော့လည်းသိရောပင်ကိုရုပ်ဆင်းကိုပြန်ဖန်ဆင်းပြီးတော့မှဒီကာထာရဲ့အဋ္ဌပိလိကိုရှင်းပြတယ်တရားဟောပြီးတယ်။အဲ့ဒီကျမှဗြဟ္မာရီတောင်းနဲ့ချီပြီးတော့သောတာပန်သက္ကရကံအနာဂံယဟန္တာတွေဖြစ်ပြီးတော့သာဝရဉာဏ်ဉာဏ်ကြီးလို့ခေါ်တဲ့နိဗ္ဗာန်ကိုမျက်ပေါက်ပြုကြပါတယ်။ဘဂဗျမကြီးသူ့ရဲ့နေဆဝါဒမြဲတဲ့ဝါဒကိုဆွန့်လိုက်တာဟာဟိုဉာဏ်ဉာဏ်ကြီးသင်္ကန်းစာယူမယ်ဆိုရင်သူ့တိုင်းလေးသင်္ကန်းစာယူမယ်ဆိုရင်တော့မြဲတယ်ဆိုတဲ့အယူကိုဆွန့်လို့ချင်ရင်ဉာဏ်ဉာဏ်ကြီးရချင်းအကြောင်းတရားပေါ့မြဲတယ်ဆိုတာနဲ့ဘယ်လိုဒါသူ့နေရာသူ့နယ်ပယ်နဲ့သူချဲ့ထွင်စဉ်းစားရမှာပေါ့နော်ကိုရထားတဲ့နေရာကိုပိုင်ဆိုင်ထားတဲ့ပစ္စည်းဥစ္စာစသည်ကိုမြဲတယ်လို့ယူဆနေတယ်ငါစီမှာပဲမြဲနေစေရမယ်လို့ဆုံးဖြတ်ထားတယ်မမြင်မြင်အောင်လည်းပဲတရားတဲ့နီးနေရောမတရားတဲ့နီးနေမတရားတဲ့နီးနေရောကြိုးစားမယ်ဆိုရင်ဉာဏ်ဉာဏ်ကြီးမရနိုင်ပါဘူးဉာဏ်ဉာဏ်ရခြင်းအကြောင်းတရားမဟုတ်ပါဘူးအကျိုးတရားမှန်သမျှဟာအကြောင်းတရားဒီညီညွတ်တို့သာဖြစ်ပေါ်နေတာပဲအဲ့တော့ကိုရထားတဲ့နေရာကိုပိုင်ဆိုင်တဲ့ပစ္စည်းဥစ္စာစသည်ဟာလည်းပဲအကြောင်းတရားဒီညီညွတ်တဲ့အခိုက်အတန့်မှသာကိုယ်စီမှာရှိနေတာပဲအကြောင်းတရားမညီညွတ်တဲ့ဒီနေ့မှာကိုယ်နားမှာရှိမှာမဟုတ်တော့မမြဲတဲ့သဘောတရားတွေပဲဆိုတာနားလည်ပြီးတော့ကိုရထားတဲ့နေရာကိုပိုင်ဆိုင်တဲ့ပစ္စည်းဥစ္စာစသည်ကိုမတရားတဲ့နီးနေရောမတရားတဲ့နီးနေရောမမြဲတရားတဲ့နီးနေကြိုးစားတာကတော့ဒီနေရာမှာကိုရှိမှအများတွေကောင်းကျိုးဖြစ်တယ်ဆိုရင်လည်းပဲတရားတဲ့နီးနေနဲ့တော့ကြိုးတော့ကြိုးစားရမှာပေါ့နော်ဒါပေမဲ့လို့ကြိုးစားတဲ့ကြားတွေကအကြောင်းမညီညွတ်လို့မရရင်လည်းပဲကိုရထားတဲ့နေရာကိုပိုင်ဆိုင်တဲ့ပစ္စည်းဥစ္စာစသည်ကိုကြီးကြီးပြီးပြီးကြီးကြီးနက်နက်နဲ့စွန့်လွတ်နိုင်တဲ့အစွမ်းသစိတ်စွမ်းကြီးမျိုးရှိကိုရှိနေရပါမယ်အဲ့တော့မမြဲတဲ့သဘောတရားကိုနားလည်ပြီးတော့မမြဲမြဲအောင်မတရားတဲ့နီလနီနဲ့မကြိုးစားခြင်းဟာဉာဏ်ဉာဏ်ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်။မြတ်စွာဘုရားအပြောကောင်းလုံးအကြီးလို့မြဲတဲ့ဝါဒကိုစွန့်လိုက်တာမဟုတ်ဘူးနော်။အပြောကတော့ကောင်းတာတော့ကောင်းတာပေါ့ဒါပေမဲ့လို့လည်းပဲပြောကောင်းုံတသက်နဲ့သူ့ရဲ့ဝါဒကိုစွန့်လွှတ်ခဲ့တာမဟုတ်ပါဘူး။မြတ်စွာဘုရားရှင်ကတကူပြလိုက်လို့သာစွန့်လွှတ်တာဖြစ်ပါတယ်။တကူပြိုင်တဲ့နီးရွာပြန်ပြီးတော့အာယုံလွှဲတဲ့အခါမှာမြတ်စွာဘုရားရှင်ကလွှဲတဲ့အာယုံနောက်မှာမျောပါသွားတာမျိုးမျိုးဖွဲနဲ့တတိညာလေးနဲ့ထွက်ချက်မကွာလိုက်ပါသွားတာဖြစ်တဲ့အတွက်ကြောင့်မလို့ပြိုင်ပြီးတော့တကူပြလိုက်တဲ့အခါမှာမြတ်စွာဘုရားရှင်ကတကူပြနိုင်တဲ့အတွက်ကြောင့်ဟိုဘက်ကဘဂဗျမကြီးကသူ့ရဲ့ဝါဒကိုစွန့်လွှတ်လိုက်တာဖြစ်ပါတယ်။သူဆုံရုံနဲ့မကောက်ဘောနော်တခြားပြမကြီးလည်းထင်ကြီးသွားပြီးတော့မြတ်စွာဘုရားတရားစကားကိုလိုက်နာတဲ့အတွက်အရိယာရှင်မြတ်တွေဖြစ်ကြတာပေါ့အရိယာပုဂ္ဂိုလ်တွေဖြစ်ကြတာပေါ့ဒါလေးကြည့်ပြီးတော့သင်္ကန်းစာယူမယ်ဆိုရင်ကိုယ့်ရဲ့တခါတည်းမှာအချိန်အချိန်ခါရလိုအပ်ချက်အရာကိုယ့်ရဲ့အရှင်ဝါဩဇာအာဏာတကူပါဝါကိုထုတ်သုံးခြင်းဟာလည်းပဲဉာဏ်ဉာဏ်ရည်ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်လူဖွဲ့စည်းကိုမေတ္တာပေးခြင်းဖြစ်ပါတယ်မြတ်စွာဘုရားရှင်သာတကူမပြဘူးဆိုရင်ဘဂဗျမကြီးသူ့ရဲ့ဝါဒကိုစွန့်လွတ်ပါမလားမဆွန့်လို့ဘူးနော်ဒါကြောင့်မလို့အချိန်အချိန်ကနဲ့လိုအပ်ချက်ရကိုယ်မှာရှိနေတဲ့ကိုယ်ပိုင်ဆိုင်တဲ့ကိုယ့်ရဲ့တကူအရှင်ဝါဩဇာအာဏာပါဝါတကူကိုထုတ်သုံးခြင်းဟာဉာဏ်ဉာဏ်ရည်ရခြင်းရဲ့အကြောင်းတရားဖြစ်ပါတယ်လူဖွဲ့စည်းကိုလောကကြီးကိုမေတ္တာပေးခြင်းဖြစ်ပါတယ်အောင်းရင်ရှိပါတဲ့ကနေဉာဏ်ဉာဏ်ရည်သင်္ကန်းစာယူစရာကြီးအများကြီးမရဘူးလားဒါနမူနာပဲပြောသေးတာနော်ဇာလန်တစ်ခုချင်းတို့အောင်းရင်တော်ဘာတစ်ပါးမှာလဲအနှစ်ချုပ်ပြီးတော့လူရင်းပဲပြောတာအသေးစိတ်ကတော့အကျယ်တွင်းအများကြီးရှိပါတယ်ဒါကတော့သက်ဆိုင်ရာမြန်မာပြန်စာအုပ်တွေမှာသာဖတ်ကြပြီးတော့ပေါ့ပါဠိဖတ်တဲ့လူလည်းပါဠိစာပေတွေမှာဖတ်ကြတော့ပေါ့အဲ့တော့ဒီပြောခဲ့တဲ့ဉာဏ်ဉာဏ်ရည်ချင်းအကြောင်းတရားအကြောင်းတရားဆိုတာတွေဟာမေတ္တာပေးခြင်းပါပဲပုံမေတ္တာရည်ပေးမေတ္တာရည်မေတ္တာနှစ်မျိုးရှိတယ်လို့ပြောခဲ့ပါတယ်မေတ္တာတဲ့နှစ်မျိုးလုံးလွှမ်းမှလူဖွဲ့စည်းငြိမ်းချမ်းနိုင်တာပါမေတ္တာကဘယ်နှမျိုးရှိတာလဲ
ဘာနဲ့ပါလဲပုမေတ္တာနဲ့ပိမေတ္တာပုမေတ္တာနဲ့ပိမေတ္တာမေတ္တာတည်းနှစ်မျိုးလုံးလွှမ်းမှာကိုယ်ကိုယ်တိုင်လည်းညင်ကြနိုင်တယ်လူဖွဲ့စည်းလည်းညင်ကြနိုင်ပါတယ်ဒါကြောင့်တရားနာပိသမ ्या အားလုံးပုမေတ္တာဆိုတဲ့မေတ္တာတည်းလွှမ်းအောင်လည်းပဲတည်ကြအချိန်ပေးပြီးတော့ပဲဖြစ်ဖြစ်သွားရင်လိုင်းလုံရင်ကရင်နဲ့ပဲဖြစ်ဖြစ်မေတ္တာပို့တဲ့အလုပ်ကိုဆွဆွမြဲမြဲလုံဆောင်နိုင်ကြပါစီပေးမေတ္တာနဲ့မေတ္တာပေးတဲ့အနေနဲ့လည်းပဲကိုရှိမှမှရှိတဲ့လူချင်းရှိသူတိုင်းကိုကိုစွမ်းနဲ့နဲ့မှအကူညီပြီးတော့မေတ္တာပေးနိုင်ကြပါစီမေတ္တာပေးတယ်ဆိုတာသူတို့ရဲ့လူချင်းကိုဖြည့်ဆည်းပေးတာဖြစ်တဲ့အတွက်အောင်ရင်းရှိပါမှနမူနာယူပြီးတော့ဘယ်လူချင်းကိုဘယ်လိုပုံစံဘယ်လိုနီးလန့်ဘယ်လိုနီးပြူဟာနဲ့ဖြည့်ဆည်းပေးရမလဲဆိုတာကိုသိတဲ့ဉာဏ်ပညာကြီးမားအောင်လဲစူးစမ်းကြပြီးတော့သူတစ်ပါးရဲ့လိုအပ်ချက်ကိုမှန်မှန်ကန်ကန်တိတိကျကျပြည့်ပြည့်စုံစုံလုံလုံလောက်လောက်ဖြည့်ဆည်းပေးသောအချင်းလည်းပဲမေတ္တာဤပေးနိုင်ကြပါစီပို့မေတ္တာဆိုတဲ့မေတ္တာတဲ့ပေးမေတ္တာဆိုတဲ့မေတ္တာတဲ့လွန်အောင်စူးစမ်းရင်းနဲ့ပဲဖြစ်ပေါ်လာတဲ့ကြည်လင်အကျဉ်းနဲ့စိတ်ဆက်သည့်ကိုကြည်လင်နေအကျဉ်းနဲ့ဆက်သည့်အပြင်ဝိပဿနာလည်းပဲရှုပွားနိုင်ကြပါစီရှုပွားနိုင်ရတဲ့တိုင်လည်းမဉ္ဇဉ်ဘုံဉာဏ်ဤဆက်စင်တက်ပြီးတော့မိမိတို့ရည်မှန်းတောင်းတဲ့ဘောဓိဉာဏ်နဲ့တကွာနိဗ္ဗာန်ချမ်းသာကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့သူစင်တို့ရဲ့မေတ္တာလွှမ်းမှာငြိမ်းချမ်းမယ်ဆိုတဲ့တရားတော်ကိုဒီနေရာမှာပဲညီကုန်းချုပ်ပါတော့မယ်တရားနာပိသမ ्या အားလုံးလည်းချီးထားကြပါအရေးကြီးဆုံးစကားတစ်ခွန်းနဲ့တရားညီကုန်းချုပ်ပါမယ်အပမဒီနာတမ္ပါဒီတာအပမာဒီနမမိမဲ့လျောမပေါ့မဆာပြင်းပြချက်တမ်းမှန်ကန်သောတတိတရားဖြင့်တမ္ပါဒီထသီလတမာဒီပညာဥစွတ်သောသိခာသုံးပါးရူကိုကိုစီကိုငါပြည့်စုံအောင်ကျူစာအာထုံနိုင်ကြပါစေကုန်တတိအလူတော်ငွေများလှူဒန်းရံနဲ့လှူဒန်းမှုအစွတ်စွတ်တို့တွေရေစက်သွန်းချအမြပေးဝေရန်ဖြစ်ပါတယ်ဖေဟာရှိပါတို့ဖြစ်ပါ၍သာဝရငိမ့်ထိုင်းဤစီရီတော်ဤချွေတီးတော်ရှင်ငတ်မြနာတော်ယရနာစိန်ဘုတော်များနဲ့တူဗုဒ္ဓကိုစားစခြင်းဗုဒ္ဓရုပ်ပွားတော်နေစုတို့သည်တောင်ကြီးမြို့သို့ဒေသသာတိကြွချီတော်ပူဇော်ခဲ့ရာတွင်ရှမ်းပြည်နယ်အစိုးရအဖွဲ့နှင့်အများပြည်သူများမှလူဒန်းွေကြာသိန်း256သိန်း8400နှင့်ဌာပနာပစ္စည်းများကိုရှမ်းပြည်နယ်အစိုးရအဖွဲ့သာသနာ့ရေးတာဝန်ခံဒေါက်တာအောင်သားမောင်ကအများကိုစားလူဒန်းပေးနိုင်မှရာနှင့်ရွှေပါရမီဖောင်ဒေးရှင်းမှအကျိုးတော်ဆောင်ကလက်ခံပေးပါရန်ကာရဝတရားရှိထား၍လေးစားစွာပန်ချပါれခမညာသာဓုသာဓုသာဓုအလူတော်ငွေများလူတန်းပေးပါတော်သာသနာ့ဤတောင်ခံဒေါက်တာအောင်သားမောင်အားအထူးပဲကျေးဇူးတရှိပါれခမညာဆက်လက်ပြီးကံဝဇ္ဇပံလိမိတ္တနာယကကြီးဝဏ္ဏတော်တိစီသူဥအောင်ကိုဝင်းနေဇဏီအကမဟာတိတိသူရမသင်္ကီဒေါနန္တထွေလူမှုထွန်းကြွပရမဆင့်နေမိသားစုတို့မှသာဝရငိမ့်ထန်းရေးစီရီတော်အတွက်လူထန်းွေကြက်သိန်းတစ်ထောင်ကိုကံမောဇဗံ1 2 3 4 5မှာမန္နေဂျာမြတ်ကတယောက်လူထန်းပေးနေမှာရန်လေးစားစွာမှတ်ကြပါれခင်ဗျာကျန်တဲ့ပုဂ္ဂိုလ်များတော့ကျွန်တော်တို့အချိန်ကိုငဲ့ညာသောအဖြစ်အလုံးမခွန်နိုင်သေးဘူးတော့
နားလည်ပေးကြဖို့ပန်ချပါတယ်ရှင်တော်ဟုတ်ပါလဲသာဓုသာဓုသာဓုလူတော်ကများလူတန်းပြပါတော့ကမ္မောဇ္ဇဗံမာမန္တိညာများအားအထုပဲကြီးသူတည်ရှိပါတယ်ခင်ဗျာဆက်လက်ပြီးယနေ့ညကျင်းမာခဲ့သောဓမ္မသဘင်မှာခொနည်းသာသမီးအများကောင်းမှုပေါင်းစုလူတန်းသည့်ဓမ္မပူဇော်လူတော်ငွေကျပ်သိန်း55သိန်း11,500တိတိကိုဝယ်တော်ချင်းမကြီးကော်မတီဥက္ကဋ္ဌဦးခင်အောင်ကအများကိုစားလူတန်းပေးပါရနှင့်အလူတော်ငွေများကိုရွှေပါရမီဖောင်ဒေးရှင်းမှအကျိုးတော်ဆောင်ကဇရာတော်ကိုစားအလူခံပေးနေမှာရာကာရဝါတရားရှိထား၍လေးစားစွာပန်ချပါတယ်ခင်ဗျာသာဓုသာဓုသာဓုလူတော်ကများလူတန်းပြပါတော့ဘယ်တော့ကျင်းပါရေးကော်မတီဥက္ကဋ္ဌအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာတပည့်တော်ရိုသေစွာလျှော်ထားပါသည်ဆရာတော်အရှင်သူမြတ်ဖေဟာယနေ့ညတရားနာလာကြသောပရိသတ်များ၏ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်စသောကုသိုလ်တော်များနှင့်တပည့်တော်များပွဲတော်ကျင်းပရေးကော်မတီနှင့်မြို့ပေါ်နှင့်မြို့နယ်အရရမှဘာသာရေးအသင်းဖွဲ့များပရိသတ်အသင်းဖွဲ့များစီးပုကြကြသောဝေယဝိဆကုသိုလ်တော်များစသည့်ကုသိုလ်တော်အစုစုကိုရေစဲသုံးချအမြတ်ပေးဝေပြီးဝမ်းမြောက်နှုမောတာဓုခေါ်ဆုံးနိုင်ရန်အတွက်ဆရာတော်ဖျားမှရေစညွန်တရားချင်းမြင့်ပေးတော်မူပါယံဓမ္မမေဆွေပရိသတ်များကိုစားတပည့်တော်မှယောသေးလင်းများစွာတောင်းမှလျော်ထားပါသည်ဖေဟာမိမိတို့ပြုထားတဲ့ကုသကောင်းမှုတွေအာရုံပြုပြီးတော့ဆုတောင်းကြအမြဝေကြရအောင်တရားနာပိသတ်များလှူဒန်းထားကြတဲ့ဓမ္မပူဇာနဝကမ္မများအားလုံးကိုလည်းပဲတပြားတစ်ချက်မကျန်ဦးစင်းကထာဝရကြီးညာရေးစီတော်မြတ်ကြီးတိဆောက်ရေးတွေပြန်လည်ပြီးတော့လှူဒန်းပါတယ်အဲ့တော့တရားနာပိသတ်များအနေနဲ့လည်းပဲဒါတူချင်းတယောက်ချင်းဒါကြက်900တထောင်ဆက်ပြီးတော့စူပေါင်းပြီးတော့လှူဒန်းကြတဲ့အလှူငွေတွေလည်းပါတယ်။ဆွမ်းနေတဲ့ပုဂ္ဂိုလ်ကလည်းခုနလိုမျိုးကြက်သိန်းရာချီထောင်ချီပြီးတော့လှူဒန်းကြတာတွေလည်းပါတယ်ပေါ့နော်။အဲ့တော့အလှူရှင်တိုင်းအလှူရှင်တိုင်းကကိုလှူထားတဲ့ကုသိုလ်လေးကိုမကြခဏလေးသတိရဖို့လိုပါတယ်။သတိရတိုင်းလည်းပဲဒါမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကြီးစိုးတော်တွေကိုပူဇော်ပါတယ်။ဒါဖရာတေတဲ့ထဲမှာကုသိုလ်ပါဝင်နေဆိုတာတကယ်တော့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကြီးစုတော်တွေမြတ်စွာဘုရားရှင်ရဲ့တတ်တော်မူတော်တွေကိုပူဇော်တာပါပဲအဲ့တော့ကိုအာတန်ရမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တစ်ခုခုလေးပွားပြီးတော့အဲ့ဒီဂုဏ်တော်ပိုင်ရှင်မြတ်စွာဘုရားရှင်ကိုဖရာတပီးတော့ကျန်900ဖြင့်ပူဇော်ပါတယ်ကျန်300ဖြင့်ပူဇော်ပါတယ်စသည်ဖြင့်မြတ်စွာဘုရားရှင်ကိုတတိယတိုင်းပူဇော်ရမယ်ဒါဆိုရင်ဘုဇေဒီတေတဲ့ကုသိုလ်တွေလည်းတတိယတိုင်းပူပြီးတော့တူးသွားတယ်ဖရာဂုဏ်တော်ပွားပွားယုံနေမကပဲနဲ့စီရီရဲ့ဘွဲတော်ကထာဝရညီညာရေးစီရီလို့ခေါ်တဲ့အတွက်ကြောင့်ဒီစီရီတော်တည်ထားကိုယ်ွယ်တဲ့ကုသကောင်မှုကြောင့်နိုင်ငံမှာထာဝရညီညာရေးအမြန်ဆုံးရပါစေလို့လည်းမေတ္တာတက်တည်ပို့လို့ရမယ်ဒီလိုဆိုတော့ဂုဏ်တော်ပွားခြင်းမေတ္တာပို့ခြင်းကြောင့်ကိုယ့်ရဲ့စိတ်နှလုံးငြိမ်းချမ်းပါတယ်အဲ့တော့ညီညာရေးစီရီတဲနဲ့ငြိမ်းချမ်းမလားလို့ပြောရတဲ့ပြောတတ်ကြတာပေါ့နော်အဲ့တော့ကိုယ်လှူထားတဲ့ကုသတတိယတိုင်းဂုဏ်တော်ပွားခြင်းမေတ္တာပို့ခြင်းကြောင့်ကုသိုလ်ရှင်တိုင်းကတော့သိကြပေါ့စိတ်နှလုံးငြိမ်းချမ်းမှုကိုရကြမှာပါပြတော်လည်းပဲကုသိုလ်ရှင်တယောက်ချင်းတယောက်ချင်းကညီညာရင်ရရှိခြင်းနဲ့ဆန္ဒတ္တိရှိတယ်။ညီညာရင်ရပါစေလို့လည်းမေတ္တာပို့နေတဲ့အတွက်မေတ္တာတ္တိရှိတယ်။အဲ့ဒီဆန္ဒတ္တမေတ္တာတ္တိရဲ့အရှင်ဝါဆွမ်းတ္တိကြောင့်ရောစီရီတော်မှာကင်းဝတ်တော်မူတဲ့တတ်တော်မူတော်ကြီးရဲ့အငြိမ့်တက်ကြောင့်ရောနိုင်ငံမှာထာဝရညီညာရင်လည်းပဲအမြန်ဆုံးရရှိနိုင်ပါတယ်။ဒါကဒုတိယအဆင့်မှာနောက်ဆုံးအဆင့်ကတော့ကုသိုလ်ရှင်တယောက်ချင်းတယောက်ချင်းဟာဒီထာဝရညီညာရေးစီရင်မယ်ကြီးတွေထူထမ်းတဲ့ကုသိုလ်ကြောင့်နိဗ္ဗာန်ချမ်းသာကိုမြတ်မောနိဗ္ဗာန်တူထမ်းတဲ့ကုသိုလ်ဟာနိဗ္ဗာန်ချမ်းသာရဲ့ထောက်ပံ့ဖြစ်ပါစေလို့ဆုတောင်းပြီးတော့လှူဒန်းကြမှာငကုကဆုမတောင်းတော့မှအခုကုသင်းကြီးဇက်ချတိုင်ရင်တော့ပေချပေါက်လက်ဆုကြမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီထာဝရညီညာရေးစီရင်တည်ထားတဲ့ကုသိုလ်ကောင်းမှုကြောင့်
ဒီဘဝမှာပဲဖြစ်ဖြစ်ဘဝတစ်ခုခုမှာဖြစ်ဖြစ်တစ်ချိန်ချိန်မှာသိကြပေါ့နိဗ္ဗာန်ချမ်းသာဆိုတဲ့သာဝရဉာဏ်ရနိဗ္ဗာန်ချမ်းသာကြီးကိုမျက်မှောက်ပြုကြမှာဖြစ်ပါတယ်အဲ့တော့သာဝရဉာဏ်ရစီလူတန်းနဲ့ပတ်သက်လို့ဒါပန်ဖလက်တီမှာလည်းရှိတာပဲအဆင့်၃ဆင့်ပေါ့နော်ကာယကံရှင်ကုသိုလ်ရှင်ကိုယ်တိုင်ဂုဏ်တော်ပွားခြင်းမေတ္တာပို့ခြင်းကြောင့်သိကြပေါ့ဉာဏ်ချမ်းမှုရနိုင်ပါတယ်ဒုတိယတစ်ဆင့်ကတော့နိုင်ငံသူနိုင်ငံသားကုသိုလ်ရှင်တယောက်ချင်းရဲ့ဆန္ဒတဲ့မေတ္တာတဲ့သရတဲ့ပညာတတ်တည်းရဲ့အစွမ်းတတိကြောင့်ရောဒါဇီရောမှာကိန်းဝတ်နေတဲ့တန်ပေါင်းများစွာသောဘုရားတတ်တော်ယဟန္တာတတ်တော်ကြီးရဲ့အငြိမ့်တတ်တည်းတကုတ်တတ်တည်းကြောင့်ရောနိုင်ငံမှာထာဝရဉာဏ်ကြီးအမြန်ဆုံးရနိုင်ပါတယ်ဒါဘုရားဘာသာဝင်ဆိုရင်ဒါဒီကုသိုလ်ရဲ့အစွမ်းတတိကိုယုံကြည်ပြီးတော့ဒီယုံကြည်မှုကြောင့်ပဲသေချာဖို့ထာဝရဉာဏ်ကြီးရမှာပါနောက်ဆုံးကြတော့အခုရေးဆဲချတော့မှာဆိုတော့ဒါနိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ပါစေဆိုပြီးတော့စိတ်ညွတ်ပြီးတော့ပန်းနိုင်ချပြီးတော့ဥတီကျထားပြီးတော့ဒီမှာဖြစ်တဲ့အတွက်ကြောင့်မလို့တစ်ချိန်ချင်းမှာသာဝရဉာဏ်ဉာဏ်ရာဒုက္ခကတိလုံးဝချုပ်ငြိမ်းပြီးတော့တကယ်သာဝရဉာဏ်ဉာဏ်ရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုကြမှာဖြစ်ပါတယ်ဒီသဘောသုံးခုလေးအာရုံပြုပြီးတော့ပဲဒါရည်စဲချကြစို့ပေါ့နော်အဲ့တော့နိုင်ငံမှာသာဝရဉာဏ်ဉာဏ်အများဆုံးရပါစေလို့လည်းပဲအမြဲတမ်းမေတ္တာပို့ကြဖို့လည်းဥစဉ်ကမေတ္တာရက်ခံပါတယ်အားလုံးပဲလိုက်ဆိုပါဣဒံမေပုညံနိဗ္ဗာန်တ္တစ္စယောဟောတုဖျားတပိတော်သူယနေ့ယခုပြုလောအချုံရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိညာဝိသကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မဒေသနာကုသိုလ်အစရှိသောကုသိုလ်ကောင်းမှုအစွစွသည်စည်ရင်ငြိမ်းရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုတို့၏အဖို့ဘာကကိုဤပဝင်းကျင်၌ရှိကြကုန်သောပုဂ္ဂိုလ်တ ত্ত্ব ဝါများနှင့်တကွာစေကြဝလာအနန္တ၌ရှိကြကုန်သောလူနှင့်မြမတ ত্ত্ব ဝါအလုံးတို့အားအမြဘိဝေပါကုန်၏အမြရာ၍တ ত্ত্ব ဝါအလုံးကိုယ်စိတ်နှဖျားကျန်မာချမ်းသာ၍လူရာဆန္ဒပြည့်ဝကြပါစေအမြဝီလိုက်ဘုသောအမြအမြအမြယူရာမူချပါကုန်လားသာဓုသာဓုသာဓုကုသအမြအမြအမြယူရာမူကြပါကုန်လားသာဓုသာဓုသာဓုကုသအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအစီအစဉ်900ဗုဒ္ဓသာသနာစည်းတံတိတ္တုသုံးညရွတ်ဆို၍ဓမ္မသမီးရုတ်သိမ်းရန်ဖြစ်ပါれဖျားတို့ဖြစ်ပါ၍ကျေးဇူးတော်ရှင်ဆရာတော်ရှင်သူများနှင့်တရားတော်နာကြွားရောက်လာကြသည့်တန်ဃာတော်ရှင်သူများများဓမ္မမိတ်ဆွေပရိသတ်အပေါင်းတို့ကယနေ့ညကျင်းပသည့်သာဝရငြိမ်းချမ်း၏ဓမ္မသဘင်အခမ်းအနားအားဗုဒ္ဓသာသနာစည်တံတိတ္တုသုံးညရွတ်ဆို၍ဓမ္မသဘင်ရုတ်သိမ်းပေးတော်မူပါရန်တပည့်တော်ရောသေးစွာလျှောက်ထားပါသည်ဖေဟာလေးစားစွာပန်ကြားအပ်ပါれခမညာဗုဒ္ဓသာသနာစည်တံတိတ္တုဗုဒ္ဓသာသနာစိရာတိတ္တုဗုဒ္ဓသာသနာစိရာတိတ္တုသာဓုသာဓုသာဓုခန
နာမှုကဗုဒ္ဓသာသနာဆိုတော့လည်းသာသနာလဲရတာပေါ့နော်အဲ့တော့ဒါပေမဲ့ဥစဉ်တွေတရားဝဲကြီးထုံးစံတိုင်းပဲတရားသိနေနေနဲ့ရက်စင်မျက်နှာပို့လိုက်ကြရအောင်ဗုဒ္ဓသာသနာပြီးတော့တော့မေတ္တာလေးပို့တော့လည်းကောင်းသွားတာပါပဲနော်အဲ့တော့ရက်စင်မျက်နှာမေတ္တာပို့မေတ္တာမပို့ခင်ဒါတရားနာပိသမားအားလုံးလည်းကြီးစုတင်ကြောင်းလေးလည်းပြောချင်ပါတယ်သာဝရဉာဏ်ကြီးစီရိုမြတ်ကြီးတွေဒါကုသိုလ်နဲ့နေမြာလူရန်ပူဇော်ကြတဲ့အတွက်ကျန်900တထောင်လူတဲ့သူကစပြီးတော့ကျက်သိန်းတထောင်လူတယ်ဒါကမ္မဇဗံအပါဝင်အာလုံအလူရှင်တယောက်ချင်းတယောက်ချင်းကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီလိုဗုဒ္ဓပူဇာမြတ်စွာဘုရားကိုပူဇော်တဲ့ပွဲတရားပွဲဖြစ်မြအောင်ဓမ္မကျင်ပါဥဆောင်ပြီးတော့ကျင်ပါကြတယ်တရားပွဲဖြစ်မြအောင်ကျူးစားကြတဲ့ဓမ္မပူဇာပွဲဗုဒ္ဓပူဇာနဲ့ဓမ္မပူဇာပူတန်ခါပူဇာလည်းအလိုလိုပါသွားတာပေါ့နော်ဒီပွဲဒီဖြစ်မြအောင်ကျူပန်းအထုကြတဲ့ဝေယဝုစကုသိုလ်ရှင်လောအားရှင်တယောက်ချင်းတယောက်ချင်းကိုလည်းပဲကျေးဇူးအများကြီးတင်ပါတယ်ဒါသက်ဆိုင်ရာဌာနဆိုင်ရာကြီးကဲများဌာနဆိုင်ရာပိသားစုများနဲ့တကွမြို့သူမြို့သားအားလုံးတူချင်းတယောက်ချင်းကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ရက်စင်မြေနာမေတ္တာပူဇာရအောင်ဦးစင်းကတစ်ခေါက်တန်းပေးပါမယ်သုံးခေါက်အတူတူပွားများကြပါမယ်အရက်စင်မြေနာ၌ရှိကြသောယာမေရှင်မေနာ၌ရှိကြသောနတ်လူတတဝါအာလုံတို့သည်နတ်လူတတဝါအာလုံတို့သည်ဘီယံယောဂဘီယံယောဂကင်းစင်กว่า၍ကင်းစင်กว่า၍ကိုစိတ်နှဖြာကျင်းမာချမ်းသာကြပါစီအယစေမျက်နာ၌ရှိကြသောနတ်လူတတဝါအလုံးတို့သည်ဘီယံယောဂကင်းစင်กว่า၍ကိုစိတ်နှဖြာကျင်းမာချမ်းသာကြပါစီအယစေမျက်နာ၌ရှိကြသောနတ်လူတတဝါအလုံးတို့သည်ဘီယံယောဂကင်းစင်กว่า၍ကိုစိတ်နှဖြာကျင်းမာချမ်းသာကြပါစီအယစေမျက်နှာ၌ရှိကြသောနတ်လူတတဝါအလုံးတို့သည်ဘီယံယောဂတရားနာပိသမားအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာ၍လူရာဆန္ဒပြီးဝကြပါစေအစစာအရာရာအစဉ်ပြေ၍ထာဝရဤချမ်းကြပါစေ